အလုံးမင်းမင်္ဂလာပါရှင်။ပါမီကိုစတူရနေပြီးတော့ပြန်လည်ကြိုဆိုပါရစေ။ဒီနေ့မေရုချက်နေရနေတက်ဆက်ပြင်မဲ့ဇလန်လေးကတော့စာရေးသူရွှေပဝင်ရေးသားထားတဲ့ခုနှစ်ပြည်တောင်ဆွေဇလန်လေးကိုတက်ဆက်ပြင်မှာဖြစ်ပါရစေ။ဆရာရောက်ပြီ။ခရီးလက်တလျှောက်လောအိပ်ပျော်လာတဲ့လူတစ်ယောက်ကိုကားဒရိုက်ဘာလှုံ့နှိုးလိုက်တယ်။ဆရာတော့ကျင်တဲ့ခုနှစ်ပြည်တောင်ရွာအဝင်လဲမယ်။ကျေးဇူးပဲနော်ကားကဘယ်လောက်ပေးရမလဲ။ရပါတယ်ဆရာ။ဒီခရီးလောက်တယောက်ထဲမသွားရရာဆရာနဲ့တွေ့လို့မောင်းလာရတာကျွန်တော်ကတော့မှကျေးဇူးတင်ရအောင်ပါစကားမဆက်ခမရခုနှစ်ပြည်ထောင်ရောက်ဖို့လားရောက်ဖို့နေနေတတာစိတ်နဲ့တော့မသွားရဘူးလေတကယ်ကြောက်စရာကောင်းတာဆရာရဲ့ကြောက်စရာကောင်းတာပြောရရင်လေပြောလို့ဆုံးမအောင်မဟုတ်တော့ဘူးဒါနဲ့ဆရာဘာသွားလို့မှလဲလူတယောက်ကိုလာရှာတာသွားတာတော့ကြည်သွားဆရာရင်ကားပေါ်အစင်းသွားတဲ့သူနာမည်ကမီးတောက်တို့လောက်ကိုင်းတဲ့အလောက်ကကြည်စားသမားလူတချင်းအလုတ်ကလွဲပြီးတော့တခြားအလုတ်တွေသူမလို့အခုလဲဆန်နှစ်ကျော်ပျောက်ဆုံးသွားတဲ့လူတယောက်ကိုရှာဖို့ရောက်လာတာမိတောက်တို့လာခဲ့တဲ့နေရာမှာအိန္ဒိယမြန်မာနယ်စပ်ဒေသတခုဖြစ်တဲ့တီးတိမ်နယ်နယ်မြေတစ်ခုထဲမှာပဲလူနေမှုစရရိုးရရင်ကြီးမှုတွေကမြန်မာနဲ့အိန္ဒိယရောချွေးစာရှိနေတဲ့အရာကားပေါ်အစင်းပြီးတော့တနအိနေပါနောက်ခုစရကင်းမဲ့တဲ့မြင်းနီလန်းအတိုက်လျှောက်လာရင်လည်းချောင်းတတာတခုစီကိုရောက်ခဲ့တယ်ချောင်းရည်ဆိုမဲ့နောက်ကြည့်နေတဲ့ချောင်းရည်မောင်ရှေးမှာကြည်လင်ပြီးတော့အောက်ခြေထည်မြင်နေရနေရကြမိတောက်တို့တရားအောက်ကိုဆင်းပြီးတော့ကြောပေါ်ကစစ်ကြောပေါ်အိတ်ကြီးကိုချပြီးတော့မျက်နှာတက်ကိုလည်းတက်စင်နေခူးမှာပဲလမ်းဆန်းသွားတော့တယ်ထိုင်ပြီးတော့အမောဖြစ်ပြီးနားနေစင်ပါမြင်းခွာတန်နဲ့အမျိုးသမီးတယောက်ရဲ့ကဲပါအောင်ဆွေအော်တန်ကိုကြားလိုက်ရတော့တရားဘက်စီကိုထုံဆိုင်ပြေးလာနေတဲ့မြင်းတစ်ကောင်ရဲ့ကြောပေါ်မှာမင်းကလေးတယောက်မြင်းမှာကြောက်နဲ့တကြနဲ့ခြေဥဒရာပြေးနေအခြေနေမိတောက်တို့တရားပေါက်တက်သွားပြီးတော့ပြေးလာနေမြင်းမော်ခုန်တက်ပြီးတော့မင်းကလေးရောမြင်းဆက်ချိုပါပိုင်းနိုင်စောက်ကင်ထားပြီးမြင်းကိုရောက်အောင်ထိမ့်ပေမဲ့မြင်းမှာဘလို့မှထိမ့်လို့မရအရင်စိတ်ဝင်နေပြီမြင်းမော်နှစ်ယောက်လုံးလှိမ့်ဆင်းသွားပြီမဲ့သူမကမိတောက်တို့ခါအတိုင်းဖတ်ပြီးတော့အထိမနာကိုကာကွယ်ပေးလိုက်ရတယ်မင်းဘာဖြစ်သွားသေးလဲခြေရောက်ခောက်သွားတယ်သူမခြေရောက်ကိုစမ်းပြီးရှောက်ပြီမဲ့အန်နာလိုက်တာကျိုးဖတ်ဆက်ပြောလုပ်ပြရမလဲအမေဟိုထိတ်ထားကိုရှင်နာရွာထိပို့ပေးပါလားတိတ်တော့မဝေးပါဘူးနှုတ်ကနေထိတ်ထားလူတွေလိုက်လာတော့ပြီကောင်းပြီလေကျုပ်ကျုပ်ဘုတ်အိတ်ကိုယူလာအောင်မေးမိတော့တော့ကျုပ်ဘုတ်အိတ်ကိုလဲပြီးတော့သူမပွေးမှာပြီးတော့တရားဘုတ်တက်လာစင်ပါတနတ်တန်ကသူတို့စီကိုလာတဲ့အတန်မဟုတ်မိုးဘုတ်ထောင်ပြစ်တဲ့အတန်နဲ့အတူမြင်းစီသမား၁၀ယောက်လောက်သူတို့ဝိုင်းရံထားတယ်အကူလေသူကထိတ်ထားလေးကိုကဲတင်နေတူပါမင်းဘယ်ရလာလဲမြမပြည်အထက်ပိုင်းရလာတာမင်းအခုရောက်နေနေရောသိရလားမြမပြည်ရဲမှာတော့သိကြတယ်မင်းစကားမာလိုက်တာငါညမောင်ကိုညီထားကိစ္စလေးရှိလို့တက်တာပါရမယ်နောက်တစ်ခါစုံလို့အခုလေတဲ့မျိုးဆိုရင်တော့ကိုအလောင်းမြုပ်ဖို့မျိုးကိုတိုင်းတို့ရမယ်ဟိုကောင်ချာပါမြမလေးကိုတွဲပြီးရောမင်းမြင်းပေါ်တက်လိုက်ပြီးရင်မင်းမြင်းကျိုးဆွဲပြီးခေါ်လာခဲ့ဟုတ်ကဲ့တခင်လေသူမသူ့ဘက်ကိုလှည့်ကြည့်ပြီးရနော်သွားမယ်နော်ကျေးဇူးမမေ့ပါဘူးကောင်းပါပြီသူမကိုခေါ်ဆောင်သွားတဲ့မြင်းကိုကြည့်ပြီးတော့မိတောက်တို့ခေးဆက်လာလေရွာထိတ်စီရောက်လာပြီမယ်လူအေးရောင်မတွေ့ရအိမ်လူကြည့်ရောလဲတကားတွေအားလုံးပိတ်ထားတယ်မိတောက်တို့ရွာထဲကိုဆက်ပြီးရှောက်လာတော့ခြံစည်းရိုးတစ်ခုကိုဇုံနဲ့ခတ်ပြီးထွက်လာတဲ့ကျွဲကြီးတကားဟာတာလူလေကလေးငယ်တယောက်ကဖြတ်အပြေးကျွဲကြီးမှာကလေးငယ်ကိုဂျူးနဲ့ခတ်မဲ့အပြူမိတောက်တို့ကလေးငယ်ပြေးပွေပြီးတော့တဖက်ငယ်ကိုလှိမ့်ဝင်လိုက်တယ်ကျွဲကြီးမှာမိတောက်တို့ရှံမူဖို့ပြင်ချိန်မှာကလေးငယ်ကိုလုံကျုံတဲ့နေရာမှာထားပြီးတော့လှန်လိုမျိုးခြုံထားတဲ့ဝက်လုံးရှိတစ်ချောင်းတွေ့ပြီးတော့စုပ်ကန်လိုက်တယ်ကျွဲကြီးဂျူးဟန်ချက်ပြင်ပြီးတော့ပြေးဝေလာတာကြောင့်မိတောက်တို့မြေပြင်မှာနောက်လန်ချလိုက်ပြီးတော့အပေါ်ဂျုံနဲ့ဖွေးမဲ့ကျွဲရဲ့ရင်းညွတ်တဲ့ကိုရိုက်သွင်းလိုက်တယ်တစနချက်တောင်ယုံပြီးတော့မြေမြမှာငိမ့်တော့ပါတယ်။ပုံးနေကလေးငယ်လည်းကိုဆွဲပြီးတော့အပြုံပြန်ပြီးထွက်လာတော့မှကလေးငယ်ရဲ့ဖခင်ကကျေးဇူးတင်ပါတယ်ဆရာလေးရဲ့။ရပါတယ်ဗျ။ကြုံကြိုက်သွားလို့ပါ။ရွာရဲလူတွေပါထွက်လာပြီးတော့သေဆုံးတဲ့ကျွဲယူကြည့်လိုက်မိတော့တို့ကြည့်လိုက်နဲ့တခုခုအစိုးရနေတယ်လို့။ဦးနှောင်တာမင်းဘယ်လိုလုပ်မလဲ။သူတို့ကျွဲယူတက်လိုက်ပြီ။ငါတို့ရွာတော့မီးလောင်ပါပြီကွာ။ကူလို့ဖြစ်တဲ့ကိစ္စအတွက်ငါရှင်းပါမယ်။ငါသားလေးအသက်ကိုကယ်ရဲကျေးဇူးရှင်။ဘာမှမဖြစ်စေအောင်။ကျွန်တော်မသိလို့တော့မေးချင်တယ်။ဒီကျွဲယူတက်တာအပြစ်ရှိနေလို့လား။
ရှိရစီရယ်ဒီကျွဲရဒီနေ့ကျွဲရိုင်းတပွဲမှာအသုံးပြမဲ့ကျွဲကြီးကျွဲရိုင်းပွဲမှာအသုံးပြမဲ့ကျွဲဆိုရင်တိတ်ချလောင်တာပေါ့အခုလိုလုပ်ထားတာဘလောက်အန်ဒီရများလဲဒီလိုအချိန်ဆိုရင်ရွာမှာလူတွေမနေရတာဟာဒီကျွဲကြီးကြောင့်မှဆက်ရလေကျွန်တော်တို့ကချက်မြစ်လုံးနဲ့ထမင်းစနေရတဲ့သူဆိုတော့အိမ်ကိုခွာပြီးမတော်နိုင်လို့အခုလိုကြုံရတာသူတို့စကားမဆုံးခင်မှာမြင်းငါးကောင်နဲ့လက်နက်ကင်နာသူတွေရောက်လာတယ်ဘယ်ကောင်လဲမဟုတ်ရအောင်တတ်လိုက်တာကျုံတက်တာပဲလူအသက်ကိုရန်ရှာလို့ကာကွယ်တဲ့ပေါ်ပဲမင်းကဘာကောင်မို့လို့တက်ရတာလဲမိတော့တော့တနတ်တွေနဲ့ဝိုင်းမျိုးချိန်လာလိုက်တယ်မိတော့တော့ကျိုးတပတ်ပြီးတော့ခေါ်လာဖို့ဆင်းလာတဲ့ကောင်တော်ရောက်လာပြီးတော့ကျိုးတော့မယ်အပြူမင်းတို့ပြည့်တဲ့ကြည်စံတွေငါစီထက်မင်းတို့ကောင်တွေစီစုပြုံမရောက်သွားမှာနော်ငါဘက်ကအနည်းဆုံး3တက်လောက်တော့ပြန်ပြီးခေါ်သွားမှာမယုံမရှိနဲ့မီတောက်တို့စကားကြောင့်ငနေသားတွေနည်းနည်းတော့တွန့်သွားတယ်မင်းတို့ခေါ်တဲ့နောက်ကငါလိုက်ခဲ့မယ်ကျိုးတော့ပြီးခေါ်တာမျိုး sorry ပဲအလောင်းမရောက်တော့မယ်မင်းတို့အရှိန်ကနေသွားငါလိုက်ခဲ့မယ်မီတောက်တို့မြင်းတွေနောက်ကနေအေးဆေးစွာလိုက်ပါသွားတယ်ရွာအစုံဆုံးရောက်တော့ပြင်းအောင်အင်ကြီးကိုခန်းထားစွာတွေ့လာရတယ်ကျုံတကားချက်ကြီးပွင့်သွားတာနဲ့ချင်းဝင်းရဲ့ဝင်လာတယ်။စန်းနုဘာဖြစ်လာတာလဲ။အော်ဘသူများမှတ်တယ်။မင်းကိုပြောစမ်းဒီကောင်ဘာလို့ခေါ်လာလဲ။မဟုရာကြီးကိုတတ်လိုက်ပြီ။မဟုရာလို့ကောင်မျိုးဝချုံနဲ့ထိုးတက်လို့ရတာကောင်မျိုးမဟုတ်ဘူး။ပြောစမ်းတနက်နဲ့ပြစ်လိုက်တာမလား။ကျုံဘာမှပြောစရာမလိုပါဘူး။မင်းတပည့်တွေပဲမေးကြည့်ပို့ပြီးမှန်ပါပေါ့။အေးမင်းကတော့တိတ်နေစီပြီ။တခင်လေးစံနုဘာဖြစ်တာလဲဒီကောင်ကကြိုးချီမခံဘူးကျိုးရဲ့ရာဇဝင်မှာကြိုးချီခံပြီးတော့အရှုံးပေးရမှရှိဘူးသိရင်တော့ခက်ရှင်းရှင်းပဲသိမယ်တရရင်တက်လိုက်စိုက်သွားပြီအခဒီကောင်ကမင်းဘယ်လက်သိနဲ့သိတာတွေ့ကျင်တယ်လူဘလူကြီးလားလို့ထင်မရတဲ့လူထွားကြီးတယောက်မိတော့တို့ရှိထွက်လာပြီးနော်ဒရက်စ်အဝင်ပြီးထိုးတာကိုအตาရရှောင်တင်းပြီးတော့မျက်နာကိုမိတော့တို့တစ်ချက်ထိုးပြီးမယ်ဘာမှမဖြစ်သလိုမင်းလက်တီးကပန်းနဲ့ပေါက်တယ်လို့ပဲလက်တီးကပန်းနဲ့ပေါက်တာဆိုရင်ဒီခြေရောက်ကိုအရသာခံကြည့်လိုက်မိတော့တို့လေထဲမှာနှစ်ဆင့်ခုံပြီးကန်ချလိုက်တာကြောင့်နောက်ကိုဟန်ချက်ပြတ်သွားပြီးမယ်လဲတော့မသွားကဲထပ်ပြီးလာပြီလူထွားကြီးအရှိုက်တဲ့ကိုခြေစုံဝင်ပြီးကန်ချလိုက်တယ်ဒီကတော့အဖားဆိုလူထွားကြီးမလုံနိုင်တော့ပြီပေးစမ်းတဲ့နတ်အကူလေးထိတ်ထားမင်းပါလို့အောင်လို့လဲဝင်မပါနဲ့ဒါအကူလေးတို့ကိစ္စထိတ်ထားဝင်ပြီးမပါလို့မရဘူး तू ကထိတ်ထားအတက်ကိုကဲထားတဲ့သူလေအခုမဟုတ်ရကိစ္စမှာလဲ तू ကတမင်တက်တာမှမဟုတ်တာ तू အတက်ကိုရံမှုလို့လုပ်တာပဲအကူလေးကိုထိတ်ထားတားလို့မရရင်မဲစီကိုတွားပြီးပြောမယ်ဟာထိတ်ထားတခင်လေးဆိုရဲသူမဲဆွဲနေမဲချာခတ်တွတ်တွဖြစ်သွားပြီးတော့ဟဲ့ကောင်နေဒီကောင်ကိုပြန်လို့လိုက်မင်းကထပ်ပြီးတော့တွေ့ရအောင်ပါပေါ့မီတောက်တော့ခြံဝန်းရိုက်ထွက်လာပြီးတော့ရွာလန်းအတိုက်လျှောက်လာရင်ဆရာလေးအော်ကိုကူနောက်တာဒီဘက်လာဆရာလေးဆရာလေးကိုသူတို့ပြန်ပြီးလွတ်ပေးလိုက်တာလားဟုတ်တယ်လေဘာလဲခမရအံ့ဩနေလို့လားဟုတ်တယ်ဆရာလေးသူတို့ရမဟုရကြောရရကိုတတ်ဖို့မပြောနဲ့စစ်စစ်အောင်မှဘသူမှမကြည့်ရဘူးလေအခုဆရာလေးဖယ်သွားမလို့လဲဖယ်သွားမယ်တော့မသိသေးဘူးအိတ်ဖို့နေရာတခုတော့ရှာနေအမှန်ပဲထားဆိုရင်ဘာမှမပူနဲ့အိတ်ဖို့ကိစ္စကျွန်တော်တာဝန်ယူတယ်။ဒီရောသခင်လေးဆွဲသူရဲမှုမအောင်ခမရမကြောက်ဘူးလား။ကြောက်တာတော့အမှန်ပါ။ဒါပေမဲ့ကိုယ့်ရဲ့ကျေးဇူးရှင်ပုံမှာတော့ကြောက်တာတခုတည်းနဲ့ဥပိ္ပခါမပြုတ်နာဘူးဆရာလေး။အော်။ဒါနဲ့ဆရာလေးနာမည်ကဘယ်လိုခေါ်လဲ။မီတောက်တို့။အဲမီတောက်တို့နဲ့မီရှန်တော့တွေ့ကြပြီပေါ့။မီရှန်ဆိုတာဘာသူပြောရလဲ။သခင်လေးနာမည်ကမီရှန်မင်းခေါင်းလို့ခေါ်တယ်။ဆရာလေးကအခုရောက်နေရွာရင်းနဲ့ပတ်သက်ပြီးတော့ဘာမှမပိတ်သေးဘူးလားအင်းရောက်မှပဲဆရာလေးကိုပြေဆုံးအောင်ပြုတ်ပြမယ်တောင်ကြားရှူလန်းလေးအတန်းလျှောက်လာပြီးတော့အသိမကြစိုက်ခင်းလေးနဲ့အိမ်လေးတစ်လုံးတွေ့လာရတယ်အမကြီးတဲလေးပေါ်မှာတင်ပြူဖြာချက်လေးကိုခင်းပေးပြီးတော့အော်ကျမတို့ကကျေးဇူးရှင်တခင်လေးတို့ကဖမ်းသွားပြီလို့စိတ်ပူနေတာတမညာပြစ်လိုက်ပြီလားလို့ဒါကြောင့်ကိုယ်ကိုလိုက်ပြီးစုံစမ်းနေရတာလေဖျားကြေးပြီလို့ပဲအမဆရာလေးနာမည်ကမီတောက်တိုးတဲ့ဆရာလေးဒါကျွန်တော်ဇနီးနာရှာမလို့ခေါ်တယ်အမေညနေစာစီစဉ်လိုက်တားလေးရောရွာရဲကသူ့အဖွားအိမ်မှာနေခဲ့တယ်ဦးနောင်တာဟိုကျိုးရေချိုးချင်တယ်
ရတဲ့ဆရာလေဟုတ်အရှိမရေးတွင်းလေးရှိရဲတော်ပြောချိုးလေကျွန်တော်လိုက်ပြီးတော့ပြမယ်ထို့နောက်ညနေစာထမင်းစားပြီးတော့စက်ခင်းလေးမှဆုပ်ထားတဲ့ဘွားကုတ်ပြစ်လေးပေါ်မှာဝိုင်းဖွဲထားရင်ဒီနားမှာရွာ9ရွာရှိရဆရာလေဒီမှာ9ရွာကိုတကြီးတူရအုပ်ချုပ်တာလေအခုတော့ကြားဖြတ်မိခြင်းနဲ့ဒီမှာရှိလူရဲ့နာမည်ကတိုင်းသားနာမည်ကြီးမှဲ့ပြီးတော့တခင်လေးဆိုလူကြတာမတူဘူးနော်ဒါကဒီလိုဆရာလေးရဲ့အခုအုပ်ချုပ်တဲ့တကြီးကဒီရွာကိုဒီဘောပင်ရပါတော်မူပြီးတော့ပိုင်းမှာရောက်လာတဲ့မင်းမျိုးမင်းနွယ်လို့ပြောတာပါပဲသူတို့ရောက်လာတော့ကစစ်တီတွေနဲ့ဆိုတော့ဒီွာလေးကိုသူတို့ကထိမ့်သိမ့်ပြီးအုပ်ချုပ်လာတာခုချိန်ဒီပဲဆိုပါတော့ဒါကြောင့်ဒီနေမင်းကတိုင်းသားနာမည်နဲ့မတူဘဲနဲ့တီးတတ်မဲ့ထားခဲ့ကြတာတကြီးနာမည်ကမဟာစီတူမင်းကသူ့မှာသား3ယောက်တမီးတစ်ယောက်ရှိရဲ့အကြီးဆုံးသားကနဂါမင်းကအလက်ကောင်ကရက်ခမင်းကအငယ်ဆုံးသားဒီွာအပါဝင်ရွာ3ယောက်အုပ်ချုပ်ရတဲ့မီးရှံမင်းကောင်ဆိုတာပဲသူရဲ့တမင်းနာမည်ကထိတ်ထားစင်တာအေကရီလို့ခေါ်တယ်။မောင်နှမရဲမှာလူလှသလားစိတ်ထားလာတဲ့မင်းသမီးလေး။တိုင်းနှစ်ယောက်ကရွာလေးရွာကိုနှစ်ရွာစီအုပ်ချုပ်ပြီးတော့တားငယ်ကြတော့ရွာသုံးရွာနောက်မှာအုပ်ချုပ်ခိုင်းတော့ဘာတဘောလဲ။အရင်ဒီလိုမဟုတ်ဘူး။တယောက်ကိုနှစ်ရွာစီအုပ်ချုပ်ရပြီးတော့တကြီးကတယောက်ရဲကနေစီမံကုတ်ခဲ့တယ်လေ။အလက်ကောင်ရက်ခမင်းကောင်ကအိန္ဒိယဘက်ကိုပညာသင်ဆိုပြီးတော့မနေ့ကမှထွက်သွားတာ။ဒါကြောင့်တယောက်သုံးရွာစီကိုအုပ်ချုပ်ရတာ။ကျိုးမီးရှံမင်းကအိမ်မှာမဲဆိုနေမဲ့တခုကြားလိုက်တယ်။ तू ကဘယ်လိုပတ်သက်လဲ။မဲဆိုတာမမဲတီဝီနဲ့ကိုပြောတာပါဆရာလေး။တကြီးရဲ့အမတော်ပါ။တိတ်ပြီးစွန့်တာ။မွေနဲ့ပတ်သက်ပြီးတော့အစွမ်းထက်တယ်။တကြီးအောင်မဲကိုကြောက်ရတာ။မဲအချစ်ဆုံးကတော့ထိတ်ထားလေးပဲဆရာလေး။ကျွန်တော်တို့ရွာခုနှစ်ရအတွက်သူရဲ့ကောင်းတယောက်ရောက်လာပြီလို့ထင်တာပဲ။ဆရာလေးကအလဲတက်တက်လား။ကိစ္စတခုနဲ့လာတာ။လူတယောက်ကိုရှာရမှာဆိုတော့ကြာနိုင်တယ်ဆရာလေးရှာတာကဘာတူလဲနာမည်ပြောရင်တော့သိမှာမဟုတ်ပါဘူးဘာလို့လဲဆိုတော့ဒီမှာနာမည်တစ်မျိုးနဲ့နေစင်နေမှာလေတခုတော့ပြောနိုင်တယ်တိုင်းရင်းသားတွေကတော့မဟုတ်ဘူးမြန်မာတယောက်ပဲဆရာလေးကျွန်တော်တို့စီမှာပြောတဲ့လောက်နေပါဘာမှအာမနာနဲ့เนาะကဲဆရာလေးခရီးပန့်လာရမလားဒီတဲမှာစိတ်ချပေးတာအိတ်ခမရတို့ကရောအနောက်ဘက်မှာနွားတွေပါဆောင်ရင်တော့အိတ်နေရတာဆရာလေးအိတ်ချင်အိတ်လို့ရပြီကောင်းပါပြီကျေးဇူးပဲတဲလေးပေါ်တက်ပြီးတော့ခင်းချင်းမိတာအိယာလေးပေါ်မှာခြေပြက်လက်ပြက်အိပ်ပြက်လိုက်တော့တယ်မိတော့တို့ရွာလေးကိုရောက်ခဲ့တာတုံးရမြောက်ပြီသူလောက်ရမယ့်ကိစ္စအတွက်နေမြေဒီသားအခြေအနေကိုလေ့လာရင်းနဲ့ဒလေးစရိုက်လေးတို့တော့သဘောပေါက်မိလာတယ်ကိုနောင်တားလည်းတက်နိုင်တဲ့ဘက်ကနေကိုပြီးတင်းရှာပေးလိမ့်တယ်ထိုးရီထိုးကူကျုပ်ဒီမှာမီတောက်တို့ထိုင်နေတဲ့စိုက်ကလေးတစ်ဖက်တဲလေးစီကိုကူနော်တာနဲ့လူတယောက်လိုက်ပါလာတယ်။ဘော်တူပါ။ तू ကငါပြောတဲ့မီတောက်တူဆိုတာပဲ။ဟုတ်ကဲ့ကျွန်တော်ဘော်တူပါပါ။တွေ့ရတာဝမ်းသာပါတယ်ဘော်တူပါ။ကူတာပြောပြလို့ထိုးအကြောင်းတော့သိပြီပါပဲ။ထိုးကိုဒူဝါနဲ့မိတ်ဆက်ပေးရတာတခြားကြောင့်တော့မဟုတ်ဘူး။ဒီကောင်ကခုနှစ်ပြီထောင်မဟုတ်ဆိုလေ။ရွာခုနှစ်ယောက်ပတ်ပြီးတော့ကျုံဝါကြပန်းလုံနေရာသတင်းဆောင်နေ။ထိုးဘာသိချင်လဲမေးလေ။လွန်ခဲ့တဲ့ဆယ်နှစ်လောက်ကဥကျော်လင်းအောင်ဆိုတဲ့လူတယောက်ဒီဘက်ရွာကိုရောက်လာဘူးလားနေရောဒီနာမည်တော့မသိဘူးခုနှစ်ပြည်တော်တက်မှာတော့လူတယောက်ရောက်နေတာဆယ်နှစ်နေပါလောက်ရှိပြီထင်တယ်ထိုးပြောတဲ့နာမည်တော့မဟုတ်ဘူးသူ့ကိုခေါ်တာအိုက်ကိုတဲ့ပြီးမှသားတယောက်ပဲအရေးရှိရှိအသားဖြစ်ဖြစ်မျက်နှာရဲ့ဖေဖက်ချံမှာထန်းရအမာရွတ်ရှိတယ်မျက်နှာမှာတော့အမာရွတ်မပါဘူးအမာရွတ်မပါလေးနဲ့တော့လွှဲပြီလို့လည်းမယူဆနိုင်ဘူးဒီအမာရွတ်ကဆယ်နှစ်အတွင်းမှာရနိုင်တာပဲလေခမရပြောတဲ့ခုနှစ်ပြည်တော်တက်ကနှစ်ခုရှိတာမရှိဘူးဒီလိုကအိန္ဒိယဘက်ကိုတစ်ခါတခါတော့သွားတယ်ရွာတကြီးနဲ့ပတ်သက်လားပတ်သက်တယ်လားမဟုတ်ဘူးပတ်သက်နေတာဒီလူလောက်ကနေကိစ္စတွေကရွာတကြီးရဲ့ကိစ္စပဲလေသူကဒီကိုပြန်ရောက်လာချိန်မှာကျုပ်ကိုအကြောင်းကြားပေးပါစိတ်ချပြီးတော့နေပါအကြောင်းကြားလိုက်ပါမယ်ကူတာမင်းထိတ်ထားလေးမွေးနေအတွက်အခွန်ဝေးပေးပြီးပြီလားမပေးရသေးဘူး။သွားပြီးတော့ပေးလိုက်ရော။ထိတ်ထားလေးဆိုတာစန်တာအီဂရီကိုပြောရလား။ဟုတ်တယ်တို့။အသက်18နှစ်ပြည့်မှုနေပေါ်ကျင်းပမှာလေ။ခုနှစ်ပြည့်တော်ရွာလေးရဲ့အစီအကားဆုံးပွဲတော်တကူဆိုရင်လည်းမမအောင်။အခုလာမယ့်လပြည့်နေ့ညမှာ။တိတ်မလို့တော့ပဲ။တပတ်ခါ။ဖိုင်လုံးကြလဲ။ရွာခုနှစ်ရွာလုံးစီမီးတွေထုံးကြ၊စူပွဲကပွဲတွေလုံးကြ၊ရွာတိုင်းရွာတိုင်းမှာအကျွေးအမွေတွေလုံးကြတယ်။တနေ့ရဲလုံးတာလား။တဲရွာကိုတရက်ခုနှစ်တတိဆိုရမှာပေါ့ဒ
ီနေ့ထိတ်ထားလေးဟာကျုပ်တို့ရွာနေစာမှာလေအင်းတို့ထူးကြလေးတခုတွေ့ရတယ်ထိတ်ထားလေးကိုတိတ်ချစ်တဲ့မင်းရဲ့မွေးအလံပဲပြောက်ပွဲလေမွေးကိုဘယ်လောက်နိုင်လဲဆိုတာတွေ့ရမှာအဝေးကမြင်းခွတန်တို့ကြားလိုက်ရတော့တဲအပြုံထွက်ကြည့်တော့လူတော့ရမြင်းကိုစီနဲ့လာနေရဲ့ကိုနောင်တာမင်းအိမ်ဧည့်သည်အခန်းထားဆိုဟုတ်တယ်နာကူကျေးဇူးရှင်မို့လက်ခံထားတာမင်းလက်ခံထားခြင်းလို့ရမလားခွင့်ပြုချက်လိုတယ်မင်းတို့စီခွင့်ပြုချက်တောင်းလဲပေးမှာမဟုတ်လို့အကြောင်းမကြတာကိုနောင်တာမင်းစကားပြန်ပြင်ပြောစမ်းပြင်ပြောကြမလို့ပါဘူးကိုနောင်တာပြောတာအမှန်ပဲမြမလူမျိုးတရားမြမပြည်ထဲမှာနေရပဲရှေးကြီးခွင့်ချက်လို့လို့နိုင်ငံတော်ကထုတ်ပေးတာအမှတ်ပုံတွေပါတယ်လေမီးတောက်တို့မနေတာတော့ဝင်ပြောရတယ်မင်းမောခုံဆင်းပြီးတော့မီးတောက်တို့တိုက်ခိုက်ဖို့ပြင်လိုက်တာနဲ့နောက်ထပ်နှစ်ယောက်ပါဆင်းလာတာကြောင့်မင်းတို့ကသုံးယောက်ပြန်တို့တိုက်ခိုက်ပါလားဒီလောက်ကြည့်ရတော့တိတ်ပြီးလူမြင်မကောင်းထင်တယ်မင်းနဲ့တယောက်ချင်းရှင်ပါဟိတ်ကောင်နဲ့နောက်ဆုံးစမ်းလှန်ကိုစုံပိုင်းတဲ့ကစားပြီးတော့မီးတောက်တို့စီကိုဝင်မိတိုက်ခိုက်ပြီမဲ့ထိရောက်မှုမရှိလားကြာတော့နာလူလက်ပန်းချခြင်းတယ်လို့ဖြစ်လာတာကြောင့်ဒီလောက်ဆိုရပြီကျော့နာလူလက်ထက်ကလန်နေနာလူပြန်ပြီးရိုက်ချလိုက်တယ်နာလူနောက်ကိုလဲကျသွားတယ်လို့မိတော့တို့လက်ထက်မှာလှန်ကိုစုပ်ခိုင်းလျက်မင်းလန်ပြအဘသူသွေးမှမတောက်ချင်ဘူးတဲ့သူ့တခင်တို့တောက်ချင်တာကွာတနတ်ကြီးကလန်ပြကိုထိမှန်သွားပြီမဲ့မိတော့တို့လက်ထက်ကလန်ကလွတ်မသွားပဲတနတ်ကြီးလာရောက်ပြစ်ဖို့ကြည့်လိုက်တော့တခင်လေးနဲ့သူ့နောက်လိုက်အဖွဲဆက်ရတနတ်ကိုစီနဲ့လူစမ်းကောင်းမယ်ကွာစိုက်တယ်ဒီတစ်ခါကြည်စံရှောင်ကြည့်ရောမီးတောက်တို့ဘေးကိုတိမ်းပြီးရှောင်ပေမဲ့ကြည်စံပေါင်ရှက်ထိပါတယ်မီးရှံမင်းကောင်ပြစ်ဖို့ပြင်တာနဲ့လေရဲ့မွေးနဲ့ကြည်တကောင်ဝဲပြီးပြုတ်ကျသွားတာကြောင့်စက်မပြည့်ရဲပဲမြင်းဘွားနဲ့အားလုံးအောက်ဆင်းပြီးတော့ဒူးထောင်နေကြတယ်မီးရှံငါသမီးမွေးနေ့ပွဲအချိန်မှာသွေးထွက်တယ်ကိုကိစ္စရမလုပ်ရဘူးဆိုတာမင်းမသိဘူးလားတိပါရမယ်အခုဒီကောင်ကခုနှစ်ပြည်တောင်ရိုင်းပြလုံးလုံးပါတော်စံငါတို့ရောက်နေကြပြီအားလုံးမြင်တယ်မင်းတို့သွားကြတော့ခိုးကောင်နာလို့မင်းအပြစ်မင်းသိရနော်မင်းအပြစ်အတွက်ပါလို့ရမယ်ဆိုတာငါသမီးကိုမေးပြီးမှအပြစ်ပေးမယ်ကျွန်တော်တောင်းပန်ပါတယ်မင်းကတော့တောင်းပန်လို့မရဘူးဧည့်သည်ကခွင့်လွှင်တော့မင်းသက်သာမယ်မောင်ရင်ပြောကြည့်ပါကျွန်တော်ခွင့်လွှတ်ပါတယ်မင်းကြားတယ်နော်သွားတော့မီးရှံမင်းကောင်တော့အားလုံးထွက်သွားပြီရဲ့နော်မဲသမီးပြောရတူလေမောင်ရင်နဲ့မဲထိုးပါသမီးလေးအသက်ကိုကဲခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ပြီးတော့ငါရဲ့တူသားတွေရင်မူတာကိုလည်းတောင်းပန်ပါတယ်ရှားပါတယ်မဲကျွန်တော်ဘက်ကသူတို့အပေါ်မှာရင်မူဖို့မရှိပါဘူးသူတို့ရင်မူတာကိုရှောင်လို့မရနိုင်လို့ရင်ဆိုင်ရတာပါမောင်ရင်ကအခုခုနှစ်ပြည်တော်အလဲတက်တက်လားဟုတ်ကဲ့ကောင်းပြီလေခုနှစ်ပြည်တော်မှာမင်းလွတ်လပ်စွာနေပါမင်းဘသူမှအန္တရာယ်မပြုစေရပါဘူးကျေးဇူးတင်ပါတယ်မဲတမီးသွားမယ်ဟုတ်ကဲ့ကိုတို့ထိတ်ထားမှုနှစ်ပွဲကိုဖိတ်ခေါ်ပါတယ်သူမစီဟာအဖြူရောင်ပေါ်ပါလေးကိုလှမ်းပေးပြီးထွက်သွားတယ်ကုနောင်တာထားပါသဘောလဲထိုးဒီပေါ်ပါလေးပေးတာထိတ်ထားအထူးဖိတ်ကြခြင်းကိုခံရတဲ့သဘောပဲလာပြည့်နေ့ညရဲ့အောက်မှာတရွာလုံးရောင်စုံမီးမုန်းလေးတွေနဲ့လင်းလန့်နေတယ်။ရွာလမ်းမပေါ်မှာရွာသူရွာသားတွေကတွားကြလာကြပျော်မြူးနေတာကိုတွေ့နေရတယ်။ကုနောက်တောင်နဲ့စကားပြောလိုက်တခြားငေးလိုက်ရှောက်လာရင်လည်းကျိုးသတိထားမိတာတခုရှိတယ်။အရက်တောက်ပြီးရန်ကားတဲ့သူတယောက်မှမတွေ့ရအောင်နော်။အရင်နေ့တွေဆိုမိရှင်တပည့်တယောက်နှစ်ယောက်ကရွာထဲမှာတောင်းကျန်နေတာ။ထိုးရဲ့ဒီလိုနေမျိုးမှတောင်းကျန်ခဲ့ရင်ကုတေရင်ကုတူးတဲ့လို့ဖြစ်သွားမှာပေါ့။တောက်ရင်တော့ခိုးတောက်ပြီးနေရတာ။လမ်းပေါ်ထွက်ပြီးတောင်းကျန်လို့ကတော့မနှက်ပြန်းဆိုရင်အလောင်းမဲ့တွေ့ရမှာလွန်ခဲ့တဲ့9နှစ်လောက်ကထိတ်ထားလေးမွေနေမှာမိရှင်တပည့်ငမဲဆိုရောက်ပါဝင်၃ယောက်ကနောက်ဖက်ရွာမှာမူးပြီးရွာမင်းကလေးတောင်အတ္တမပြုတ်ဖို့လုပ်တာဟိုမဲတိသွားပြီးတော့ဘလို့တက်ခက်လေတော့မသိပါဘူးမနှက်ကြတော့၃ယောက်လုံးမဲပြပြီးတော့တေးနေရတွေ့ရကြတယ်ကအခုလိုနေမျိုးဆိုရင်လှုပ်တောင်းမလို့ရတော့မဲကတဲပြီးဆွမ်းပါလားမိဆက်နိုးပြီးတော့တချံလုံးမိတွေထုံညိထားတယ်စန္ဒာအေဂရီမွေးနေ့ပွဲလေးကိုတွေ့လာရတယ်။ခြံဝရောက်တော့ရက်ဆောင်နေလူထွားရင်ယောက်ကဖေသွားမလို့လဲလို့မေးတယ်။မွေးနေ့ပွဲလာတာ။ရရဆဆမင်းတို့ကဘာကောင်းနေမို့ဒီလိုပွဲမျိုးတက်ရလဲ။တားမြစ်တာမင်းအပိုင်မယ်နော်။ဟိုဘက်ကဖိတ်ကြားတာကိုရခဲ့တာ။ပ
ေးမဝင်တော့ပြန်ရတာပေါ့ဒါမင်းတို့တခင်မဖိတ်ကြထားတယ်ဖိတ်ကြွာလာအဖြူရောင်ပေါ်ပါလေးကိုထုတ်ပြလိုက်တယ်ဟာနေပါဦးဗျကျွန်တော်ကမသိလို့တားတာပါဝင်ကြပါအဆောင်ကပေါ်ပါဖြူလေးကိုမြင်လာနဲ့ပုံစံပြောင်းသွားတယ်အမတ်မထင်ရောက်လာတဲ့တမနီစကြာလေးကိုမိတော့တို့လမ်းမီးစုပ်ခန်းလိုက်တယ်မိတော့တို့ကလင်းမြမှုရှင်တော့လေပင်းမှာစိုက်ဝင်ပြီးတော့အသက်သေးကြုံနိုင်တယ်မိတော့တို့ပအဝင်ချင်းကိုမျက်လုံးကစားကြည့်လိုက်တော့ပန်းချုံကြီးဘက်ကချောင်းမြောင်ပစ်ခတ်နေတာစန္ဒအေဂရီယံမူနေမှာရွှေရွတဲ့တဲ့မဖြစ်စေလိုတာကြောင့်မသိကြအောင်ဆောင်ပြီးတော့ထွက်လာတယ်မိတော့တို့ကုနောင်တောက်လမ်းမီးတွန်းလိုက်ပြီးမဲ့စကြာလေးကကုနောင်တောက်လေမောင်မှာစိုက်ဝင်သွားတယ်ကဲကွာဒီလောက်တော့ဖြစ်နေတာခြုံတဲ့လူရဲ့အတန်နဲ့ကြီးကြောင့်ခြံထဲမှာရှိနေတဲ့လူတွေအကြည့်တွေရောက်လာတယ်။ထိတ်တာအပြေးလေးရောက်လာပြီးတော့ဘာဖြစ်တာလဲကိုတို့။ဘာဖြစ်လဲဆိုတာမသိဘူး။ခြံထဲဝင်တာနဲ့အခုလိုလှုပ်ကြံတာပဲ။ငါတော့မထီဘူး။ကိုကတော့လက်မောင်းထီသွားပြီ။ဘာ?မယမ်းလိုက်တာ။ဒါနဲ့ထိတ်ထားပေါ့အမြင်ရှင်းပါနော်။ခဏလေးကိုအတွက်စိတ်အိတ်သွားရောမယ်။ခြုံထဲမှာထန်ရာနဲ့အမောင်တို့တွေကိုပြေးဝင်သွားတာကိုတွေ့ပြီမဲ့မသိချင်အောင်မဆောင်လေးလိုက်တယ်။ကူနောင်တော့စိတ်ထက်ပတိစီပြီးမှအိတ်ခန့်တဲ့နေရာမှာထိုင်တော့တယ်။မိတော့တို့ထိုင်ပြီးသိမ့်မချခင်မှာမွေးနေ့ပွဲအစီအစဉ်ကိုဆက်ပြီးကြီးညာတော့တယ်။ပထမအစီအစဉ်ကတော့မွေးနေ့ရှင်ရဲ့အထူးလက်ဆောင်ကိုကန်တူးရှင်ရွေးချယ်မှာဖြစ်ပါတယ်။မိုးပြင်ဘူပေါင်းကြီးသုံးလုံးအောင်မှာစကုပ်အိတ်လေးတစ်ခုကျိုးနဲ့ဆွဲပြီးတော့ကျိုးရှိရှိနဲ့တင်လွှတ်လိုက်တယ်။ပြီးမှလေတနက်တစ်လက်ကိုယူပြီးတော့လေတနက်ကိုကြီး9000သုံးခွင့်ရှိပြီးတော့ပြစ်ချနိုင်လို့ကထိတ်သားလေးမွနီလက်ဆောင်ရမှာဖြစ်ပါတယ်။ဒီအတွက်ပြပန်ခွင့်ရှိတဲ့သူကငါဥရဖြစ်တာမို့မင်းလေးနှိုက်ပြီးတော့ပြည့်ရမှာပါ။ကဲနှိုက်မယ်။မိတော့တို့ပြစ်ခွင့်ရရမယ်လေကိုရတာကြောင့်လေတနက်နဲ့မိုးပြန်မှုပါပြစ်ခွင့်ရပါလေတဲ့။မိတော့တို့လေတနက်ကိုတေးချကပြီးတော့အချင်းစားလုပ်ပြီးမှကြီးကိုထည့်တယ်။ဝေးဟင်းပေါ်မှာပထမဦးဆုံးမိုးပြန်မှုပါတလုံးတော့ထိမှန်သွားတယ်။စန္ဒာအေဂရီမိတော့တို့လှမ်းကြည့်ပြီးတော့ဆူတောင်းပေးနေတယ်လို့တတိယအလောင်းအတွက်လေတနက်ကိုတေးချချင်းပြစ်စင်မှာကြီးကလွဲချော်သွားတယ်လွဲချော်ရတဲ့အကြောင်းရင်းကတော့ဘူပေါင်းကျိုးစာကိုဆွဲပြီးနှိမ့်လိုက်တယ်လို့ဖြစ်တာကြောင့်ပဲမိတော့တို့စတုထမြောက်ကြည့်စဲကိုထည့်ပြီးတော့ဘူပေါင်းကျိုးချိန်ပြီးလှင်းမြန်စွာပြစ်ချလိုက်တယ်ဟဲပထမဆုံးထွက်ပေါ်လာလက်ခုပ်တံမှာစန္ဒအေဂရီရဲ့လက်ခုပ်တံဖြစ်လျက်ဘူပေါင်းလေးမှာချီနောက်ထားတဲ့စာအိတ်ကအုပ်ကိုပြုတ်ကျသွားတာကိုကုနောင်တာပြေးကောက်ပြီးတော့မိတော့တို့စီကိုယူလာတယ်စာအုပ်ထဲမှာဘာမှထိထားခြင်းမရှိဘဲနဲ့စာကောက်လေးတစ်ခုပဲတွေ့ရကြဖောက်ဖက်ကြည့်လိုက်တော့တင်ကျိုင်းတဲ့တရားတစ်ခုထိထားစီရနေတောင်းဆိုနိုင်ပါတယ်မိတော့တော့စာကောက်လေးကိုပြန်ထည့်ပြီးတော့သူ့မကိုလှမ်းကြည့်တော့ကိုတို့ဘာတောင်းဆိုခြင်းလဲကြုံတောင်းဆိုတာကိုထိထားလျက်ပြေးမယ်ဆိုပါတော့ခုတော့ဘာမှတော့မတောင်းဆိုခြင်းမအောင်နောက်မှပဲတောင်းဆိုပါမယ်အများရှိမှဘာမှမတောင်းဆိုဘူးဆိုမကောက်အောင်တကူကိုတောင်းဆိုလိုက်ပါတို့အခုတောင်းဆိုတာမွနီရှင်ခတိအတွက်စပေါ်ရွက်တဘောပဲထားလိုက်ပါထိတ်သားရင်ဘက်ပေါ်ကနှင်းစီပွင့်လေးပဲယာယီလက်ဆောင်ပေးလိုက်ပါထိတ်သားနှင်းစီပွင့်လေးကိုဖြုတ်ပေးလိုက်တယ်တို့မနေ့ပြန်နှင်းစီပြူချောင်းပေးရနေစောင့်ပါမနေ့9နာရီလောက်ပေါင်းပါပြီစပွဲပွားနေ့ပေးရထိတ်သားပြန်ထွက်သွားပြီးတော့ကျွေးမွေးအခဏကိုစတော့ပြီးတော့နှုတ်ဆက်ပြီးပြန်တော့ထိတ်ထချမ်းဝအထိတ်လိုက်ပို့ပေးလေရေတို့မင်းကတော့ဟုတ်နေပြီနော်မနေ့ကြိုင်သွားမှာလားထိတ်ထချိန်မှာတော့သွားရမှာပေါ့ဗျကျိုးကိုသူတခုခုများပြောချင်မလားသွားတာတော့သွားပါတခင်လေးတွေရံလဲတိတ်ထားပြီးတော့သွားနော်အော်ပြောရအောင်မယ်ထိတ်ထလေးမွင့်တွေမှာလာကြတဲ့ကောင်းလေးလေဒီကောင်းနာမည်ကခင်ချားလို့ခေါ်တယ်ဘင်္ဂလားဒေ့ရဲ့မြန်မာနယ်စပ်ဘူးတိတော်မောင်းတော့ပမာနေရလေဘာလို့လဲတော့မသိဘူးအဖေကမြန်မာအမေကဘင်္ဂလားသူလေ။သူကထိတ်ထားနဲ့ဘလို့ပတ်သက်လို့လဲ။ထိတ်ထားအကူအကြီးဆုံးနဂါမင်းကောင်ရဲ့တငယ်ချင်းလေ။ထိတ်ထားကမင်းကလက်ထပ်ဖို့တောင်းရတာ။ထိတ်ထားအကူတိလက်မခံသေးပါဘူး။နောက်ကျောဘက်ကခြေတံတွေကြောင့်လှည့်ကြည့်လိုက်တော့ခင်ဂျာနဲ့မီးရှင်တပည့်၃ယောက်ကိုတွေ့လိုက်ရတယ်။အဲ့ကောင်မင်းနဲ့စကားပြောချင်တယ်။မင်းနဲ့ပြောမယ့်စကားငါမှမရှိဘူး။မင်းကိုလည်းမသိဘူး။မင်းမသိပေမဲ့ငါသိတယ်။မင်းထိတ်ထားနဲ့ခက်ကင်းကင်းနေ။ကဲပြီးဟုတ်ပါလား။ငါဆွဲကောင်ကအမင်းတွေပေးလို့မရအောင်။ထိတ်ထားနဲ့မပတ်ရဘူးလို့ပြောရအောင်။မင်းကထိတ်ထားနဲ့ပတ်သက်နေရလို့မဟုတ်လို့လား။ဟုတ်တယ်။ထိတ်ထားကိုမေးကြည့်အောင်မယ်။မင်းစကားကိုယုံလို့မဖြစ်ဘူး။ဘာကွာ။ခင်ကြတနက်ကိုထုတ်ပြီးရောချိန်လိုက်တယ်။
မင်းတနက်ထက်ကြည်စမ်းအပြုံထွက်လို့ရတယ်ဆိုရင်ထွက်လိုက်လေဆရာကင်ဒီနေ့ကိုပြဿနာမလုပ်ပါနဲ့မဲသိပါရင်တေမင်းပြေရောက်ပါမယ်ဟိုကောင်တွေအခုလေးတွေမဲလက်ချက်နဲ့တွားပြီခင်ကြာတနက်ကိုပြန်သိမ့်ပြီးတော့မင်းသိတ်ကန်ကောင်းသွားတယ်မမင်းနဲ့ထပ်ပြီးတော့တွေ့အောင်မယ်ခင်ကြာမကျေနပ်တဲ့ခြေလှမ်းတွေနဲ့ပြန်ထွက်သွားလေတယ်သူဝါကိုအဖေါ်ပြစ်ခေါ်လာပြီးတော့နှင်းစီတူချောင်းစီကိုလာတယ်။စမ်းကြောက်တစ်ဖက်စီကမိုင်းပြပြရွာလေးကိုလှမ်းမိတွေ့လိုက်ရတယ်။သူဝါဟိုးမှမြင်နေရရွာလေးကခုနှစ်ပြည်တော်ရွာစုတွေရပဲလား။ဟုတ်တယ်သူရွာစဉ်သုံးဆွေရွာလေးပဲ။ဒီနေ့ထိထောင်းမွေးနေကိုကျင့်ပါမလဲ။အဲ့ဒီရွာလေးမှာမိရှံအုတ်ချုပ်ရမယ့်ရွာထဲမှာပါလား။မပါဘူး။ဒီရွာနှကောင်းမင်းကောင်တခင်ရအုတ်ချုပ်တာ။သူဒီနေ့သွားမယ်ဆိုရင်တွေ့ရမှာပါ။မြင်းခွတန်ကြောင့်စကားပြောတာရပ်ပြီးတော့အတန်လာရောက်ကြည့်လိုက်တော့စန်တာအေဂရီနဲ့မင်းကလေးအဖေါ်တယောက်လာနေတယ်။ခင်ဦးငယ်မင်းနဲ့ဒူဝါခလန့်လန့်မှာတွားနေပြီ။ဟုတ်ကဲ့ထိတ်တာ။ခင်ဦးငယ်နဲ့ဒူဝါတို့ထွက်သွားပြီးရနော်။ဒူဟိုရေတမပင်းနဲ့မှာစကားပြောရအောင်။ချောင်းပင်းမှာပေါက်နေတဲ့ရေတမပင်းအောင်မြင့်ဆောင်ကြီးမှာအတူထိုင်လိုက်ပြီးရနော်။ဒူဆိုတာနာမည်အရင်မဲ့လား။မဟုတ်ပါဘူး။မီတော့တို့ဆိုတာမိတ်ဆွေတန်ခဲ့ခြင်းတွေခေါ်တဲ့နာမည်တခုပါဒို့နာမည်အရင်ကစန္ဒမိုးလို့ခေါ်ပါတယ်ထိတ်သားနာမည်အပြည့်စုံတော့ဒို့တိပိပိနေမှာပါဒီနာမည်ကခုနှစ်ပြည်တော်ရွာမှာခေါ်တဲ့နာမည်လေထိတ်သားနာမည်အရင်ကရှီတီတီနာမည်မိတ်ဆက်လို့ပြီးပြီဆိုတော့ပြောချင်တဲ့စကားကိုပြောတော့မယ်နော်အခုထိတ်သားပြောမယ့်စကားကဒို့အတွက်အရေးကြီးတယ်ခုနှစ်ပြည်တော်ရွာမှာခုနှစ်ပြည့်ပြီရာနဲ့ဒို့အကူလေးတို့အဖွဲကအပြည့်ရှင်းတော့မှာထာဖူကြဆုံးမမှုတခုဖြစ်မနေဘူးလားထိတ်တာဖူကြရုံနဲ့မကအောင်အနိုင်ကျင့်မှုလည်းပါပါတယ်ခတ်တာထိတ်တာအနေနဲ့ရွာသူရွာသားတွေအတက်နိုင်ဆုံးကစ်တင်ပေမဲ့ခုနှစ်ရွာလုံးအထရမကားခွင်နိုင်ဘူးပြီးတော့အဖေနဲ့အကိုလုံရက်တွေးဆိုတော့ပြောပိုင်ခွင့်မရှိဘူးလေမဲကိုကြောက်ရတယ်ဆိုမဲကိုကြောက်ရတယ်ဆိုတာမဲကူအပြစ်မှာထွက်ပြီးရနေတဲ့အချိန်လေဒီလိုတို့ရဲ့မဲရကူထဲမှာတရားကျင့်ကြံပြီးနေရများတယ်တရားတင်ကြတယ်ဆိုတာဗုဒ္ဓဝါဒလိုနိဗ္ဗာန်ရောက်ကြောက်တရားအထုံးနဲ့ကျင့်စင်မဟုတ်ဘူးအိန္ဒိယစာလူကြီးတွေရဲ့မဟုတ်ကျင့်စင်ကိုကျင့်နေတာတနည်းမှာတလားလောက်ပဲအပြင်ထွက်တာလေထိတ်တာဘယ်လိုလုပ်ပြီးရောအဖေနဲ့အကိုတို့တားမြင်နိုင်မှာလဲအခုဒိုးလာတွေ့ရဒိုးခုနှစ်ပြည့်တော့မှကြာအောင်မလာရင်ပြောလို့တော့မရအောင်ထိတ်တာကြာဖို့ကတော့များတယ်ထိတ်တာဆက်စုရတော့မဟုတ်ဘူးနော်ဒိုးဒီလိုလာတဲ့အကြောင်းတခုခုလို့ရှိမှာပါပြောတဲ့နေဆိုရင်ပြောပြပါလားလူတယောက်ကိုလာရှာတာထိတ်တာထိတ်တာအဖေစီမှာရောက်နေရအိုက်ကိုလည်းပတ်သက်ပြီးတော့ထိတ်တာဘယ်လောက်ထိတည်တာလဲအိုက်ကိုထိတ်တာအကိုတော့ရက်ခမင်းကတောရံနေကဲလာတာအဲ့တော့အိုက်ကိုမျက်နှာမှာထန်ရရင်းနဲ့လေ90နှစ်လောက်တော့ရှိပြီအိုက်ကိုဆိုတာသူ့နာမည်အရင်လားအဲ့ဒါတော့မသိဘူးအိုက်ကိုနဲ့ပတ်သက်နေလို့လားဒိုးရှာနေတဲ့လူကအိုက်ကိုဖြစ်နေမလားပဲသူနဲ့တွေ့ပြီးမှအဖြေမှန်သိရမှာသူကအိန္ဒိယပြမရောက်နေရဟိုမှာအိမ်တောင်ရှိတယ်ဖေဖေစုအကြောင်းကိစ္စရှိမှလာတတ်တာဒီလာထဲမှာတော့လာစရာရှိသေးပါတယ်ဟိုတနေ့ကအကိုကြီးနဂါမင်းကောဖေဖေမနေရကြားလိုက်တယ်အိုက်ကိုရောက်မလာမချင်းဒိုးရွာပေါ်မှာနေလို့မဖြစ်ဘူးနော်ဒိုးဘယ်လိုစဉ်းစားထားလဲဒိုးကဒီနေမျိုးမကျွမ်းကျင်ဘူးဒိုးကနဲ့တိုင်ပင်ပြီးတော့ရှောင်းနိုင်တဲ့လောက်တော့ရှောင်းအောင်ပါပဲလေမင်းရှောင်းနိုင်တဲ့အစုံတော့မတက်နိုင်ဘူးထိတ်ထားကူညီနိုင်တဲ့လောက်တော့ကူညီပါမယ်ထိတ်သားလက်ထဲမှာဟန်းဆက်လေးတစ်လုံးလှမ်းပေးလိုက်တယ်ထိတ်သားအိန္ဒိယကိုအလဲရောက်တော့အဝဲလာလေအဝေးစကားပြောဆက်လေတယောက်ချင်းပဲပြောလို့ရတယ်အခုထိတ်သားတို့ရွာ900လောက်တော့စကားပြောလို့ရတယ်ဒိုးဘက်ကပြောချက်ရှင်ပြောလို့ရတယ်လို့ထိတ်သားဘက်ကပြောချက်ရှင်လည်းပြောရတာပေါ့ယူထားနော်ထိတ်သားသွားမယ်မြင်းလျှောက်စီမယ်ဆိုပြီးတော့ထွက်လာတာသွားတော့ထိတ်သားအော်ထိတ်သားကိုပြောချက်တစ်ခုကြံနေရယ်ဒိုးကိုခင်ကြဆွဲသူကချင်းချောက်နေရယ်ဟာတို့ဒီလူနဲ့ထိတ်တာဘလို့မှမပတ်သက်ဘူးအလကမျိုးမစစ်ကသူနဲ့ပတ်သက်ပြီးတော့ခေါင်းထဲမှာမထားနဲ့မထားပါဘူးထိတ်တာမြင်းလေးပေါ်ပြန်တက်ပြီးတော့ထိတ်ထားနဲ့ခင်ဦးငယ်တို့ပြန်မျိုးထွက်သွားလိမ့်တယ်ထို့နောက်ဒူဝါလည်းပြန်ရောက်လာတယ်ခလန်းလန်းတစ်ပင်ဝင်မှာလူရဲတခုလမ်းမိတွေ့ရတာကြောင့်ဒူတစ်ပင်နောက်အသာကတ်သွားပြီးတော့ထွက်ခဲ့စမ်းတစ်ပင်ကလူတယောက်ထွက်လာတယ်သူကသူ့အတိလား
တည်ရဲ့စောထုတာမင်းပါလိုက်လို့တာလေကျွန်တော်တခင်လေးကတရားဆရာနာကိုလိုက်ကြည့်ခိုင်းတာလို့ပါမလို့ချင်ပဲလောက်ရတာပါစောထုတာခမင်းတကယ်ပဲသူတို့ခိုင်းတာမလို့ချင်တာလားတကယ်ပါဆရာရဲ့မလွတ်တာမရှောင်တာလို့ပတ်သက်နေရတာပါကောင်းပြီလေကျုပ်တို့အချင်းချင်းကြမှာညီညွတ်ရင်သူတို့ဘာပဲခံခါအလိုက်တင်တာပြောဆိုပေါ့စောထုတာခုကိစ္စမင်းပြန်ပြောမှာလားပောက်ကရထူဝရဲ့ထိတ်ထားလေးနဲ့ပတ်သက်တဲ့ကိစ္စဆိုရင်ပို့ပြီးအောင်ဝေးတည်တယ်မင်းကတိတည်နော်စိတ်ချပါကျွန်တော်တခုလောက်တော့အကူအညီတောင်းချင်တယ်တခင်လေးအပါဝင်ရွာတကြီးရဲ့မတရားမှုတွေကိုရပ်တန့်အောင်လုပ်ပေးပါလားလုပ်ပေးချင်ပါတယ်ဒါမဲ့ကျုပ်တယောက်တည်းလုပ်လို့မရအောင်အားလုံးညီညွတ်ဖို့လိုတယ်ခုနှစ်ရွာမှာသူတို့စန့်ကျင်နေတဲ့လူငယ်တွေရောရှိရစေရဒီလိုလုပ်လေကျုံနဲ့ပေးတွေ့ကျွန်တော်အစီအစဉ်ပြီးရင်အကြောင်းကြားလိုက်ပါမယ်ထို့နောက်စောတုတာနဲ့လူချင်းခွဲပြီးတော့ရွာဘက်စီကိုပြန်ပြီးတော့ရှောက်လာတယ်တို့ကတော့လာတဲ့ကိစ္စတခြားလုံနေကိစ္စတခြားဖြစ်နေပြီနော်ဘာတတ်နိုင်မလဲဗျာကောင်းမွန်တဲ့ကိစ္စတခုလုတ်ခံရတာပဲခုံယူရမှာပေါ့ဗာလဲခမရဒီပွဲမှာမပါချင်းလို့လားဟာမဟုတ်ရပါဘူးအစာရတဲ့ဒီကောင်တို့ပြန်ပြီးတော့ချချင်နေရဘလို့မှမမြလို့ခေါင်းငုတ်ခံနေရတာအခုတော့ထိုးနဲ့အတူတိတ်တိတ်ရှိရှိရင်ဆိုင်ပါနီးတော့တော့ဘော်တူဝါပခုံးလေးကိုဖတ်ပြီးတော့ရှီမောလိုက်တော့တယ်ဘော်တူဝါနဲ့အတူရုပ်ဖြတ်ပြီးတော့မွေးနေ့ပွက်ကျင်ပါတဲ့ဒုတိယရွာစီကိုနှွားလက်တစီနဲ့ထွက်လာတယ်လာပြတော့တညညာလေးလမ်းလေးတိုင်းလာရင်ရွာထိပ်စီကိုရောက်တော့တနက်ကင်သားရဲ့လူ၃ယောက်ကနှွားလေးကိုတားတာကြောင့်ရက်ပေးလိုက်ရတယ်မင်းတို့နှစ်ယောက်ထဲလားဗမာလဲဆက်ကြည့်ပါပါတယ်ဆရာတို့အတွက်မိတောက်ရမစိုးဘူးလာတဲ့အကောင်တွေရဲ့မှာမင်းအတော်ဆုံးပဲသွားတော့ဘာများလဲဆရာဟိုအမျိုးအကောင်ကိုတွေးမိလားမတွေးမိဘူးဘာဖြစ်လို့လဲဆရာဒီကောင်ကိုတို့သခင်ရာရွာတဲ့ပေးမှုမမထားတယ်ဝင်လာနဲ့ဘယ်သူမှမသိအောင်အပြည့်ရှင်းခိုင်းတာတယ်ဟုတ်လားသွားမယ်နော်နှောလေးလေးကိုရွာရဲတဲ့အိမ်မှာဝင်ထားပြီးတော့ရွာလန်အတန်းလျှောက်လာတော့တရွာလုံးရင်းထိန်ပြီးတော့စီကားနေတယ်အိတ်ကတည်းကထိတ်သားလေးဟန်းဆက်လေးခေါ်တန်းကြောက်လူရင်းနဲ့ခဝဝဲနေရာကိုတွားပြီးတော့နားထောင်လိုက်တယ်။အိတ်ကတဲဟာထိတ်သားလေးရဲ့ဟန်ဆက်လေးခေါ်တန်းကြလူရင်းနဲ့ခဝဝဲကိုတွားပြီးတော့နားထောင်လိုက်တယ်။တို့ဘေးကိုရောက်နေလဲ။ရွာထဲကိုရောက်နေပြီးရုပ်ဖြတ်ပြီးတော့ဝင်လာတာ။တို့တတိမလစ်စင်နဲ့နော်။ထိတ်သားရွာထဲကိုလာအောင်ပါ။ထိတ်သားစီကစကားပြောရက်သွားပြီးတော့ဆက်ပါဖိတ်လိုက်တာကြောင့်ဒုစုံတယောက်လာနေလို့ပိတ်တယ်လို့ထင်လိုက်တယ်။ရွာထဲမှာရှိတဲ့ကောက်ခုံပွဲတွေနဲ့စားတောက်ကြရလိုက်စားရင်အင်ကြီးတလုံးနာကိုရောက်ခဲ့ကြတယ်။တို့ဒါနဂါမင်းကောင်ရဲ့အိမ်ကြီးပဲအင်ကြီးအဝင်ထွက်မှာအဆောင်တွေချထားတာကြောင့်အိမ်ရဲ့ဝင်မမလွယ်ခိုးမှာသွားပြောထိုင်ရအပင်ရိုးကြီးအောက်ကခုံတန်းရလေးပေါ်ထားပြီးတော့လူသွားလူလာတွေကိုကြည့်နေမိရဲ့ဟာခိုးမှာထိတ်ထောက်ထွက်လာကြပြီရွာရဲသွားမလို့နဲ့တူတယ်ဖေးမှလည်းအဆောင်တွေကမနှဲပါလားထိတ်ထောက်တို့အဖွဲတွေအဝေးရောက်တော့မှအနောက်ကနေလိုက်ခဲ့ကြတယ်လူတွေကပထမရွာထဲပုံများပြီးတော့ရွာလမ်းပေါ်မှာရှုပ်ထွေးနေရကြတိုးဝှေ့ပြီးတော့လာခဲ့ကြတယ်ပောက်ကွဲတိုင်တစ်ခုကြောင့်လူတွေကပြေးလောက်ကုန်တော့တယ်။ရွာရဲ့အပြင်ဘက်ကဖြစ်လေ။ဒူးဟာဒါတပုံအဖွဲတွေဖြစ်မယ်။ဒါဆိုတိုက်ပွဲဖြစ်ပြီ။ဒူးဟာစကားတောင်မစုံလိုက်။တနက်တန်တွေပေါ်လာပြီးတော့အပြန်လည်ပြစ်ခတ်တန်တွေကြောင့်တရွာလုံးရှုပ်သွားတော့တယ်။ရွာရဲ့အမင်းတွေဒုံဆိုင်ဝင်လာပြီးတော့စန္ဒာအေဂရီရောက်အောင်ခေါ်ခဲ့ကြ။ရှေးဆုံးမြင့်သမားသူ့လူတွေအမိတ်ပေးတန်ကြောင့်စန္ဒာအေဂရီအတွက်မိတောက်တို့စိုးရိမ်သွားတယ်။သူ့အိတ်ထဲဆက်ကိုတတိယပြီးတော့ခေါ်ကြည့်လိုက်တယ်။ထိတ်တာအကူဘယ်ကိုရောက်နေလဲထိတ်တာကိုတပုံတွေဝိုင်းထားတယ်အကူကြီးတပည့်တွေလည်းပြေးကုန်ပြီထိတ်တာတို့ဖလန်းပြင်အိမ်နာမှာဘလို့မှထွက်လို့မရအောင်ထိတ်တာတို့ရအောင်လာခဲ့မယ်တို့ဆက်ကိုပြန်ပိတ်ပြီးတော့တို့ဟာဖလန်းပြင်အင်းဆိုတာဘယ်နာမှာလဲရှင်နာခုံအစင်မှာတို့ဟာနဲ့အတူပြေးလာခဲ့ကြတယ်ဒီကောင်နေမရှိတော့တဲတဲ့ဝင်ပြီးခေါ်ခဲ့တော့ခေါင်းဆောင်လို့သူအမိတ်ပေးလိုက်တာကြောင့်တပုံတော့ရတဲတဲ့ဝင်သွားတယ်။တဲတဲ့ပြစ်ခတ်လိုက်တာကြောင့်၃ယောက်တည်းကတယောက်ကျသွားပြီးတော့ကျန်တယောက်ဆက်မဝင်ရဲပဲ။နေရာယူပြီးတဲတဲ့ကိုပြစ်လိုက်ရဲ။တဲစီကနောက်ထပ်တနက်တန်ဆက်ပြီးတော့ထွက်လာတော့ပြီ။နောက်က၂ယောက်ထပ်ပြီးတော့အင်အားဖြည့်ပြီးတော့တဲနောက်ကက်ချိန်မှာမိတော့တို့နေရာတဲနောက်ဘက်ကိုရောက်နေပြီ။ပထမဆုံးကောင်ချိန်ဆုံးခံပြီးတော့ဒုတိယကောင်အမြန်တိုက်ခတ်ချိန်မှာအပြန်းနှစ်ကောင်မှာဒူဝါထုတ်ရိုက်ချက်ကြောင့်မှောက်သွားပြီ။တနက်ရှိကိုကောက်ယူပြီးတော့လဲနေတဲ့ပုံရိုက်ချလိုက်တယ်။ဒူးခိုးမဝင်လာပြီ။ဒူးကမင်းထိတ်သားတို့ခေါ်ပြီးတော့ထွက်နေ။ငါခံပြီးပြစ်လိုက်မယ်။
သူကမင်းထိတ်ထားလို့ခေါ်ပြီးတော့ထွက်နေငါခံပြီးတော့ပြစ်လိုက်ခဲ့မယ်ထိတ်ထားနောက်ဆန်တင်စွာနဲ့လိုက်ပါသွားတယ်မိတော့တို့တယောက်ချင်းပြစ်လိုက်တာကြောင့်သဘောအဖွဲ့တွေစက်ပြီးမဝင်ရတော့ပဲဝိုင်းမိပြစ်ခတ်တော့တယ်တယောက်နဲ့အများပြစ်ခရသလိုအခြေအနေမကောင်းတာကြောင့်တဲနောက်ဘက်ကိုထွက်ပြီးတော့ထိတ်ထားနောက်ကိုလိုက်ခဲ့ရတယ်သဘုံတွေကတဲကိုလက်နဲ့ကြည့်နေပြစ်ခတ်ပြီးတော့မိရှုပ်ပြစ်လိုက်တယ်သူကဟိုမှာတဲမိလောင်သွားပြီဒိုးတည်ပြီထင်တယ်သူမတည်နိုင်ပါဘူးထိတ်ထားမြေပေါ်မှာမျက်ရည်လေးတွေဝိုင်းသွားတယ်ထိတ်ထားအားပိတ်နေပြီမဲ့ဖို့တူကလည်းဒိုးအတွက်စိတ်ထဲမှာမကထိတ်ထားစိတ်ကိုလွတ်ပြီးတော့မိတော့သူစီကိုပြေးသွားမိတယ်ဒိုးဘာမှမဖြစ်ဘူးနော်အချိန်မီလေးထွက်မိနိုင်လို့နှမိုးဆိုရင်တော့အယူတော်ရမှာမဟုတ်ဘူးအခုဖေကိုဆက်ပြီးတော့သွားမှာလေရွာထဲပြန်ဝင်လို့တော့မဖြစ်နိုင်ဘူးတပုံတွေအခုလောက်ဆိုရင်တော့ရွာထဲကိုဝင်စီးထားလောက်ပြီအရှိတ်ဘက်ရွာမှာသွားမယ်လေညရဲ့အလင်းဖြော့ဖြော့အောင်မှာထိတ်ထားမယူပဲပဲဒိုးလက်မောင်လို့စုပ်ကာမီတော့လိုက်ပါလာတယ်။ဖို့ဒူးကခေါဆောင်နဲ့တိုက်ပြက်ကြည့်စုဝင်သွားပြီးတော့အခန်းတစ်ခုမှာဝင်နေလိုက်ကြတယ်။တိုက်အိုရဲ့အပြင်ဘက်မှာတော့လာရရဲ့အလင်းအပိုင်အစာတွေဖြာကြလျက်ထိုးထိတ်ထားမဲ့ကိုစိတ်ပူနေရဲ့တကူမြဖြစ်မလားမသိဘူး။စိတ်ထဲမှာတမျိုးခံစားနေရတယ်။ထိတ်ထားအကိုကြီးကောက်ွယ်ပေးမှာပေါ့။ထိတ်ထားတော့မထင်ဘူးတို့အရှင်းဆုံးပြောရရင်မဲ့ကိုသူကတိတ်ပြီးတော့ကြေနပ်တာမဟုတ်ဘူးလေ။မဲလူလောကိုင်မှာမရှိလေကောင်းလေပဲထိတ်ထားစကားပြောရင်တပင်းပူလေးကိုမှုတ်ထုတ်လိုက်တယ်မိတော့တို့အပြင်ဘက်ကခြေတန်တစုံနားဆင်ပြီးတော့ဒူးဟာခမညာထိတ်ထားနေနေခဲ့ကျုပ်အပြင်ထွက်ပြီးတော့အခြေအနေကြည့်မယ်ခန်းလေးရကခြေတန်လုံးစွာနဲ့အပြင်ကိုထွက်ပြီးတော့ခြေတန်ကြားတဲ့နေရာကိုအမောင်ကိုွယ်ပြီးတော့ကြည့်လိုက်မိတယ်လူတယောက်တည်းကတိုက်ကြီးရဲ့ဝင်လာတယ်မိတော့တို့အနားရောက်တာနဲ့လေပြုံးလက်နဲ့တိုင်းဖက်ပြီးတော့ညှစ်ထားလိုက်တယ်ပေးပါပြီကျုပ်လူကောင်းပါဘာလို့လဲစောထုတာဒိုးလက်ကိုဖြီးပေးပြီးတော့ဆရာတို့တော်ပါသေးရဲ့ဗျာဆရာတို့လည်းဒီဘက်ကိုထွက်လာမြင်လို့လိုက်လာတာရွာတရွာလုံးတော့မီးလောက်တိုက်ခံသွားရပြီဒီမနက်ငကားမင်းကောင်နဲ့ထိတ်တာသူတို့စီလာပြီးအဖမ်းမခံရင်အားလုံးတပစ်မယ်ဆိုပြီးပြောနေရကြလို့ဆရာတို့အနောက်ကိုလိုက်လာတာဒိုးဘယ်လိုလုပ်မလဲမဲ့ကိုကယ်ပါအောင်မဲကဘာလို့အဖမ်းခံရတာလဲမဲအစွမ်းနဲ့ဘယ်လိုမှအဖမ်းခံစရာမရှိဘူးလေခင်ဦးငယ်စကားကြောင့်ထိတ်တာတစ်ချက်တွေ့ဝေးသွားပြီးတော့ဒါအကိုကြီးလက်ချက်ပဲဖြစ်ရမယ်ဟုတ်မယ်မင်းတောင်းမဲ့အေးအေးွက်တယ်ကိုတကူထိတ်လိုက်တာထိတ်ထားတွေ့ရဲ့အဲ့ရင်ကအမှုမဲ့အမဲ့မဲ့နေလိုက်မိတာမင်းကိုအကိုကြီးမလုံချင်ရဲပါဘူးဆိုတော့ထိတ်ထားသိတယ်သူဘာလို့လုတ်ခဲ့လဲဆိုတော့မသိတော့ဘူးဒါရီထားရောမင်းနဲ့ရွာသားတွေဘလို့ကဲမလဲမနဲ့မိုးမလင်းကြီးစဉ်းစားမှဖြစ်မယ်နော်ကျုပ်တို့အခု9ရောက်ခင်နေရတော့ကဲလို့မရဘူးစောတူတာခမရလူတွေကိုအချိန်မီစုလို့ရမလားညာရင်းချင်းသွားပြီးစုမယ်ဆိုရင်တော့မနဲ့မိမယ်ဒါဆိုရင်ဒီလိုတော့ကျုံနဲ့ထိတ်ထားလေရဒီကောင်တွေစီသွားပြီးအချိန်ဆွဲထားမယ်ခမရတို့အချိန်မရအောင်လာပြီးတော့အနီးကပ်လှုပ်ရှာမယ်ကောင်းပြီလေကျုံနဲ့တို့ပါအခုသွားမယ်စောဒုသာနဲ့ဘော်ဒူဝါတို့ထွက်သွားပြီးတော့မိတော့တို့လက်ထက်အတနက်ကိုတေးချထိန်ဆားလိုက်တယ်သူထိတ်ထားဘာမှစိတ်မပူနဲ့ဒူးလက်တွေကထိတ်ထားတော့အကောင်းဆုံးဆွမ်းဆောင်ပေးမှာပါမီးတောက်တို့တနက်ကိုကံပြီးတော့သူ့ရင်ထဲမှာပုံရိပ်တစ်ခုထင်ဟပ်လာတယ်။တငယ်ချင်းစီလက်ငါမင်းကိုပေးထားတဲ့ကတိကိုမတည်နိုင်တာတော့ခွင့်လို့ကွာ။ဒိုးကိုဘာတွေပြောနေရလဲ။ဒိုးတငယ်ချင်းကိုတောင်းပန်နေရပါ။ဒိုးတနက်ကိုပြန်ပြီးတော့ကံခဲ့ရလို့။တငယ်ချင်းတယောက်ကြောင့်တနက်မကံတော့ဘူးလို့ဆုံးဖြတ်ပြီးတော့ကတိပေးမှုတယ်။အဲ့ရောကအရှိတော်အရှာတနက်ပြပြန်ပွဲမှာရွှေတစိစုယူခဲ့တဲ့နေ့လေ။ကဲပါလေ။ဒီအကြောင်းတွေထိထားသိခြင်းလဲဆိုရင်နောက်မှပြောပြမယ်မနက်စီကိုကူပြောင်းမဲ့အလင်းရောင်ပြပြလေးပေါ်ထွက်လာချိန်မှာအကိုတို့ကျမတနက်တလက်ပြီးစင်တယ်ဒီတနက်ကကျမအကိုမိုးဆုပ်ပေါ်တော့ပစ်ခဲ့တဲ့တနက်လေသူကအခုတော့ရဟန်းပါဝင်သွားပါပြီသူ့တနက်ကိုဘသူ့လက်ထဲမှာမအပ်ချင်လို့မြုပ်ခဲတာအကိုတို့တော့အသုံးဝင်မယ်လို့ထင်တယ်ရှားရင်တော့ကောင်းတာပါခင်ဦးငယ်အကိုတနက်ကတိတ်ပြီးတော့မစုံဘူးလေတော့ရွာမှာအရင်ဝေးလာမဝေးဘူးရွာအစမတင်းဆိုင်ဟောင်းရင်ပါလေအဲ့နောက်တိုက်ပြက်ကြီးရထွက်ခဲ့ပြီးတော့ခင်ဦးငါခေါ်ဆောင်တဲ့တင်းဆိုင်ဟောင်းယူလာခဲ့ကြတယ်။တင်းဆိုင်ဟောင်းရဲ့ရောက်တော့ခင်ဦးငယ်ကညောင်ပင်အိုးကြီးနောက်သွားပြီးတော့ဒီနေရာလိုပြတော့မီးတောက်တို့တူဆွလိုက်တဲ့အခါမှာအဝင်းနဲ့ထုတ်ထားတဲ့ရိုင်ဖယ်တလက်နဲ့ကြီးစံတွေကိုတွေ့လာရတယ်။မီးတောက်တို့ရလိုက်တဲ့တနက်မှာဒိုးစိတ်ကြိုက်တနက်ပဲဖြစ်တော့တယ်။ရွာထိုင်နာရောက်တာနဲ့ထိတ်ထားတဲ့ခင်ဦးငယ်ကိုအရှိတသွားခါမျိုးတော့ဒိုးလူရောင်ဖြောက်ပြီးတော့နောက်ကနေလိုက်ပါလာတယ်။ဘူကြီးဟိုမှလာနေပြီ။သမီးရဲ့ဘာလို့လာလဲခူးလဲပြီးတော့ပြန်စမ်းမဲမဲကိုက
จูเนี่ยต้องนำมีว่าตั้งแต่กูมาชินเอาได้แต่บางบัวทีเท่าตัวขอบทะเบียนยาโกลไลท่าจ้าทีเท่าสิวอัลลามะจีจันเบียร์ลามะไม่ตีเบแต่บางเนี่ยคุยจ้าวายถ้าจังน้องท่านเนี่ยอบยีลาเบแม่ปัทมาเนี่ยรู้ไหมเล่จ้าวายแต่บางบัวต้องนำมีว่าที่มาด้วยล่ะที่อภัยตะโกนนำมีว่ากูทักไงมาถอยอภัยไปแต่บางบัวเล่ทายาตั้งแต่เอากูรู้จ้าวายเฮ้ก็เมื่อทับยีลูกด่านเนี่ยงาจีจันอ่ะเมื่อนับผู้สิวเวนรอมันแต่บอกว่ามีดาวดูทายทารุปีมาวันเย็บพี่อ่ะแต่บอกมูเชนาร์เองแต่บอกมูแล้วก็ตัวรีซีจันเนี่ยพี่อ่ะมันลูกชายเอร์รอบีมีก้าวหนึ่งมีหมดตะขามีอ่ะเปลี่ยนมูเปลี่ยนขาเลยมีหมดอารมณ์ตะพี่เองนะเมื่อนายว่าดาวทัดลอยทุกสิ่งก็ได้แต่บอกมูลูกเป็นยังไงทายทารุไม่ขอวิตัวหรอกมีหมดตะยาวกาทุรุสิวอเมมาเต็มเปลี่ยนผู้เปลี่ยนหน้าจ้าอันนี้จะต้องเปลี่ยนอะไรพี่อ่ะแต่บอกมูเปลี่ยนเชิงอะไรท่าจ้าประตูมาทำมันลูกชายรอไปแต่นั่นตอนนี้จะได้ทบทวนอะไรอ่ะแต่บอกอุปโภคไปสู่เปลี่ยนขั้นตอนไปบ่อะไรแต่บอกว่าเอาให้อเมย์พี่อ่ะช่วยอนาคตแรงได้สู้ตัวเราเลยใจป่วยมาเลยส่งตัดตัวไปมาวิ่งเอายังจีจูจะมาเลยจะอะไรไหมชาวตุยาดาริยาตะปงอลาวหนูเชิญเล่นตะโลชาวตุยาดาริยาทายายาตุริโอแม่ซิกุตาเปนิเซมาเมญีหนูเนဝင်ลาตูอานกาเมงกาวเนชาวตะจีอภွေเวဖြစ်လီเยเมဘာမှမဖြစ်ဘူးเนาะကျွန်တော်တို့อ่ะအချိန်မီလာတာကန်ကောင်းသွားတယ်မဲ့နှုတ်မို့ဆိုရင်တကောင်မှကြံမှာမဟုတ်ဘူးမင်းပါဆက်ပိတ်ထားစမ်းနကာမင်းနဲ့ငါစိတ်ရင်းရှင်းရမယ်မင်းငါ့ကိုစိတ်ခက်ခဲ့ရမလားဟာကျွန်တော်ဒီလိုမလုပ်ရဲပါဘူးဟုတ်ပါရဲ့မမရဲ့ตายอ่ะมะมะอ่อมมาดีแล้วที่เลิกเยอะแต่ติไม่ရှိပါဘူးแม่อะกูเตียตะมะบักกูเปียงมีอ้าท่องနေပြီမလားစိတ်ကိုလျှော့လိုက်ပါတော့ထိတ်တာပြောစကားကြာမင်းငကားမင်းတောင်နဲ့တကြီးကိုစိတ်စိတ်ကြည့်ပြီးတော့နင်သိပ်ပြီးကန့်ကောင်းသွားတယ်ငါရဲ့စိတ်တွေတတိလလုဖြစ်သွားတာတမီးလေးတတိပေးလို့ငါဟာမွေတွေနဲ့လူတက်တဲ့အလုပ်တွေကိုတမီးလေးမွေနေညာအားလုံးစုံလို့ပြီးတော့ဗုဒ္ဓတရားဓမ္မတွေကိုကျင့်ကြံတော့မယ်လို့သစ္စာပြုပြီးသွားပြီမင်းခေါကိုဒီရောင်းနဲ့ငါတို့ကဲကြတာဟောရီတငယ်ပဲ။တကြီးမင်းကမဲရှိမှာဟန်လုပ်ပြီးတော့ပြုံးပြပြီးတော့မီးတောက်ပခုံးလေးကိုဖတ်ပြီးတော့ကျေးဇူးတင်ပါတယ်မောင်ရင်။ရပါတယ်တကြီး။ကြုံကြိုက်သွားလို့ပါ။မင်းကမင်းသားတွေကိုမှားတာဒီခက်လေးကိုအန်တရမပြုတ်နဲ့လို့။မင်းနဲ့ထိတ်တာကျွန်တော်ခွင့်ပြုပါအောင်။မင်းခဏနေရော။နဂါမင်းတာဒိုးစုလိုက်လာပြီးခေါ်တာကြ။မင်းအခုလို့ကိုညီလို့မင်းကိုကြည့်ပြီးမယ်လို့တော့မထင်နဲ့နော်။မင်းနဲ့တွေ့ရောမှာ။ตุ๊บกะแลตุ้ยเจินเนะโดมะช่อมาออตั้งใจเดะสกาเวคุณะปีตองมาเมนอะตั่วหล่าปะเรซะแลนลีชิมามออะทุทะเพ่งงาญะมะออปายไซมุซัวเบร้อมามะเซนซาเนเมนตั่วรอชั่วมาตะจี้ยะตาตองยองเนตุ้ยเยอะพั่วยะล่วยปิยอปะตู้มาละนะกันเวมะชิยาจามีดอกโดตะนะกูตั้งอยู่ไลเดทุทาตะตะตั้งนาเมตั้งมาเซทูวายาตะนะมะชิแลตองลงเซยามะชิบาออโกโดโกโดဟဲ့အမကိုနောင်တဆန်နေအပြေးလေးရောက်လာတာကြောင့်ဟိုကို့မီးရှံတို့ဖမ်းသွားပြီသူတို့စန့်ကျင်မှုလူစုရယ်ဆိုပြီးတော့ဖမ်းသွားတာအခုတက်ကြတော့မှာဘဲကိုခေါ်လာလေအနောက်တင်းဆိုင်စေရမှာဒူဟာကျုပ်လိုက်သွားမယ်ကျုပ်တို့ပါလိုက်ခဲ့မယ်၃ယောက်သားထွက်လာတယ်အချင်းကညနေဆောင်နေပြီအနောက်ဖက်တင်းဆိုင်စီမှာတော့မီးရှံမင်းကပဲကြာပိုးရိုက်ချက်ကြောင့်ကိုနောင်တကြောပင်မှာသွေးချင်းချင်းနေလေတယ်ပြောစမ်းမင်းတို့ကောင်းဆောင်ကဘာတူလဲမသိဘူးမင်းတို့နောက်ဆုံးထပ်မိမယ်နော်မင်းတို့ကောင်းဆောင်ဘာတူလဲငါပဲမိတော့တို့အေးအေးဆေးဆေးပဲထွက်လာတယ်မိတော့တို့မီးရှင်တနတ်တွေကတနတ်တွေနဲ့ပြစ်ဖို့ရွေးထားလိုက်ကြတယ်မင်းရောက်လာတော့တခါရဲ့ရှင်းရတာပေါ့ကွာဘလို့တိတ်ခြင်းလဲပြောငါ့ကိုတက်လို့လွှဲမဲ့ထင်တက်ကြည့်လေတနတ်တန်တွေနဲ့အတူမိတောက်တို့လက်ထရာထားမိရှံရင်ဝါစီစိုက်ဝင်သွားပြီးတော့မိတောက်တို့ကဘေးကိုလိမ့်ဆင်းသွားတယ်။နောက်ထပ်တနတ်ကြည်စံတွေကပေါ်ထွက်လာပြီးတော့မိတောက်တို့ပြစ်ခတ်ချိန်မှာဒူဝါရဲ့အများပြစ်ချက်တွေကလည်းမိရှံတပည့်၃ယောက်ကြပြီးတော့၃ယောက်တင်းကြရရနေပြေးထွက်သွားတော့တယ်။ဒူမိရှံတော့တွားပြီးစိတ်မကောင်းပါဘူး။သူ့ဘက်ကကိုယ့်အသက်ကိုရံပြူမှာတော့မဖြစ်မနေကာဝေးလိုက်ရတာပဲ။ကျိုးတို့တော့ဝရန်ပြေးဖို့ကရောက်ပြီ။တေးကြတဲ့ဒူဝါခုနှစ်ပြည်ထောင်မီးကတော့အခုမှဆက်လောင်လာ၏။တကြီးနဲ့သူ့အကိုတွေကတော့ကျုပ်တို့အပြည့်ရှင်းတော့မှာဒါရီထားအကူဘယ်မှာခိုးအောင်မလဲဆိုတာနေရရှာပြီးတော့ဒူဝါမင်းကနေမြေကျွမ်းနေဖဲကိုလစ်ကြမလဲငါတို့စူးတောင်ဘက်မှာဆိုရင်ခိုးအောင်လို့ရမယ်
ဒီမှာကြောက်တောင်နေလဲဆိုတော့နေရာကောင်းတယ်လို့ဒီကောင်တွေလိုက်လာရင်ရှင်းလို့ကောင်းတဲ့နေရာကိုမင်းစနီကိုနောက်မှပဲဆက်သွဲဒီကောင်တွေမလာရင်တော့ရအောင်မိတော့တို့ကိုနောက်တာစောတူတာနဲ့ဖို့တူတို့ခုနှစ်ပြည်တော်ရဲ့ဝရမ်းပြည့်လေးရောက်ဖြစ်သွားပြီထိတ်ထားအတွက်စိတ်မကောင်းပါဘူးတို့ရထိတ်ထားလဲသိနေပါတယ်သူ့အကိုတွေမတရားအနိုင်ကျင့်မှုတွေကဘယ်လောက်ထိဆိုးပါလဲဆိုတာသူ့သဘောပေါက်မှာပါသဘောပေါက်နိုင်ပါစေလို့ပဲစူတောင်းရမှာပေါ့ဟင်ထိတ်ထားပေးထားတဲ့ဟန်ဆက်လေးကသူ့စီမှာမပါလာတာကြောင့်သူမနဲ့ဆက်တွေ့ဖို့ခက်ခဲသွားပြီဟာမြင်းခွာတန်တွင်တိပင်ကွယ်မှာနေရာကိုစီယူပြီးတော့ရှင်ဆိုင်မှုအခက်ခဲမရှိသူတို့ဘက်လာနေမြင်းတို့ကြည့်လိုက်တော့အဖွဲလိုက်မဟုတ်မြင်းသုံးကောင်နဲ့လာနေတာအနည်းကပြစ်ချလိုက်ပြီမဲ့သုံးယောက်လုံးလက်မောင်းပေါင်လို့မှပဲထင်ရရသွားပြီးတော့မြင်းပေါ်ကပြုတ်ကျသွားတယ်မင်းတို့တိတ်အောင်မတက်ချင်ဘူးမင်းတို့ဆရာကြီးကိုတရင်အောင်ပို့လိုက်မင်းတို့အတွက်နေဝင်စင်ကိုရောက်ပြီမဲ့သွားကြမယ်ထူပါမီးရှင်တပည့်တွေဆရာတနတ်တွေပါယူပြီးတော့မြင်းသုံးကောင်လူလေးရောင်းနဲ့စူးတောင်တန်းစီကိုခီးဆက်ခဲ့တော့တယ်အနောက်ဖက်ဆီကနေဝုံရဝင်းစားပြုတ်နေပြီမလားကူဘာလဲတူအိမ်ရဇနီးလေးကိုလွမ်းနေပြီလားအခုချိန်မှာလွမ်းစိတ်တူတော့ဒီကောင်တွေအတက်ကိုနှုတ်ပြစ်ချင်တဲ့စိတ်ပဲရှိတာကျုပ်ခန္ဓာကိုယ်ဘဝထံရာတွေကိုမြင်တိုင်းဘလို့မှမကျေနပ်နိုင်ဘူးတို့ရာမောင်စားပြုတ်နေရဲ့တော်တန်လေးတွေကိုစတင်ပြီးတော့ဝင်သွားခဲ့တော့တယ်မီးတောက်တို့တို့စူးတောက်တဲ့ရှိကြက်ကိုလေးမှာခူအောင်နေရတုံးရမြောက်ပြီးတရင်အချင်းတို့စုံစမ်းမို့ဒူဝမနက်ကလေးကထွက်သွားတာညနေဆောင်ထိပြန်ပြီးတော့မရောက်လာတာကြောင့်ဒူဝတကူကိုများဖြစ်နေပြီလားမသိဘူးစောတူတာရဲ့ဒူဝဆိုတဲ့ကောင်ကခုနှစ်ပြည်တော်နဲ့နမိတ်ကိုသူ့လောက်ကျွမ်းကျင်နေသူမရှိဘူးပြန်ရောက်လာမှာပါကူပြောတော့ငါလက်ခံတယ်ဒူဝကိုဟိုကောင်တွေဖမ်းဖို့ဆိုတာဘလို့မှမဖြစ်နိုင်ဟော်မြင်းခွတဲ့တွေကြားတယ်မီတော့တို့တော့ရာကြောက်ကူရဲ့အပြစ်မဲ့ကိုထွက်လာပြီးတော့မြင်းခွထံကိုနားဆင်နေရဲ့တိတ်ပြီးမကြဒူဝမြင်းပေါ်ဆင်ပြီးတော့မြင်းကိုဆွဲပြီးလာနေအောင်တွေ့လိုက်ရမှတပြင်းချနိုင်တော့တယ်ဒူဝရဲ့စိတ်ပူလိုက်ရတာဘာလို့နှောက်ကြနေရလဲနှောက်ကြဆိုဒီမှာလေရှိခါရိအစုနေရသေးရဲ့ရွာလူတွေကတော့ငါတို့ဘက်မှာရှိခါရိရောငါမြင်းနဲ့မတည့်နိုင်လို့ထားခဲ့ရတာအင်းရွာသူရသားတွေအခုလိုတက်ကြနေရတော့ဝမ်းသာစရာပဲလေဒူဝဘာရီထူးကြလဲထူကြတာတော့မပြောနဲ့တို့တကြီးဥဆောင်ပြီးတော့နဂါမင်းခေါင်လုံးနဲ့ဟုတ်ကောင်တွေရပါငါတို့မြေလန်ရှာဖို့ပြင်ဆင်နေပြီတကြီးကမအုပ်ချုပ်တော့ဘူးလားတားယူတကြီးကတူလွှဲပေးလိုက်ပြီထားကြောင့်ဒီကောင်ထင်းတိုင်းကျဲနေရရွာသူရသားတွေဆိုမထင်းမထင်းတယ်လို့နှိပ်စက်နေရတို့ဘာလဲတို့ဟာစုံနဲ့ထိတ်တာအဆက်တွေရခဲ့တယ်ထိတ်တာနဲ့တော့မဟုတ်ဘူးခင်ဦးငယ်နဲ့လေထိတ်တာတို့ကိုစိတ်ပူနေရရော့ဟန်ဆက်ကျုပ်တဲပေါ်မှာတွေ့ရနဲ့ပြန်ယူလာတာကြောက်ကူလေးပေါ်လေးရောက်တာဝင်ခဲ့ပြီးတော့ကုနောင်တာကတော့ဇနီးသက်ပေးလိုက်တဲ့စာကိုဖတ်နေတယ်လို့ဒူကတော့ညနေစာအတွက်ပြင်ဆင်နေချိန်မှာမီတောက်တို့ဟန်ဆက်လေးနဲ့ထိတ်ထောက်ဆက်သွယ်ပြီးမဲ့မရဖြစ်နေအောင်ကြောင့်စိတ်ပြက်စွာပဲထိုင်နေလိုက်တယ်ဒူခေါ်လို့မရတဲ့ဟန်ဆက်လေးကခေါ်တန်းချလမ်းမီယူပြီးတော့နားထောင်လိုက်တယ်ဒူလာထိတ်ထောက်ဆက်သွယ်နေရ3ရက်လောက်ရှိပြီဘလို့မှဆက်သွယ်ပြန်မရအောင်ဆက်ကဒီနေ့မှဒူစီရောက်တာဒူကယူလာလို့တို့တို့ဖေးရောက်နေရလဲစူးတောင်တန်းနေမှာပါဒုက္ခရောက်မှာပေါ့နော်ထိတ်တာရဲ့ဒီလောက်ကြီးမဟုတ်ပါဘူးသိပ်ပြီးတော့စိတ်မပူနဲ့အော်ထိတ်တာတို့တောင်းမှန်ပါတယ်တို့ကဘာလို့တောင်းမှန်နေရလဲအကူငယ်ကိစ္စဟုတ်လားတို့မှအပြစ်မရှိပါဘူးတို့ရဲ့ဆက်မှုတန်းကိုတို့ပြန်ပြီးတော့ခံရတာပါထိတ်တာခွန့်လွတ်တယ်ပေါ့ခွန့်လွတ်ပြီးသားပါဒါအမှန်တရားအဆုံးဖြတ်တစ်ခုပဲတို့ရဲ့အဲ့အတွက်တို့ထိတ်ထားပါမှာဖေခါမှတောင်းပန်စရာမလိုဘူးတို့နဲ့ထပ်တူရှိနေမယ်သူပါဒီစကားလေးကတို့အတွက်တော့အင်အားတရပါထိတ်ထားရဲ့တို့ခုနှစ်ပြည်တော်ရွာလေးကိုကယ်တင်နိုင်မယ်သူကတို့တယောက်ပဲရှိရဲ့ထိတ်ထားဒီအချိန်မှာဒီစကားပြောတာမကောင်းပါနဲ့ပြောခွင့်ပြုပါလားတို့ပြောစရာမင်းမြန်ပြောအခုပြောနေတာခိုးပြီးတော့ပြောနေရတာအပြင်မှာခင်ဦးငယ်ဆောင်နေလို့တို့ထိတ်ထားချစ်တယ်ထိတ်ထားရင်လည်းစကားကိုအနီးကပ်ဆုံးပြောချင်တယ်အခုလိုတရားမျက်နှာတရားမတွေ့ရတော့အဖြစ်မပေးချင်ဘူးတို့တို့ရိစုံဖို့ကမလွယ်ဘူးလေတို့ရဲ့စုံချင်အနည်းလေးပါတို့စုထိတ်ထားရအောင်လာခဲ့ပါမယ်ဒါပဲနော်ခင်ဦးငယ်အချက်ပေးနေပြီအော်တို့ပြောပါထိတ်ထား
အလွမ်းဆိုတာချစ်တတ်တဲ့နှလုံးသားထဲမှာရှိတတ်တယ်လို့ချစ်သူရှိမှအသက်ဝင်နိုင်ကိုထိတ်ထားလွမ်းတက်နေပြီချစ်သူရှိလို့နေမှာပေါ့နော်ထိတ်ထားစီကဆက်လေးပိတ်သွားတာကြောင့်ဒိုးဆက်လေးကိုလည်းပိတ်ပြီးပြုံးလိုက်မိရဲ့ဘာပြောတယ်ကိုစနေအမအောင်နှကားမင်းကောင်တို့ဖမ်းသွားပြီဟုတ်လားဟုတ်တယ်ဒိုးတည်င်းယူပြီးပြန်လာတဲ့ဖို့တူဝါစီကကြားတဲ့တည်င်းချခံပြင်းသွားကြတယ်ကျုပ်သွားမလို့ကိုစန္ဒမစော်နဲ့အလုံးတိုင်မင်းမိလို့တင်တာကိုလုပ်ရမယ်။အမအောင်ဖန်တယ်ဆိုတာကျို့တို့ထွက်အလောင်းလုပ်တဲ့သဘောပဲ။ကျို့တို့ကဆန္ဒစောပြီးသွားတာနဲ့သူတို့ထောင်ကျောက်ထဲကိုတမ်းမြုံဝင်သွားမယ်။သူကအမအောင်ဘာမှဖန်တာလဲ။ရွာသုံးပါသူ။အရင်ရက်ခမင်းကောင်နေတဲ့အိမ်ပဲ။ဒီညပဲသွားမယ်။သူထိတ်ထားနဲ့ဆက်တွေ့ကြည့်ပါအောင်လား။ဆက်ကအားကြပါပြီ။ခေါ်လို့မရတော့ဘူး။ကျောက်ကအပြင်ရောက်တော့မောင်စားပြူနေပြီ။လေယောက်သားမျိုးကိုထုံးဆက်ပြီးတော့ရွာသုံးစီလာခဲ့ကြတယ်။သူကပြောတဲ့တရားကြီးအောင်မှာမြင်းတွေကိုလုံကြုံတဲ့နေရာရွေးထားပြီးတော့ချောင်းရုပ်အတိုင်းလာခဲ့ကြတယ်။ရေစစ်ကာလာမို့ချောင်းရဲ့ရေမှာဒူလောက်ပဲရှိရဲ့ရေအလဲပိုင်းလောက်ပဲဆက်လီတွေတွားလို့ရတယ်။အနောက်စီကဆက်လီတန်ချောင်းဘေးနာချုံတွေစီဝင်ပြီးတော့ပုံနေလိုက်ကြတယ်။ဆက်လီပေါ်မှာလက်နက်ကင်ဆောင်ထားတဲ့တပုံတွေတွေ့လိုက်ရတယ်။စောတူတာဆက်လီအရှိကောင်ကနဂါမင်းကောင်တစ်ပည့်ကွန်အိုက်မလား။ဟုတ်တယ်သူကဒီကောင်လေးတပုံနဲ့ပေါင်းနေပြီလားမသိဘူးတပုံနဲ့ပေါင်းလို့တွဲပြီးတွေ့ရတာပေါ့ဟာဒါဆိုရင်ရွာရီအတော်မကောင်းတော့ဆက်လီဆက်တန်တော်တော်လေးအလံဝေးသွားတော့မှခြုံထဲကထွက်ပြီးတော့ခီးဆက်ခဲ့ကြတယ်နိုင်ဝက်နီပါလောက်ရှောက်ပြီးတော့ကမ်းပေါ်တက်ခဲ့ပြီးတော့လူတန်တွေကြားနေရတယ်တစ်ပင်ပေးပဲစီကိုကပ်ပြီးတော့အချိန်နေစောင့်ကြည့်စင်ပါပဲကျေးဇူးတင်ပါတယ်ဖိုးကြီးလောင်ကျုပ်တို့တော်လက်နက်တွေလိုအပ်ပြီးအခုကန်ထိုင်လက်နက်တွေကတိတ်အတော့မဝင်တော့ဘူး။နှကားမင်းကခမည်းအတွက်အဆင်ပြေအောင်သူ့တို့ဘက်ကလုပ်ပေးပြီးအရေးကြီးတာပစ္စည်းပဲတော့ရောက်မလဲ။တိတ်မကြပါဘူး။ခင်ကြပစ္စည်းတွေနဲ့အတူရောက်လာမှာပါ။သူ့တို့အတွက်ဘိန်းဖြူကအကောင်းဆုံးငွေပဲ။စိတ်ချပြီးတော့နေပါ။ရပ်ပန်းအတွင်းရောက်လာမှာပါ။ခင်ကြဆွဲကောင်သူ့ကိုမလို့ဆန်းဝတ်မအောင်။ဘာလဲ။ခမည်းညမနဲ့ထောင်ပြီးတော့ဖမ်းတာလား။ထောင်ပြီးဖမ်းစရာမလိုပါဘူး။ဒီကောင်ကအယူအမှုဖြစ်နေတာ။ကျို့အတွက်အတုံးတဲ့လို့ညမနာကိုကောက်ခွင့်ပြုထားတာပေါ့။ဒါနဲ့မီတောက်တို့ဆိုတဲ့ကောင်ကခမည်းညူအသက်သွားပြီဆို။ဟုတ်တယ်။ဒင်းကိုကျို့ကိုယ်တိုင်ပြန်ပြီးတက်ရမှာခြေနဲ့နိုင်မှာ။တက်ဆိုင်ရအစိုးရအဖွဲ့ကိုလည်းတွားပြီးတော့အတိုင်လာတယ်။ဒီကောင်ဘဲမှပြေးစရာမရှိတော့ပါဘူး။တိတ်ပြီးရှော့မတွင်နဲ့ရောမီတောက်တို့ဆိုတဲ့ကောင်လက်တန်ကတဲပြီးတော့ကောင်းတယ်နော်။ကျို့ကောင်နေတော့ဒီကောက်လက်ချက်နဲ့ကြွားခဲ့ရတာ။ဒီကောင်ဘလောက်ဆွဲလန်းစွာတွေ့ရမှာပါ။ဘူးလောင်ကိုတခုလောက်တော့မြေတားရဲခံပြရစေဒီကောင်မိခင်မတက်ပါနဲ့ကျုပ်လက်ထက်အပ်ပြီပါကျုပ်ကိုယ်တိုင်တက်ချင်လို့စိတ်ချတော့မယ်ရထားတဲ့ဆက်လေးပေါ်ပြန်တက်ပြီးတော့ထွက်သွားမှာနှကားမင်းကောင်တော့အုပ်စိုးလိုဝက်ဖောက်လုပ်ထားတဲ့လှန်ကိုယ်ရဲဝင်သွားတယ်ဒိုးဝင်ကြမယ်နားမျက်စိရောလင့်ပါစေနော်ကူဝါမှာပိတ်ဆို့ထားတဲ့ခြုံရောတွန့်ဖက်ပြီးတော့အထက်ဝင်ခဲ့တယ်ဥမင်နိုင်ကောင်တွေမှာမှောင်မဲနေပြီစံတော်ဝါနဲ့လာခဲ့ရင်မိအလင်းရောက်တကူတွေ့လာရတော့တေချာကြည့်လိုက်တဲ့အခါမှာလက်နဲ့တက်တာတွေရောနှကားမင်းကောင်လို့လို့ဆိုတေဆောင်နေအောင်တွေ့လာရတယ်။ဒီလူတွေကြောက်ဖြတ်ပြီးတော့သွားဖို့မလွယ်ဘူးတို့။မိတောက်တို့ပအဝင်ချက်နေထားတစ်ချက်လေးလာပြီးတော့ဟုတ်ပြီခင်ဗျားတို့ဒီမှာနေခဲ့ရောကျောဟိုတယ်ကိုမိသွားရှုလိုက်မယ်။ဒီကောင်တွေရိုးရိုးတဲတဲဖြစ်တာနဲ့အင်ကြီးဘက်ကရောပြီးဝင်မပြင်းတာ။တို့တဲနှားစီကိုမှောင်ရိပ်ခုပြီးတော့ကတ်သွားပြီးရနော်။မီးစတဲ့အရှုပ်ပေးပြီးတော့အမောင်ထဲမှာစောင့်နေရယ်။ဟာမီးတဲကိုလောင်နေပြီ။နှကားမင်းကအော်ဟစ်တန်ကြောင့်ရေခတ်သူနှိမ့်သက်သူတွေနဲ့ရှုပ်ထွေးသွားတာ哦။အခွင့်ကောင်းယူပြီးတော့မီးတောက်တို့အင်ကြီးဘက်ကိုချဉ်ကပ်ခဲ့ကြရယ်။အင်ကြီးရဲ့အရှိတ်အချုပ်ကန်းတပွဲလှုပ်ထားတဲ့နေရာမှာကုစနီးအမောင်ကိုတွေ့လိုက်ရတာကြောင့်ဦးနဲ့စောထူးသားမင်းတို့အမြန်သွားပြုတ်ခဲ့တော့ငါတို့ဒီကနေစောင့်နေမယ်။ကုနဲ့စောထူးတာအချုပ်ကန်းစုသွားပြီးတော့အမောက်ကဲပြီးရင်တော့ပြန်ထွက်မှာခုမှရန်သူနှကားမင်းကောင်တပည့်တယောက်တွေ့သွားပြီးတော့အော်ဟစ်လိုက်တာကြောင့်ကျန်တဲ့ကောင်တွေကတနက်ကူစီနဲ့ပြေးလာတော့တယ်မိတော့တို့ကိုပိတ်ဆို့ထားရင်ခံလာရတယ်ဦးမင်းစနီကိုခေါ်ပြီးတော့ထွက်ဖို့ပြင်တော့ငါတို့ကပစ်ပေးထားမယ်ထိတ်ထားတဲ့အတူခြံဝန်းရဲ့ဘေးဘက်လမ်းတိုင်းလာခဲ့တယ်လမ်းမှာငနေသုံးကလာမှောက်နေတယ်ထိတ်ထားတီးခဲ့ရလားဟုတ်တယ်အမောက်လာခဲ့ရင်လည်းဒိုးနဲ့တွေ့ရ။ခြံဝန်းအပြင်ဘက်ရောက်တော့အသက်ရထားတဲ့မြင်းလေးပေါ်အားလုံးတက်ပြီးတော့မောင်းထွက်ခဲ့တယ်။အနောက်စီကလမ်းမျိုးပစ်ပေမဲ့ထိရောက်မှုတော့မရှိလား။ကျေးဇူးပဲထိတ်တာ။ဒိုးမလို့အပ်တဲ့စကားတွေပြောမနေနဲ့။
ထိတ်သားခဲ့တော့သူတို့တည်သွားရန်လုံးနေအောင်မယ်သူတို့မသိနိုင်ပါဘူးတို့ထိတ်သားတို့နဲ့တခါလိုက်ခဲ့ပါလားမင်းအတွက်စိတ်မချအောင်ထိတ်သားလိုက်ချင်ပါတယ်ထမဲမင်းနဲ့ပတ်သက်ပြီးတော့ထိတ်သားကိစ္စလေးမပြတ်သေးလို့ပါရှင်နာမှာပဲရက်လိုက်တော့ဟိုမှာခင်ဦးငယ်စောင့်နေရဲ့မြင်းလေးလေးကိုရက်လိုက်ပြီးတော့ထိတ်သားဆင်းသွားရင်တော့ကိုဒိုးလိုက်ပို့ရင်ဒိုးစိတ်ချပြီးပြန်ပါသူတို့ထိတ်သားကဘာမှမလုပ်ရသေးပါဘူးတော်ရဲမှာကျမရဲ့ခူဆိုင်နော်ထိတ်သားနဲ့တို့ဘယ်တော့မှဆုံရမှာလဲဆုံရတော့မှာပါတွားတော့နော်သူတို့နောက်ကလိုက်လာမှာထိတ်သားဒူးထိတ်သားကိုတိတ်ချစ်တယ်ဒူးနဲ့အတူချစ်ခဲ့ရသူပါထိတ်သားလက်ကလေးကိုအဆုတ်ကမြေတော့ဖောက်ပါလေလွတ်ပြီးမြင်းလဲစီကိုပြင်ခဲ့တော့ဒူးရင်မှာချစ်သူအတွက်တောကလေးတွေကတ်တွေလေရဲ့မဲရုနေထိုင်တဲ့ကူစီရောနဂါမင်းကောင်နဲ့ဖခင်ဖြစ်သူမဟာစီတူမင်းကောင်အပါဝင်နဂါမင်းကောင်တပည့်နှစ်ယောက်လိုက်ပါလာတယ်။ကူရဲမှာမဲတရားထိုင်နေအောင်တွေးလိုက်ရပြီးရင်တော့မင်းတို့ဘာလုပ်တာလဲ။မမနဲ့စကားပြောစရာရှိလို့မင်းတို့ပြောမဲ့စကားကငါသိရယ်။သမီးထိတ်တာနဲ့ဟိုမျိုးမစစ်ကောင်ပေးစားဖို့မလား။ငါလုံးဝသဘောမတူဘူး။ငါသမီးလေးကိုဘဝနှစ်မုံစေမယ်။မင်းတို့လောကထဲမှာမထားနိုင်ဘူး။မင်းသဘောမတူလဲပေးစားရမှာပဲ။ဘာပြောရင်ငကားမင်းကမင်းငါ့ကိုပါအန်တုနေပြီပါဟုတ်လားမင်းထင်ကြည့်တယ်လို့ထင်နိုင်တယ်မင်းခေါင်းနေတော့အခုပြန်ပြီးခေါ်သွားမခေါ်နိုင်မှမခုလာပြီးအသိပေးတာထက်မင်္ဂလာပွဲအနောက်ရှက်မပြေဘူးလားတတိပီတာမင်းဒေါသစိတ်နဲ့သူတက်ကြွခဲ့တဲ့မွေအတက်ပညာနဲ့တက်ဖို့ပြင်ပြီးမှအသိဝင်ပြီးမကောင်းတဲ့ကျင့်စဉ်တွေကိုဆွန့်လွတ်လိုက်ပြီးမှစိတ်ကိုချုပ်တီးလိုက်ချိန်မှာငကားမင်းကတနက်ကြီးစံတွေစတိုက်ပေါ်လာပြီးတော့မဲမြင့်ပြင်ပေါ်မှာခွေကြပါရယ်နဂါမင်းကောင်တို့ပြန်ထွက်တာပြီးတော့တိတ်မကြပါဘူးထိတ်ထားနဲ့ခင်ဦးငယ်မဲအတွက်တက်သေးလေးလာပို့စင်ပါသွေးအိုင်ထဲမှာလဲနေရဲ့မဲကိုပွေမာလိုက်တယ်တမီးလေးထိတ်ထားမဲကိုဘယ်သူတက်တာလဲမဟာစီသူမင်းကောင်နဲ့နဂါမင်းကောင်ရှင်တမီးသူကတမီးရဲ့အကိုရင်တွေမဟုတ်ဘူးတမီးလေးကိုမဲရောက်မွေးစားထားတာတမီးအမေကမဲရဲ့ညီမလေးသူတို့နှစ်ယောက်ကတောထဲမှာမွေးကပ်ပြီးတော့ဆုံးသွားခင်ရနေမဲမွေးလက်ပဲတက်ကိုတပတ်ကတ်တိတင်ယူကျင့်ကြံခဲ့တာလေမဟာစီသူမင်းကောင်းစွာတကယ်တော့မဟာနွယ်ဝင်မဟုတ်ဘူးမေတို့မျိုးရိုးစင်စကကျုံပြုတ်ခဲ့တဲ့တပောက်ကျုံတဟိုမေတို့မျိုးဆက်မှာယောက်ျားသားမရှိရောလို့သူ့ကိုနေရာပေးပြီးတော့ခုနှစ်ပြည်တော်ရွာလေးအုပ်ချုပ်ခံခဲ့ရတာတမီးအခုတော့ဒင်းကတစ္ဆာမဲ့ပြီလေတမီးလေဒီနေ့ကလွတ်အောင်ပြေးတော့မဲထိတ်ထားခေါ်တဲ့အောင်မဲတယောက်မကြားနိုင်မယ်နဲ့စကြိုးကြပါပြီထိတ်ထားအပြင်မှာခြေတန်းတွေကြားတယ်တွားရအောင်ခင်ဦးငယ်ထိတ်သားလက်ကိုဆွဲပြီးတော့အပြင်ထွက်တော့ဘလို့လဲနင်သိအားကိုတဲ့အဖွားကြီးအလောင်းတွေ့ခဲ့ပြီမလားနဂါမင်းကနင်လူဘလူကောင်ရင်တစ္ဆာမရှိရကောင်ဟဲ့ကောင်တွေနားကြီးရခေါ်ခဲ့စမ်းထိတ်သားကိုအတင်းဆွဲခေါ်သွားတော့တယ်ဖောင်တူးကသူ့ရခဲ့တဲ့တင်အားလုံးပြပြလိုက်တယ်မဲကိုတက်လိုက်တယ်ဟုတ်လားနဂါမင်းကောင်နဲ့သူ့အဖေကလူစိတ်ပြောက်သွားပြီထင်တယ်သူထိတ်တာကိစ္စကိုဘယ်လိုလုပ်မလဲခင်ကြားဆွဲကောင်းတာကိုထိတ်လိုက်မှာဆိုတော့သူ့တို့အချင်းမီကဲနိုင်မှာမလားသူ့ရအောင်ကဲမယ်ထိတ်တာဘယ်ဘာမှရှိတယ်လဲဆိုတာတိတိကျကျသိဖို့လိုတယ်ဒီအတွက်ကြုံစီစဉ်ခဲ့ပါတယ်သူ့တို့ရွာနှစ်ကိုသွားပြီးတော့ရွာဩစာဆွေလူငယ်တယောက်စုံစမ်းခိုင်းတာတယ်သူ့တို့ရွာနှစ်ကိုသွားပြီးတော့ရွာဩစာဆွေလူငယ်ကိုစုံစမ်းခိုင်းတာတယ်ကိုမင်းနဲ့အမနေခဲ့ငါတို့တောင်ရောက်ပဲသွားမယ်တောထဲမှာအမတယောက်တည်းမသိဘူးသူအောင်မြင်ပါစေ။အောင်မြင်ရမှာပေါ့။သွားကြမယ်။မြင်းကိုစီနဲ့ထွက်လာတယ်။မြင်းတို့ရွာပြင်မှာထားခဲ့ပြီးတော့ရွာထဲကိုမလွယ်ပောက်ကနေဝင်ခဲ့ကြတယ်။ရွာထဲကတဲအိမ်လေးနောက်ဘက်ကတကားခောက်လိုက်တာနဲ့ဩဇာထွက်လာပြီးတော့ကိုတူးဝါတို့လာဗျာ။အိမ်ပေါ်တက်အပြင်မှာဆိုဟိုကောင်တွေကညှပ်ပတ်သွားနေတာတွေ့သွားနိုင်တယ်။ဩဇာတဲလေးပေါ်တက်ခဲ့ပြီးရင်တော့ထိတ်ထားကိုဒီညခေါ်သွားတော့မှာရေချောင်းလန်ထွက်မှာမြင်းစောင်းကနေသွားမှာအခုလောက်ဆိုရင်ရှည်တဲ့နဲ့ချောင်းထဲထွက်ဖို့ပြင်လောက်ပြီ။သူကျုပ်တို့အားကျင်းလိုက်မှဖြစ်မယ်။လိုက်တာတော့ဟုတ်ပြီ။သူတို့ကချောင်းရွက်သွားမှဆိုတော့ဆက်လေရွေနေလေ။ကျုပ်တို့ကကငင်၆တိတ်ကိုရအောင်သွားပြီးတော့ကျူးဆောင်မယ်။ဒီချောင်းရွက်ထွက်ရင်အနည်းဆုံးတော့တနားရီလောက်မှကငင်၆တိတ်ကိုရအောင်မှာ။ကျုပ်တို့ခြေချင်းသွားရင်နိုင်ဝဲကျွတ်သွားလောက်ဆိုရအောင်မှာ။ဖြန်လန်းတို့ကျုပ်ကျွန်းနေ။ထားဆိုသွားမယ်။ဩဇာတဲလေးပေါ်ဆင်းပြီးတော့ဖော်သူကခေါ်ဆောင်တဲ့တော်လန်အတိုင်းပြေးလေးသွားခဲ့တော့တယ်။
မိတော့တို့စိတ်အာရုံနဲ့ရတော့ချစ်သူထိတ်ထားစီကိုရောက်ရှိနေစေပဲ။ကញ្ញင်ချောင်းစုံရောက်တော့မှ၃ယောက်သာခြေပြက်လက်ပြက်အမောဖြေတော့တယ်။တကူလုံးလဲစုခတ်တွေနဲ့ညှိပြီးတော့စုပ်ပြက်နေပြီ။တို့ဒီကောင်လေးလာမှကမ်းပေါ်အပြစ်မှာလား။ကမ်းပေါ်အပြစ်ရင်ထိတ်ထားအတွက်အန္တရာယ်များတယ်။လောက်ွယ်ညာဆိုတော့ဘာမှမတွေ့ရအောင်။စက်ကိုင်းတဲ့အကောင်နဲ့စက်ကိုမအောင်ပြင်နိုင်မှာဖြစ်မယ်။စူးစားကြည့်တာပေါ့။ဟော၊လှန်နေကြပြီ။စလီမောင်းတက်ကြားလိုက်တာနဲ့ဒိုးတနက်ကိုအသိပြင်မိတဲ့နောက်ကန်တဘက်ကတော်ရရနဲ့ငှက်ကြီးတစ်ကောင်ပြန်တဲ့ရင်သူ့ကိုယ်ပေါ်မှာအလင်းတက်တွေထွက်နေရကြစလီကိုထင်ထင်ရှားရှားတွေ့လိုက်ရတယ်။ဒိုးစတိုင်နှစ်ချက်ပြစ်လိုက်တယ်။စလီမောင်းသူနဲ့ဆက်အိမ်ကျူထိမှန်သွားပြီးတော့စလီမှာတပတ်လဲထွက်သွားတယ်။ပြကြစမ်းကန်စီကိုစလီပေါ်ကပြန်ပြီးပြက်ခတ်ချိန်မှာဗော်ဒူဝါနဲ့စောထုတာရှည်တဲ့ကိုလင့်မြန်စွာဆင်းပြီးတော့ကုခတ်သွားတယ်။စလီစက်မောင်းလို့မရတော့ပဲဖလော်တန်နဲ့အပြူပြီးတော့လှော်ခတ်ဖို့ကြိုးစားချိန်မှာဘော်ဒူဝါနဲ့စောထုတာတို့ရဲ့ရှီအောက်လှူရှာမှုကြောင့်စလီမှာနှစ်မျိုးစားပြူလာပြီးတော့ခုံစင်းတဲ့သူကခုံစင်းပြီးတော့ကန်းစီကိုကူးချိန်မှာထိတ်ထားကိုစောထုတာတွဲပြီးကန်းစီကိုကူးလာခဲ့တယ်။ထိတ်ထားတယောက်ကိုတယောက်တင်းကျက်စွာဖတ်ပြီးတော့စောထုတာကျေးဇူးတင်ပါတယ်။တို့ကျုပ်တို့ခမရတော့ကတေပေါ်တေဘက်တွေပါကျေးဇူးတင်စရာမလိုပါဘူး။သွားကြမယ်ဒီကောင်နဲ့တနက်တန်ကြလို့နောက်ကနေထပ်ပြီးလိုက်လာမှသိကြတယ်ထိတ်သားလက်ကိုဆွဲပြီးတော့တောလန်လေးတိုင်ပြေးလာတော့တယ်သူခင်ဦးငယ်ကိုကဲပါအောင်ငကားမင်းကအထမကျန်ကိုကျူးစားနေပြီခွေးထမ်းမိုက်တဲ့ကောင်စောထုတာခမညာထိတ်သားလို့ခေါ်ပြီးတော့ပြန်နေကျုံးတဲ့သူကခင်ဦးငယ်ကိုကဲပြီးတော့လိုက်လာမယ်ရွာစီလာခဲ့ကြပြီးတော့ထိတ်သားနဲ့စောထုတာကိုတွားခိုင်းပြီးတို့ရရွာတွေကိုပြန်ပြီးတော့ဝင်ခဲ့ရတယ်။တရွာလုံးတိတ်ဆိတ်ပြီးတော့လူရိပ်လူခဲမတွေ့ရ။ခင်ဦးငယ်ကိုဖမ်းထားတဲ့အိမ်အင်းနာမှာတော့ငကားမင်းကောင်ရဲ့လူတွေကစောင့်နေကြတယ်။ဒူးကအဆောင်၅ရောက်ကိုအရေးတထံပြပြီးတော့ချိန်တော့ပေါ့စီကိုပြေးလိုက်တာနဲ့ဟိုမှာလူလိုက်စမ်း၅ရောက်ထက်၃ရောက်ပြေးလိုက်သွားပြီးတော့၂ရောက်ပဲကျန်တော့တာကြောင့်ဒူးခြုံကွဲရနေထုတ်တချောင်းကန်ပြီးတော့အနာရှိရဲ့ကောင်ပြစ်ပေါက်လိုက်တယ်။ဒူးရဲ့တို့ကိုထိသွားတဲ့ကောင်မှာရှေ့ကိုစိုက်ကြသွားပြီးတော့ကျန်တယောက်ကခြုံစီကိုပြေးပြီးတော့အလာမှာဒိုးပြေးဝင်လာတဲ့သူ့ရဲ့အရှိတ်တဲ့ကိုထိုးချပြီးတော့ရှင်ဘက်ကိုဆွဲပြီးထမြောင်နဲ့တေးပြီးပမာလဲခင်ကုန်ငယ်ဟူဟူဟူတဲမှာပါကျွန်တော်မတက်ပါနဲ့စကားရှိမနေနဲ့မင်းအေးအေးဆေးဆေးလိုက်ခိုင်းတတတထားပဲပောက်ကရကြံစီရင်တော့မနဲ့ဆိုတာမင်းအတော်မရှိတော့ဘူးခြံဝန်းထဲမှာငကားမင်းကောင်တပည့်ရီနေကိုစောက်ထားတဲ့တေးပေါ်မှာခင်ဦးငယ်ကိုကျိုးနဲ့ချီနှောင်လာတာကြောင့်မင်းကျိုးဖြစ်ပေးလိုက်ဒူဝါပြောတဲ့အတိုင်းခင်ဦးငယ်ကိုကျိုးဖြစ်ပေးတယ်မင်းလည်းသွားပြီးတော့ငကားမင်းကောင်တပည့်ကိုနောက်ကကန်ပြီးတော့နောက်ဖက်အပေါက်ကိုပြေးခဲ့တော့တယ်နောက်ကအော်ဟစ်ပြီးလိုက်ခဲ့ပြီမဲ့ဒူးတို့လိုက်မမီတော့ပဲဒူးဝါကူပြီးအဝေးကပြစ်ပေးတာကြောင့်ရှေ့ဆက်မလိုက်ရတော့ပဲနဲ့ကျန်ရခဲ့တယ်ဒူးရီရှေ့ရရှူလန်းသွားမယ်အမောင်တို့တဲ့တိုးဝင်ရင်ခြေရဖြောက်လိုက်တော့တယ်။နဂါမင်းကောင်တပည့်တွေစက်ပြီးတော့မလိုက်ရတာကြောင့်ခြံရဲမှာနေရခဲ့ကြတော့တယ်။သူတို့အတွက်ဒီနေရာတိတ်ပြီးတော့မလုံခြုံတော့ဘူးထင်တယ်။ကူနဲ့အမအစားတောက်ဖို့အတွက်ချက်ပြုတ်နေရင်လည်းလှမ်းပြီးတော့ပြောလိုက်တယ်။နဂါမင်းကောင်တို့ကတော့တောနေမိရှာမှာတည်ကြတယ်။ဒီနေရာထက်လုံခြုံတဲ့နေရာမရှိဘူးလားသူက။ရှိရတူရွာရင်နဲ့အရင်ဝေးမယ်။အခုချိန်မှာသူတို့ခြေရဖြောက်ပြီးမှနောက်တစ်မျိုးကြံစင်ကောင်းမယ်လေ။ဒါဆိုရင်စားတော့ပြရနဲ့သွားမယ်ခရီးတော့ကျန်းနေနော်ထိတ်ထားလိုက်နိုင်ရဲ့လားတို့ရဲ့အခုချိန်မှာဘလို့ခရီးပဲပြည့်ပြည့်လိုက်ရမယ်သူပါအားလုံးစားတော့ပြရနာခရီးဆက်ဖို့ပြင်ချလေရဲ့မင်းကလေး၃ယောက်ကိုမြင်းနေပေါ်တက်ခိုင်းပြီးတော့ဆွဲခေါ်လာခဲ့ကြတယ်ခွေးအောင်တဲ့သူဆက်ပြီးတော့ကြာတာကြောင့်ခတ်တတ်သွားတယ်အမဲလိုက်ခွေးတွေကသူတို့၇ယောက်စီကိုဥတီပြီးတော့ပြေးလာတယ်သူကဒီတိုင်းသွားနေတော့ဒီကောင်နေမိသွားမယ်လမ်းစားဖြောင်းနိုင်အောင်လုပ်ရမယ်လမ်းစားဖြောင်းမယ်ဆိုရင်ခွေးမသားရောအရင်ရှင်းမှဖြစ်မယ်တနက်သုံးလို့မရဘူးနောက်ကကောင်နေတိသွားမယ်ဒူဝါနဲ့ကြုတ်ရှင်မယ်ငူရောကထိတ်ထားလို့ခေါ်ပြီးတော့သွားနေဘော်ဒူဝါဒူလေးနဲ့ခွေးကိုထပ်ပြီးအပစ်ချိန်မှာဒူးတမြောင်ထပ်လွတ်လိုက်တယ်ခွေးသုံးကောင်လောက်အတန်တိတ်ခွေးကြပါမှသွားကြမယ်အနောက်စီကပြေးလာတဲ့ခြေတံတွေကိုကြားနေရပြီခုနှစ်ယောက်ပြန်ဆုံတော့ရှိဆက်သွားမယ့်နေရာချောင်းနဲ့တခုဖြစ်နေတယ်။ချောင်းကနဲ့ပြင်မဲ့ကြောက်တုံးနေရာရှိနေရာချောင်းစင်းရတာအခက်ခဲမဟုတ်ပဲနဲ့အောက်ကိုရောက်ခဲ့ကြတယ်။
是要走动比马那呀，提供的提早跳生米哦，来铺了现在马毛老跑。走动比马看那阿毛皮皮哦，猪啊，多阿马喂的啦。是那马，时间长的苦做来打呢，小比哩，猪，走路苦要奶奶呀，他帮你摘菜奶呀，是了，他都要他没。阿姑，走路帮苦奶奶呀，不都慢慢来哟，胡娃当奶咪皮喽，胡娃当是啦怕嘞。ทีลูดูยีหูว่าดาวสว่าโต๊ะเจ้าเนี่ยเจนเนี่ยไม่ว่าตีบีเจ้าผู้เก่าเนี่ยลูกเจ้าชาราเว้ยโจ้ก็รอแต่ข้ามามาด้วยบุบ่าวทีลูเนี่ยมีเพย์ตะโพมามาไล่อะแม่ไหมทุนเอาทุลูกคีสักแค่เนี่ยสเจนเช้าอยู่ยาวแค่ชาเอ้สเจนเช้ามาจำบ่อยวิซีเซนี่เช้าพี่พี่อ่ะชีมาจีเลนี่เอ้ชีดูสิเราไปชี้อาจ้าพี่พี่กูแก่ชาเอ้เช้ามาตีบีอ่ะมาเจลาเว้ยจะพากันไปชี้เจ้าตรงนี้มามาทายกูเล่นเต้นสิมีอ่ะสเจนอยู่ตอกขี้จ่าเลยชีเลี้ยเอี่ยงเนี่ยมาหอบมุ้ยนี่ตัวเวนอ่ะเขียวเขาเด็ดที่ด่ากูเล่นเต้นสิไล่ด่าเนี่ยเล่นเส้นวาระตัวจ่าไหมพอดูว่าอวิบย์ไล่ด่าจ่าสเจนช่างไปอ่ะเนี่ยจ้อข้ามีอ่ะถอดลายเฮ้ยงั้นเบี้ยติดเต็มอดีวันนี้อ่ะไหมที่ด่าสเจนรู้ละเอ้ยที่ด่าตัวงั้นเบี้ยติดขายเนี่ยแต่หมอเดียวคู่วิไลเนี่ยชีดกงยิ่งอยู่ยาวเขยจ่าเอ๋พอดูว่าข้อสามเนี่ยชีดกงยิ่งพี่เป็ดเจ้าตัวนักกู้ชาวเอ๋พี่เลยที่อันนี้วันตอนไม่สวยกูยิ่งเอ๋เปล่าชีเลยสระมติวจู่ก็อันนี้วันจันทร์เราไปวันมูระวันจามเอ๋กูยิ่งมาหมอไปเนี่ยจ้าทำไมเนี่ยวันเกย์ยาเอ๋หัวมาตีกันชาวตัวอัตโตเป็นมีผู้ยามเอ๋ลาจ้าตัวอารมณ์มาเอาไว้สาบุมาปาราจ้าอักขัดตัวนี้เอ๋ไทท้าเอาไว้สาหรุดชุบไปอ๋อมีเนื้อชาวเราไหลเจ้ากูยิ่งจะพามาไม่คลีต้องอย่างอพอเอ็งจิวชุบไปอ๋อมีเกมูลูตโลทูรุลี่เอาเลยพามีตูลีรีเนี่ยเอาไว้สาหรุดมีเกจ่าเอปีอ๋อคุยเรื่องมาเนี่ยกูซีอยู่บีขี้ปนลาลาจ้ามีเกถ้าเอาไว้สาหรุดเปลี่ยนวิบีอ๋อไอพูเปลี่ยนอะไรทูว่ารอปลาไหลต้นนั่นดูจีบีอ๋อฮะตัวบีจีจันวิกงบีปีอ๋อเช่นนี้มาเก่าหนอพี่ลูกจีท้องแม่ปองน้องมาปอเรามีดาวดูรุคนในยามาตั้งนักต้องละไปป่าไปอ่ะตั้งนั่นด้วยจานี่เดี๋ยวพี่เปลี่ยนจีมีชีราจ้าต้องสาลุไม่ยาเราไปแต่กูก็รับพี่เอาเลยยามะด้วยพี่เสียเปลี่ยนมันนี่บ้านเนี่ยไอ้จามะอะไรจ้าเราเก่งสาวจ้ามะเนาะกูเรามากูน่าด่าในซอทุตาโร่ที่ด่าในท่าไปอ่ะมีดาวดูในปอดูว่าโร่เอ็มเอฟจีทว่าเกย์จ้าเลยพอดูว่าเนี่ยก้าววิวิอ่ะสัจจิวแลบเจริญเลยเนี่ยตอนนั้นเนี่ยสัตว์พี่อ่ะพี่นี่รอเลยสัจจิมาดูเนี่ยตึงมากว่าเนี่ยมาเปลี่ยนเลยจ้าว่าเลยพอดูว่าสัจจิไปมาทันชาลายไปนะดูยิ่งพี่พี่อยู่ตัวละก้าวไหมคำนี้ตบเอาไปดูว่าหัวมาจีจังมีดาวดูแลบเจริญเนี่ยตึกเขาอีกทุกคนตึกเขาอีกหน้าก็ไปอ่ะแท้จริงเขามาหัวมาตึกตาตัวมาละนายเอาตาตาอยู่มาอยู่บีอ่ะไอพี่มันทบบีอ่ะคาถาไอต่อยายชูบีอ่ะเพื่อนไล่ท้อเจ้าเจ้าวิสุทธิ์เนี่ยตอนนั้นดูดีลายอะไรจ้าไอพี่พากวยมาหน่วยบาชินี่เองฮะตะบงหน่วยลาบีอ่ะพัฒนาไปเพียงไหมจู่ๆด้วยพยาธิแข็งอ่ะเปียละสามเองทีสักจิ้วหลังจิ้วสุดเดียร์ไหมเดี๋ยวจะพักสีสวยบีอ่ะชีดกงเย่อเปลี่ยนลายเลยจู่ๆโต๊ะส่งเนี่ยตานาบีอ่ะแล้วเนี่ยอุ้ยสายปีไล่ตาTake Bob, yeah. Take that out on your daughter, Saint B. Dobby. So, not really out here, the outdoor will you yammy. Tazo in two way with Bob, yeah. So, do I deal with sign, eh? They be your same of you. Two, so do pay you out in Domele. The day I know you out, Dome. Shua Nazi, those are there lying, eh? Shua tape ya outdoor. Lure a yam do yavala. Barry Pinny will limit you.ดูอยู่อ่ะวันว่ามานักการเมืองของตะบีวิสาวนี่จู่ดูพี่ชูบอกกับไปอยู่อะไรวันไหมช่วงอะไรวันนั้นเนี่ยลูกเวลาสูไลเนี่ยเล่ามาโอ้จ้าตัวเป็นมิสูไลละช่วงลูกรีพยาก็มีเลยกูดูว่าลูกละหัวเป็นกูอยู่ตัวเบียวสกับเบียวจ้าเมจีเนียสิไม่ชายเอาโอ้จ้าข้อสาวเนี่ยตะบีน่ากูตัวเบียวช่วงมาชิ้นนี้มันเก่าหนอนักการเมืองของอ่ะยังทับปูอยู่ไม่ยันเลยวิအခုဆိုတပုံတို့စက်ကြီးပုံမှန်ပြေးနေရပြီအစိုးရတပ်တွေကမလာတာကြတော့ဒီလိုထင်းတိုင်းလုံနေရအခုလဲစက်ကြီးမပြည့်ရွာသားတို့တက်ဖို့ရွာသိမ်းကြအောင်ခေါ်သွားတာ
ดูว่าจู่ๆเชมิไลมาพี่มาเนาะแกนายไม่ถูกแกล่ะบ่กูดูว่าจนเลยไล่ไหมเม้นมาไล่เนี่ยอ้อซาเม้นตะช่ายอยู่ตั้วไปแล้วงาเปียวไอ้หลุยเนี่ยเสร็จไปแล้วงารู้เนี่ยเสร็จไปลงปูตั้วเปียวโอเคอ๋อซาตะช่ายอยู่สู่หลุดไปแล้วตีนใจบักกูลาเกยจ๋าเด้ตีนใจมานกาเม้นกากูตะล้อมบ่ตัดไปเสร็จไม่เป็ดลูกตําแม่ต้องอยากโกจิ้นฤดูท้ายไอ้ชีมาทุทอกขายนาเด้အားလုံးကြည်ထားကြစက်ကြီးမပိအခုလိုပဲဖြစ်မယ်ဆိုမှတ်ထားနဂါမင်းကသူ့တပိလက်ထက်ကတနက်ကိုယူပြီးတော့မောင်းတင်လိုက်တယ်ဆရာကျွန်တော်ပြစ်မယ်အင်းဒီလောက်တော့ပြစ်ချင်လဲပြစ်ကွာမင်းနဲ့ဒီကောင်ကရှာစွင့်ကြီးရှိနေပြီထင်တယ်ဘတူတေးကြတာပေါ့ရွာအေးပုံကိုထင်းကလက်ဦးသွားတယ်အခုတော့ထင်းကိုတက်ပြီးတော့အေးပုံလည်းနှစ်ပါးသွားတော့မယ်ဘတူတနက်ကိုတမဲ့သူရဲ့အရှိမချိန်ပြီးတော့ပြစ်မယ်အပြူမိတော့သူရဲ့ကြည်စံကအရင်ရောက်သွားလေရဲ့နဂါမင်းကအံ့အားတင်သွားတယ်ဟဲ့ကောင်လေးရှာစမ်းဒါဟိုခွေးမှဒါပဲဖြစ်ရမယ်ရွာသူရွာသားတွေလည်းနောက်ကိုပြန်ပြီးတော့ပြေးကုန်တော့တယ်မိတော့တို့ကနဂါမင်းကောင်တပိတွေကိုတယောက်ချင်းပြစ်ခတ်ပြီးတော့နဂါမင်းကောင်တယောက်ထဲကျန်တော့မှပြစ်ခတ်တဲ့နေရာထွက်ပြီးတော့ဘလို့လဲနဂါမင်းကောင်မင်းခမရလက်တွေကိုငိန်သက်စွာထားလိုက်ပါလှုပ်ရှားဖို့အခွင့်အရေးမရှိဘူးတွေ့ရဲ့နော်ခမည်းစရာလိုချင်တာတော့ခမည်းအသက်ပဲခမည်းလိုလူအသက်ရှင်နေရရွာသူရွာသားတွေတော့အသားစားဘလူးတကောင်အစာကျွေးမွေးထားတယ်လို့ပဲငါတောင်းပန်ပါတယ်နဂါမင်းကမိတော့တော့ဟန်ပြတောင်းပန်ပြီးတော့တနက်နေ့ပြဖို့ပြင်တာနဲ့ထိုးကြည်စံကသူ့ရင်ဝါကိုရောက်သွားလေရနဂါမင်းကလူတက်ပြီးတော့မြှုပ်ဖို့ထားတဲ့တွင်တယ်ဟိုသူကိုယ်တော်ဝင်ရောက်သွားခဲ့ရတော့တယ်ကျေးဇူးတင်ပါတယ်ဆရာတို့ရရပါတယ်ကွာမင်းတို့လည်းရွာနေခဏဆောင်နေလိုက်သူ့အဖေတကြီးကထပ်ပြီးတော့အန္တရာယ်ပြုတ်လိုက်မယ်။ငါတို့လည်းမကြခင်မှာမင်းတို့စီကိုပြန်လာမှာပါ။တောမယ်သူကရွာသားတွေကိုနှုတ်ဆက်ပြီးတော့ပြန်ခဲ့တော့တယ်။ဆက်ခမင်းကအရက်ပလင်းကိုပောက်ခွဲပြီးတော့ခါးကြတနက်ကိုထုတ်ပြီးတော့မိုးပေါ်ထောင်ပြလိုက်တယ်။ထပ်ပြောစမ်းငါအကုန်နဲ့ညူတတ်တာဘာတူလဲ။မိတော့တို့ဆိုအကောင်ပါဆရာ။သူတောင်ကျမ်းလာမှာပဲရှိလိမ့်မယ်။ဟိုကောင်မှပါရှိနေရဲ့ပေါ့။အဖလည်းဘာမှအတုံးမကြောက်လူလေးအပြစ်တင်လဲခံရမှာပါပဲကွာဒါအကြီးရောအငယ်ရောသူတို့လှုပ်ချင်တာလှုပ်ကြတာငါ့ကိုဘာတစ်ခုမှမတားမင်းအခုအစိုးရတပ်တွေကတန်တရားဖြစ်နေပြီဘာပြောတယ်ဟုတ်တယ်လူလေးသဘုံနေနဲ့ဆက်တွေ့ပြီးတော့လုကန်နေအောင်တင်းရထားကြတာဒါရွာရဲ့အကောင်တွေလက်ထောက်ချလို့ပဲဖြစ်မယ်တိတ်ဟုတ်တာပေါ့တရားလုံးတက်ပြစ်လိုက်ဗျာလူလေးဒီလိုလုံးလို့မရဘူးငါတခုစစ်စမ်းမိတယ်ဘာလဲခင်ကြဟိုကမိတော့တို့ချောက်ချပြီးရောအစိုးရတဲ့နဲ့ပူပေါင်းမရှာမကောင်းလားမင်းပြောရမစိုးဘူးနော်ဘလို့ချောက်ချမလဲလွှဲပါတယ်မင်းညမမိတော့တို့ကပြန်ပေးဆွတော့ဆိုပြောရှာမယ်တွေးခဲ့လို့ရှိရင်စစ်တပ်နဲ့ရောပြီးအပြည့်ရှင်မယ်ငါလက်မခံဘူးခင်ကြငါကိုယ်နဲ့ဒီကောင်တတ်ချင်လို့ပဲဟိုကမှမရောပြီးရောတတ်မှာဒါမှငါအကုန်နဲ့ညီရွေတို့အတောင်းဝင်ကြည့်မှာဆရာရက်ကတပုံတဖွဲ့လာနေပြီမြင်းဆဲကောင်နဲ့တပုံတွေရောက်လာတယ်တပုံအဖွဲ့ကိုခေါင်းဆောင်သူကမန်ဆိုးဖြစ်နေရကြောင့်ရက်ခမင်းကောင်တို့ထိုင်နေရထပြီးတော့စီးကြူရတယ်ပိုးကြီးမန်ဆိုးကိုယ်တိုင်လာတာကိုမတိလို့ထွက်မကြူမီရခွင့်လို့ပါမင်းအကိုငကားမင်းကောင်နဲ့လှုပ်ထားတဲ့ကိစ္စတော့ဆွေးနွေးဖို့လာခဲ့တာမင်းအကိုငါဆရာနဲ့လက်နက်တွေနဲ့အပေးယူလှုပ်ထားတဲ့ကိစ္စမင်းတို့ရွာခုနှစ်ရွာမင်းကလေးရောတဖက်ကိုပို့ဖို့ပဲကျွန်တော်စီစဉ်ပေးပါမယ်အခုရပိုင်းအတွင်းနဲ့ဇက်ကနေထုတ်ခြင်းနဲ့ဟိုမှာငါဘက်ကစကားကြုံထားပြီကွာဖူကြီးမယ်ဆိုသုံးရတော့အချိန်ပေးပါကောင်းပြီတပုံဖူမယ်ဆိုနဲ့အဖွဲပြန်ထွက်သွားတော့တယ်ကန်ချာမင်းတို့သုံးဖွဲ့ခွဲပြီးတော့ရွာ900မှာရှိရဲ့ချောပိဆွေဟာတွေဖမ်းပြီးခေါ်ခဲ့ကြကောင်းပါပြီဆရာရက်ခမင်းကပါညီကိုတောင်းအောင်ထဲမှာအရက်ဆက်ဆုံးအယုံမှဆုံးမယ်မောင်ရင်ရှင်ကျေးမှုဖာတာတရားကင်းမဲ့ပြီးတော့ရိုင်းဆိုင်နေလူလိုပဲပေါ်တူဝါစီကပြန်ကြားတဲ့တဲ့ရင်ကြောင့်မိတော့တို့ရွာသူရွာသားတွေအတွက်စိုးရင်သွားလိမ့်ရယ်မောင်ဒီတပွဲကိုထိတ်ထားလို့ပါလိုက်ချင်တယ်ဟုတ်တယ်တို့ဟိုကျမတို့လည်းတနက်ပြတ်တက်နေပြီပဲတိတ်ပြီးလိုက်ချင်မှာတော့အတူတူသွားတာပေါ့လက်နက်ကိုစီလွယ်ပြီးတော့ဂူရီကနေထွက်ခဲ့ကြတယ်မိုးရဲမှာခုနှစ်ယောက်လောမမောနိုင်မပန်းနိုင်ဖောင်းယူပြီးအောင်လုပ်ရတယ်
ပေါ်တူကအင်ဘက်ဂျီကိုပါပွေးမှယူလာပြီးတော့ဝါဖောင်လေးပေါ်မှာတဲအသွင်လုပ်လေတယ်အားလုံးပြီးပြီးဖောင်ရေးတဲ့တွန့်ချမယ်အားလုံးတက်ညီလက်ညီဖောင်ယူရေးတဲ့တွန့်ချပြီးတော့ချောင်းရည်စီတိုင်းမျောလာတယ်မိုးကကောင်းတဲ့ထက်ကောင်းစွာရွာသွန်းနေရဲ့မင်းကလေးတော့ကိုတဲလေးရဲ့မှာနေစီပြီးတော့ယောက်ျားလေးလေးယောက်ကတော့အပြင်မှာဖောင်ယူဝလုံးနဲ့ထိန်းချောင်းရင်လိုက်ပါလာကြတယ်ဆူခင်းတဲ့ခရီးသွားနေရပေမဲ့အားလုံးစိတ်ထဲမှာတော့ရှင်လွဲတက်ကြခြင်းတွေအပြည့်နဲ့သူကကျုံသားထဲမှာဆက်တန်ကြားနေတယ်လို့ပဲဖော်တူကရေပြင်းနဲ့ကပ်ပြီးတော့နားထောင်လိုက်တယ်ဟုတ်တယ်ဆက်လီတစီလာနေတယ်ဒါဆိုဖောင်ကန်းမှာကပ်ပြီးတော့အစာဖြောင်မှာဖြစ်မယ်ဖောင်ကန်းစီကိုကပ်ပြီးတော့ခြုံတွေချားထဲမှာဖြောက်ထားလိုက်တယ်တပုံအဖွဲလိုက်ပါလာတဲ့ဆက်လီနဲ့စီခုံမောင်းသွားပြီးတော့မိတော့တို့နေရာကြော်ပြီးမှတစည်းပြန်ကွေလာတယ်ကူတနက်ကိုပြင်တာကျုပ်တို့ဘက်ကိုလာနေတယ်။ဆက်လီပေါ်မှာတပုံ3ယောက်ပါလာတယ်။ဖောင်ယူတေးချကြည့်ပြီးတော့ကမ်းပေါ်တက်လာတဲ့3ယောက်ကိုပုန်းရှူနေတဲ့နေရာအရောက်မှာ4ယောက်သာမြ мян ဆက်ဆိုင်တိုက်ခိုက်လိုက်တာကြောင့်3ယောက်တော့အော်ချိန်တော့မရလိုက်။ဖောင်နဲ့တွားတာမကောင်းလို့ဆက်လီနဲ့တွားဖို့လာပေးရမယ်။နောက်ဆက်လီတစီပါလိုက်လာတာကြောင့်ပြန်ပြီးတော့နေရာယူတယ်။ဒီတစ်ခါတပုံက5ယောက်။ဆက်လီပေါ်ကတခါအရင်ဆုံးဆင်းလာပြီးတော့ကမ်းပေါ်တက်လာတာကြောင့်ခင်ဦးငယ်ကခက်တီတီထွက်ပြီးတော့ဘသူ့ကိုရှာတာလဲမင်းတောထဲမှာမင်းကလေးတစ်ယောက်ကိုမြင်လိုက်တာနဲ့ငနေသားအံ့အားတင်ပြီးတော့စားတော့ဝါတော့မယ်မျက်လုံးနဲ့ကြည့်ပြီးတော့ခွေးမသားရယ်ထားကြောက်ကြနေအောင်မင်းလေးကလူတော့ဟုတ်ပါတယ်နော်ခင်ဦးနဲ့အနားကိုကတ်တာနဲ့စောထုသားတနက်တင်နဲ့နောက်ဆုပ်ရိုက်ချလိုက်တယ်တယောက်တော့ပွဲဦးထက်မှောက်သွားပြီဆလီဘောနောက်ထပ်နေရာကမ်းပေါ်ထပ်ပြီးတော့တက်လာတယ်။ဘသူ့ရှာနေရလဲ။အမားနဲ့ခင်ဦးငယ်ကိုတွေ့ပြီးတော့တပုံနေရာမျိုးလုံးကိုပုတ်တက်ကြည့်နေတယ်။ဘာလဲအုပ်ဆက်ဆောင်နေမလို့လား။လူတွေပါကျမတို့အဖွဲ့ကပြေးလာရင်နဲ့ဒီနေရာရောက်နေရပါ။ရှင်းလူတွေကဟိုမှာကျမတို့အဖွဲ့ရင်းနဲ့ပျော်နေကြတာ။အမားတို့နောက်ကပ်ပြီးဖတ်မယ်အပြူ။ရမက်သားနှစ်ကောင်နောက်ွယ်ကအန်ဒီယုံမမြင်တော့ပဲကိုနဲ့ဖော်တူကတော့တနက်တင်စာကိုမိသွားတော့တယ်။ဆက်လေးပေါ်မှာနှစ်ယောက်ပဲကျန်တော့ပြီးတော့စိတ်မရှိတော့ပဲကမ်းပေါ်တက်လိုက်တာနဲ့ဟိတ်ကောင်နှကောင်ရက်နေနော်တပုံနှစ်ယောက်တနက်ကိုစီချပြီးတော့ဒူးထောက်တာနဲ့မီးတောက်တို့နဲ့ကူကတနက်တင်နဲ့ရိုက်ချလိုက်တယ်ဒီကောင်တွေကိုဒီအတိုင်းနဲ့ထားခဲ့မယ်တို့ထားခဲ့လိုက်ပါတတိယလာလည်းပြန်ချပေါ့ဆက်လေးနဲ့ဖောင်တော့ခြေစီအတိုင်းမျောလိုက်သွားကြမယ်ထို့နောက်မှာတော့သူများဆက်လေးတစီပေါ်တက်ပြီးတော့ခီးဆက်ခဲတော့တယ်တော်စားစီကိုမနဲ့အလင်းအောင်ပြပြအောင်မှရောက်ပြီးတော့လုံကြုံတဲ့နေရာမှာစောင့်နေလိုက်တယ်ဒီနေရာတေးကြတယ်နော်သူပါတေးကြတယ်သူဒီနေရာနေဆက်ကိုထွက်ရင်အနည်းဆုံးနေရာဖြစ်တယ်လို့အန်ဒီရခင်းတယ်သူတို့ဆင်ထားတဲ့မိုင်းတွေကတူကြရွာမင်းကလေးတွေကိုထိကိုက်မှဆိုရတယ်အခုပွဲမှာရက်ခမင်းကောင်ရှင်းနိုင်မယ်ဆိုရင်ခုနှစ်ပြီးတော့အတွက်တယောက်ပဲကျန်တော့မှာမဟာစီသူမင်းကောင်လားတိတ်ဟုတ်တာဗောဒီလူကြီးကမရှိတော့ဘူးဆိုရင်ခုနှစ်ပြီးတော့ရွာအတွက်ငင်းကြဲရပါပြီ။ဟောဟိုမှာလာနေပြီ။ရွာမင်းကလေးရောမြင်းငါးကောင်နဲ့ခေါ်ဆောင်လာတော့တွေ့လိုက်ရပြီးတော့ရက်ခမင်းကောင်တော့မပါပဲခင်ချာဥဆောင်ပြီးတော့ခေါ်လာတာ။ပောက်ကွဲတန်တွေတစ်ခုပြီးတစ်ခုထွက်ပေါ်လာတယ်။မိတော့တို့အပေါ်စီကနေပြစ်ခတ်တန်တွေလိုက်လာတာကြောင့်တမလို့စစ်ကြောင်နဲ့တိုးပြီးမှပြီးတော့ရုပ်ရုပ်တတဲဖြစ်သွားတယ်။ရွာမင်းကလေးတွေလည်းပြေးလွှားကုန်တယ်။ခင်ချာမင်းကလေးတယောက်ကိုတစားကန်လို့ရင်ဆွဲထားလိုက်တယ်။တပုံကောင်းဆောင်နာကသူ့လူငါရောက်အထိနာသွားပြီးတော့နောက်ကျောင်းလှည့်ပြေးတော့တယ်။ရခမင်းကောင်လှုပ်လိုက်တဲ့အကောင်တွေလည်းခြေဥတရာပြေးကုန်တော့တယ်။ဒီမှာတွေ့လားကျုပ်ကိုပြင်သူ့တက်မှာပဲ။ခင်ချာမီးတောက်တို့မင်းမမေ့မဆိုဘူးမင်းကလေးကိုလှုပ်လိုက်။မလှုပ်နိုင်ဘူးမင်းတို့အရှိမတိုးနဲ့နော်။မင်းဘာဖြစ်ချင်လဲပြော။ငါ့ကိုမင်းတကောင်နဲ့ပြန်လှုပ်ပေး။ကောင်းပြီ။ကိုရေမြင်းရှာပေးလိုက်ပါကိုကမြင်းတကောင်အစွဲယူလာချိန်မှာခင်ကြတစားကန်လှုပ်ထားတဲ့မင်းကလေးခင်ကြအလင်မှာလက်ကိုကိုက်ပြီးတော့ရှုံးထွက်လိုက်တယ်မင်းကလေးထမြောင်နဲ့ပြစ်မဲ့အပြုမီးတောက်တို့ကြည်ဆန်ကရှင်ဝါစီကိုရောက်သွားပြီပွဲစဉ်အနိုင်ဝက်လောက်နဲ့ပြီးပြတ်သွားတော့တယ်မင်းကလေးတွေကထိတ်ထားနဲ့မီးတောက်တို့ကျေးဇူးတင်စကားတွေပြောပြီးတော့ပြန်သွားတယ်မောင်တကယ်မုံမြတ်တဲ့ကိစ္စလေးပဲနော်ဟုတ်တယ်ထိတ်ထားမတမားတဲ့ကောင်တွေလက်ထက်ကကဲတင်နိုင်လိုက်ခြင်းဟာမင်းကလေးရဲ့အတွက်ရောကိုတားမြစ်အတွက်ပါကောင်းမွန်တဲ့တောင်းကိုလှုပ်လိုက်တာပဲဟိုမျိုးမစစ်ကခုတော့အသေးဆုံးနဲ့တည်ပြီမောင်မတက်ချင်ပါဘူး
မလွဲတာလို့ပြစ်လိုက်ရတာဒီလိုမျိုးမစစ်တဲ့လူရောမှမျိုးလူပြည်မှမရှိအကောင်းဆုံးမှာပဲမမြင်းတစ်ကောင်ပေါ်မှာနှစ်ယောက်အတူစီပြီးတော့ပြန်လဲခေးမှာတော့ကျိန်းနဲ့ပီတိလေးတွေကလွှမ်းမိုးလျက်ထိုးရီဘာလဲသူပါရှေ့ရတဲ့မှာခဏနာကြမယ်အဲ့မှာရိတ်ခါလေးပါလေစူးကြရအောင်မွေးစားဖခင်ဦးကျော်ဆန်ကတောပြဝါဒနာပါတာကြောင့်စန္ဒမုံနဲ့မင်းလားကျော်ဆန်တို့ကျောင်းပည့်ရတိုင်ခေါ်သွားရင်တနက်နဲ့နှစ်ယောက်လုံးရင်းနေခဲ့ကြတယ်ငါတားလက်ဖြောက်တဲ့ကောင်ပဲတာကြီးမင်းကတော့ကက်လွဲတာနဲ့ပဲမင်းညိုမမိသေးဘူးဦးကျော်ဆန်စန္ဒမုံပခုံးလို့ဖတ်ပြီးတော့ပြောလိုက်တယ်ညီလေးကပါရမီပါသလားပဲတိတ်တော်တာကိုကိုလက်လက်ဖြောက်ပါတယ်ငါညိုမမိပါဘူးကွာညီအခုလိုတန်ရုံးစင်ကြီးခဲ့တဲ့နှစ်ယောက်ကလေတန်တဲ့လေပြီးပခုံးမတင်ပြီးတော့နားခိုးတဲ့တဲကိုပြန်လာတယ်။ဒါတို့ဒီနှစ်ဆက်တဲ့နော်အရေးကြီးရယ်။ဖေဖေတယောက်ထဲအောင်တာမလို့ချင်းဘူး။ညီကိုနှစ်ယောက်အောင်တာပဲလို့ချင်းတယ်။စိတ်ချပါဖေဖေ။ကိုကျော်စံဒါနှစ်ယောက်နဲ့ဘာတွေပြောနေရလဲ။ကိုစောလက်ပိုင်တို့လာဗျာ။မဝင်တော့ဘူးအပြင်သွားကြလေးရှိလို့နှုတ်ဆက်တာ။နောက်မှပဲစုံမယ်။ဒီဟာတရားတော့ကောင်ပြရတာမကောင်းဘူး။ဟုတ်တယ်ကျုပ်တော့စိတ်တက်ကြပြီးတော့ပြန်တော့မယ်နောက်လာတော့မှပဲလာတော့မယ်ဦးစောလက်ပိုင်တို့ထွက်သွားပြီးတော့စန္ဒမူတို့ပြန်မို့ကားစုလာရင်လည်းဖေဖေဒီလူရုပ်ကသဘုံကြီးကြနေရပဲငါသားခက်မှန်တာမဆိုးဘူးဦးစောလက်ပိုင်တို့ကတချင်ရရှမ်းတဘုံတွေလေနောက်ပိုင်းလက်နဲ့ချပြီးတော့အလင်းဝင်နေတာအခုတော့အေးအေးဆေးဆေးဖြစ်နေပါပြီအော်ညီလေးဖေဖေနဲ့မမေကိုသဘုံတွေကတက်သွားတာဆိုဦးလေးခဏကတော့ဒီလိုပဲပြောတာကိုကိုဒီတော့ကညီလေးအသက်ငယ်ငယ်ဆိုတော့ဘာမှမသိဘူးညီလေးဖေဖေနဲ့မမေကိုတတ်တဲ့သူတွေကိုပြန်ပြီးခလစားမချေဘူးလားချေချင်တာပေါ့ကိုကိုရကိုမှမသိပဲဘလို့ချေမလဲဦးလေးခဏကမေးကြည့်ပေါ့ဒါကြီးညီလေးကိုဘာတွေမြောက်ပေးနေရလဲမြောက်ပေးနေရမဟုတ်ပါဘူးဖေဖေရက်စက်လိုက်သူတွေကိုတွေးပြီးတော့မခံနိုင်လို့လေညီလေးနေမှာအသားဆိုလဲပြန်ပြီးလက်စားချေမှာပဲငါသားရတော့တကယ်ကောင်းမယ်တောင်းငယ်မင်းကိုကိုစကားကိုကြကြနာတောင်းနော်မင်းလူဆိုးကြီးဖြစ်မယ်တယောက်ကလည်းထစ်ခနဲဆိုစော်မဲဆိုတာနဲ့တယောက်ကပါသွားတာပဲဦးကျော်ဆန်ကစန္ဒမုံနဲ့မင်းလားကျော်ဆန်တို့ကြောင့်မှာမတရားအနိုင်ကျင့်တာပဲဆိုရင်ညီကိုနဲ့လောကလက်ရည်တူပါဝင်တတာကိုပြောလိုက်တယ်ဦးကျော်ဆန်မောင်းလာတဲ့ကားလေးမှာတဲခုံနဲ့အိမ်လိုမောင်းဝင်လာတာနဲ့ဦးလေးခွန်တော်ကထွက်ကြိုနေရယ်ဦးကျော်ဆန်မခင်သားနယ်စီကဖုန်းလာတယ်တားနဲ့ကိုခေါ်ပြီးတော့ပြန်လာပါတော့တဲ့စိတ်မချဘူးတဲ့မနက်စိုးပြန်ပါပါကဲခလေးညောင်လိုရေးချို့တော့ထမင်းစားကြမယ်ဦးကျော်ဆန်အခန်းထဲဝင်ပြီးတော့အဝတ်လဲချိန်ပါဦးလေးခွန်နော်ဘာများလဲတာမင်းလာရဲ့ညီလေးဖေဖေနဲ့မမျိုးတက်သွားတဲ့သူဦးလေးတီလာညီလေးနဲ့အတူပြဆန်ပြန်ပြီးတော့လက်စားချေမလို့လေမဟုတ်တာသူကတောထဲမှာနေရဘလို့လို့ပြီးတော့လက်စားချေလို့ရမှာလဲတောထဲမှာနေတောထဲလိုက်ပြီးတော့လက်စားချေမယ်ညီလေးကိုကိုနဲ့လိုက်ပါလားကိုကိုတော့လိုက်ပြီးသားပဲခတ်တော့တာပဲကဲလက်စားချင်နောက်ထားရေသွားချိုးမင်းတို့ကြိုက်တဲ့တောဝတာချက်ထားတယ်အိမ်မှာဆိုရင်လေတောဝတာမစားရတာအခုမှပဲတောဝစားမယ်တယောက်ပကုံးတယောက်ဖတ်ပြီးရောရေချိုးဖို့ထွက်သွားတာကြည့်ပြီးရောဥခွန်လာတပြင်းရွှေယူချပြီးရောပြုံးလိုက်မိရယ်တကယ်ညီအကိုအရင်တွေ့လို့ပါပဲလားစန္ဒမောနောက်ဆုံးပြမျက်ကိုပြက်လက်ချိန်မှာပြန်ပွဲကပြီးဆုံးသွားပြီတက္ကသိုလ်တနက်ဖြစ်ပြန်ပွဲနောက်ဆုံးရွှေတဲ့စိတ်အတွက်ဆိုင်းကွန်တာနဲ့ရှင်ပြရတဲ့ပွဲဖြစ်လေစန္ဒမူဆိုင်းကွန်တာအနာယူလိုက်နိုင်ပြီစန္ဒခုံယူရဲကွာမင်းအတွက်လက်စားပြန်မျိုးခြေလိုက်နိုင်ပြီမင်းလားကျေးဇူးတင်နေကဲစုယူကိုသွားလိုက်ရောရွှေတဲ့စိတ်စုလက်ခံမှုစန္ဒမူသွားစဉ်ဆိုင်းကွန်တာနဲ့လမ်းမှာဆုံပြီစန္ဒဒီပွဲမှာငေါရှုံးသွားတာတပွဲစားပဲရှုံးတယ်လို့မှတ်ထားနောက်တပွဲမင်းနဲ့ပြန်မျိုးဆုံးကျင်သေးတယ်ငါလည်းဆုံးကျင်ပါတယ်အခုလက်ရှိကတော့အောင်နိုင်ချင်းစုလေးကိုယူလာအောင်မယ်တက္ကသိုလ်စပြီးတက်ကြရာစိုင်းကွန်တာနဲ့ဆန္ဒတို့ကြားမှာပြဿနာမရှိဒါပေမဲ့မင်းလာကျော်ဆန်နဲ့စိုင်းကွန်တာတို့ကပြိုင်ဘက်တက္ကသိုလ်မှာအလားဆုံးတွေ့ဖို့ပိုင်ဆိုင်လာတဲ့ရတီတူတူကိုမင်းလာကျော်ဆန်နဲ့စိုင်းကွန်တာတို့ကပြိုင်တူချစ်လာခဲ့ကြတယ်ဆိုင်ကွန်တာရဲ့ချမ်းသာမှုမင်းလာကျော်ဆန်တို့ချမ်းသာမှုတွေကတန်းတူမှာရှိတယ်လို့ကြောင်တွင်းပြန်ပွဲတွေမှာတော့မင်းလာကျော်ဆန်ထက်ဆိုင်ကွန်တာအားတာတယ်တနက်ပြစ်လဝိတ်ရေကူးတို့မှာဆိုင်ကွန်တာကမင်းလာကျော်ဆန်နဲ့တားခဲ့ပြီမဲ့
ဆန္ဒမိုးတော့တခါမှမရှင်နိုင်အခုလည်းတက္ကသိုလ်တနက်ပြပြန်မွေးထွာမင်းလာကျော်ဆန်ကိုစကုတ်တာအနာယူပြီးနောက်ဆုံးဖိုင်နယ်မှာဆန္ဒမိုးကအနာပြန်ယူလိုက်တာဖြစ်လေတယ်စူပါဘွဲအခမ်းအနားပြီးဆုံးလို့မင်းလာကျော်ဆန်နဲ့ဆန္ဒမိုးအပြုံထွက်လာတယ်ဟေးမူဟာယက်ဒီယက်ဒီတူတူနဲ့တငယ်ချင်း၃ယောက်ကိုတွေ့လိုက်ရတယ်ဘာကြွေးမှလဲမူယက်ဒီတို့စာချင်တာကြွေးရမှာပေါ့ဒါဆိုလက်မယ်မင်းလာကျော်ဆန်အတွက်တော့ရတီတူတူနဲ့အခုလိုတွေးဆောင်ဝင်ရတာကြောင့်ကြီးနက်နေရယ်ရတီတူတူနဲ့ဆန်နာမူကတက္ကသိုလ်ရောက်ပြီးတော့တပတ်မှာရတီတူတူကားပြတ်တော်ကူညီပေးရင်လည်းခင်မင်ကြသူဖြစ်လေရယ်မင်းလာကျော်ဆန်နဲ့နောက်မှတွေ့ပြီးရင်တော့ရတီတူတူအပေါ်မှာချစ်သွားခဲ့သူကမင်းလာကျော်ဆန်ပဲမဟုတ်လားတက္ကသိုလ်စာတုံးဆောင်လေးရယ်ဝင်လာပြီးရင်တော့ကဲဘာစားချင်လဲမလေးတို့ကစတာပါမှုရဲ့တမင်ကွန်ပျူတာကိုလာခဲ့တာပါမှုစားချင်တာကိုတို့ရီကကြွေးမှာဟုတ်တယ်မှုရဲ့ရတီးကလောင်းကျိနိုင်တာစန်းကုတညမနန်းတာတော်နဲ့အခုပြောင်းပွဲကိုလောင်းထားတာလေတို့ကသူ့အကိုနိုင်ရမယ်တို့ကမှုနိုင်ရမယ်ဆိုပြီးတော့လောင်းခဲ့တာအခုထိုးနိုင်ပြီရတီးဘလောက်ကျင်းအောင်လောင်းတာတော့တိမ်မများပါဘူးတသိန်းချင်းငွေထက်တင်းကိုအနိုင်ရတာပို့ပြောအရသာရှိတာရတီးနင်ရီးစားလိုက်ပါလေထားနေတယ်မရှိဘူးလားမှုတို့ကစားလာတင်တာရီးစားလာရှာတာမဟုတ်ဘူးတွားပါပြီငါအသက်16နှစ်ပြည့်ပြီမှအချစ်အကြောင်းစဉ်းစားမယ်နင်အသက်16နှစ်ကဘယ်တော့ပြည့်မှာလဲအခုလာမယ်ဒီဇင်ဘာ6ရက်နေ့တိတ်မလို့တော့မင်းလာတိခတ်မျိုးဆောက်လိုက်အောင်ဟာစွန်းတာမင်းလာကျော်ဆန်ရှက်စိတ်ကြောက်စိတ်နဲ့ရှင်နူကကိုကမန်းကတဲ့မောတောက်လိုက်တယ်စားတော့ပြီးတော့အပြုံပြန်ထွက်ရင်မှုရီအခုလာမယ့်စနေနေ့ကျရင်ရှင်နူကမှာဆုံးရအောင်ဆုံးမယ်လေငါတယောက်တည်းလားဘယ်တော့နေတယောက်တည်းလာဘူးလို့လဲခေါ်ခဲ့လေဒီတခါရှင်နူပူလာလာပြီးတော့မတောက်မိစင်နေအောင်ရှက်တီသူတို့ကလေးထွက်သွားတော့မှမင်းလာမင်းနဲ့ကွာဘလို့ဖြစ်ရလဲငါလဲရှက်ရှက်နဲ့လုံမိလို့ရမှာပူပြီးတော့အရှက်ကွဲတော့တယ်ဘလိုပဲဖြစ်ဖြစ်မင်းအထူးကျေးဇူးတင်တယ်ကားပေါ်တက်ပြီးတော့မောင်းထွက်မယ်အပြုစန်းကုတ်သားနဲ့လူတော့ရကားရှူရောက်လာတယ်စန်တာမို့မင်းပြီးမှခဏလေးရပ်ပြီးတော့နေငါမင်းနဲ့တူတယ်နဲ့စရင်ရှင်မလို့ဘာကွာစန်တာမင်းနေပြီးလိုက်ပါကဲမင်းကဘာစရင်ရှင်ကျင်တာလဲရှက်ဒီနဲ့ခက်ကင်းကင်းနေရမယ်အဲ့ကောင်စန်းကုန်လားမင်းကမင်းဘယင်ကန်ကျိုးတားများမှတ်နေလားမင်း၆တိုင်ကြောက်မယ်လို့ထင်လားမင်းတယောက်ထပ်ပြောလိုက်မယ်တူတူအောင်ငါအတွက်ပဲဆိုင်ကတော့သူ့ရဲ့တပည့်တွေကိုအတန်ပြလိုက်တာနဲ့ငနေသုံးကောက်ပြေးဝင်ပြီးတော့တိုက်ခိုက်တော့တယ်ဒီလောက်တော့မင်းလာကျော်စန်းနဲ့ဆန်နာမှုတို့တော့တိတ်ပြီးတော့မမှုရဲ့ပွဲလေးပဲလေးယောက်နှစ်ယောက်ဆိုပေမဲ့လက်ရည်ချင်းကကွာချတော့တိတ်မကြခင်မှာပွဲပြီးသွားတယ်မြေပေါ်မှာ၃ယောက်လောက်မှောက်သွားပေမဲ့ဆိုင်ကတော့တော့ခါကြတမျောင်ထုတ်ပြီးတော့မင်းလာကျော်ဆန်ကိုအလေးဝင်ထိုးတာကြောင့်မင်းလာကျော်ဆန်လက်ကိုတမျောင်ထိသွားပြီးတော့စိတ်ထဲကဒေါသကမထိန်နိုင်ပဲစန်းကုတ်သားမျက်နှာစီကိုခုန်ခံလိုက်တယ်စန်းကုတ်သားမြေပြင်မှာမောက်ချင်ကိုထပ်ပြီးခံမယ်အပြုစန္ဒထားလိုက်တော့လက်လွန်သွားမယ်လာပါကွာမင်းလက်ကထန်ရစေကန်းသွားမယ်မတော်နဲ့စန္ဒအပေါ်ရန်ရှက်ထီပါတာပါစိတ်ထဲလိုက်လည်းရပါတယ်ဟေးကောင်စန်းခွန်သားမင်းဒီလိုမျိုးနောက်တစ်ကြိမ်ဆိုရင်ဒီထက်မကနာမယ်မတ်စန္ဒမုံကောက်ကိုယ်တိုင်မောင်းမိထွက်လာတယ်စန်းခွန်သားရဲ့ရန်ကောက်မှုကြောင့်တက္ကသိုလ်ပါချုပ်ကြီးတိသွားပြီးတော့ကြောင်ထုတ်ပြတဲ့အထိဖြစ်သွားတယ်လို့ထိုကရက်ကြောင့်မင်းလာကျော်ဆန်နဲ့ရတီတူတူတို့ချစ်သူဘဝကိုရောက်ခဲ့ရတယ်ဒီလိုနဲ့ကြောင်ရီပြီးဆုံးလို့ရန်ကုန်မှာစန္ဒမုံမွေစားဖခင်လောက်ကိုင်းနဲ့စောက်လို့ရေလုပ်ငန်းစီမှာတွားပြောလောက်ကိုင်းတာကြောင့်မင်းလာကျော်ဆန်နဲ့ခွဲခွာရတယ်ရတီတူတူနဲ့မင်္ဂလာပွဲတာတစ်ခေါက်ပြန်ဆုံပြီးတော့ရန်ကုန်ပြန်သွားပြီး6လလောက်ကြာတော့ရတီစီကအတင်းကြလိုက်ရတယ်မင်းလာကျော်ဆန်အသက်ခံလာရပြီစန္ဒာမူမန်တလူချက်ချင်းဆင်းလာပြီးတော့အကြောင်းစုံမီးတော့ရတီတူတူကပြုတ်ပြလိုက်ရဲ့အဲ့ဒီကကိုစီကိုစန်းခွန်တာဖုံးဆက်တယ်ဘာအကြောင်းလဲဆိုတော့ရတီမသိဘူးကိုအခန်းထဲချက်ချင်းဝင်လာပြီးတော့ပြပြပြတဲ့အမဲပြတဲ့နှက်ကြီးကိုယူထုတ်လာတော့ရတီးရမိတယ်။သူ့မိတ်ဆွေတယောက်ကငှားလို့တွားပြမယ်ဆိုပြီးတော့ထွက်သွားတာပဲမို့။နောက်တော့တောင်ကြီးဘက်မှာသ
တနက်တရံနဲ့တည်ရဲလို့ကြားရတာပါ။ဒါဆိုဟိုကောင်ဆန်းကိုသာလက်ချက်ပေါ့ဖေဖေနဲ့မမီရောရဲစကန်သွားကြရင်လေအပြင်ဘက်ကကားဆက်တန်ချောက်ထွက်ကြည့်လိုက်တော့ဖေဖေနဲ့မမီကိုကားမဟုတ်တခြားကားတစ်စီးဖြစ်နေအောင်တွေးလိုက်ရတယ်။ကားရဲ့ဘီစင်းတော်သူကဖေဖေမိတ်ဆွေစောလက်ပိုင်းသူဆန်းကွန်သားရဲ့ဖခင်မင်းအဖေနဲ့အမေရောအပြင်သွားနေရယ်ကိစ္စရှိလို့လားအန်ကေမရှိပါဘူးမောင်မင်းလာကြတဲ့အသက်ခံရကြလို့တည်င်းလာမိတာတက်တဲ့သူရောမိပြီလားမမိသေးပါဘူးဒါမှမဟုတ်မလွတ်စေရအောင်မင်းလာအတွက်အရောက်အောင်ရှာပြီးတော့လက်စားချီမှာပါလူလေးအဲ့တယ်ရောအိမ်နဲ့ခေါ်လေကွယ်မဝင်တော့ဘူးသွားတော့မယ်နောက်မှပဲလာမယ်လာတော့ရလို့သာပြောလိုက်ပါဦးလေးခွန်တော်ကိုဦးစောလက်ပိုင်းတို့တွေ့သွားပြီးတော့ချက်ချင်းကားပေါ်ပြန်တက်သွားပြီးတော့ဦးလေးခွန်နော်ဒီလူညင်းနာပြတ်သွားတယ်လို့ပဲနော်ပြတ်မှာပေါ့ကွာတကြံအတင်းရက်ဆက်ရုပ်မှာခဲ့တာရောပြန်ပြီးတော့ကြောက်နေပြီလေသူကတချမ်းတပုံဆိုတော့ကျွန်တော်သိတယ်ဖေဖေနဲ့မမျိုးတက်ခဲ့တာသူလားလူလေးပြီးခဲ့တာပဲပြီးပါစီတော့ကွယ်သူလည်းအမှန်တရားလမ်းပေါ်ရောက်ခဲ့ပြီဆိုတော့နေပါစီတော့ဦးလေးခွန်နော်သူနေမဲ့ကျွန်တော်မနေဘူးလူလေးအခုပဲသွားမလို့လေတောင်ကြီးဘက်သွားပြီးတော့မင်းလာနဲ့ပတ်သက်တာကိုစုံစမ်းမယ်ကျွန်တော်နှစ်ရက်လောက်နေပြီးတော့ပြန်လာမယ်ရှက်တီမင်းလာအတွက်ငါလက်တော့ပြန်ပေးမယ်စန္ဒမူတောင်ကျို့ရောက်နေရာ3ရက်မြောက်ပြီမင်းလာကျိုဆန်နဲ့ပတ်သက်ပြီးတော့တရင်အစနာတော့မရသေးမင်းလာကျိုဆန်ကိုမြုပ်ထားတဲ့အုတ်ကူလေးစီကိုနေတိုင်းသွားပြီးတော့မင်းလာရဲ့မင်းဘာတူတက်ခဲ့ဆိုတော့ငါ့ကိုပြုတ်ပြပါလားမင်းအတွက်ငါလက်တော့ပြန်ပြီမယ်မင်းငါကတိပေးပါတယ်မင်းကိုတတ်သွားတဲ့ကောင်မြေလဲရှာပြီးတတ်မယ်သူ့တန်တဲ့ကပြန်ထွက်လာတော့ညနေဆောင်ပြီဆန္ဒမှုအရင်မတော့တတ်ပြီမယ်အရင်ဆိုင်စားတော့ဆိုင်တို့မှာဒူးဆိုင်သမားတွေစက်စားတာများတာကြောင့်တရင်ရလို့ရညာတစားမိတစားဝင်ပြီးတော့မတော့တတ်တဲ့အရက်ကိုမှာပြီးတော့ဟန်ရီတောက်ထဲတယ်ဒီနေ့တော့အရက်သမားတယောက်စီကကြားခဲ့ရတဲ့တင်အရာဒူးစိတ်သမားတွေစက်စားဆုံးစားတော့ဆောင်လာခဲ့တယ်။ဒီဆိုင်မျိုးကိုလူစင်းဝင်အောင်စားတော့မှာအလွန်နဲ့ပါတယ်။ဒါကြောင့်စန္ဒမှုဝင်လိုက်ချိန်မှာစိုင်းမြတ်မျက်လုံးတော်တော်များများစန္ဒမှုကြည့်နေအောင်တတိပြုမိလိုက်တယ်။စန္ဒမှုလွတ်နေတဲ့စပွဲပါမှာဝင်ထိုင်ပြီးတော့ဘီယာနဲ့အမီးတချို့မှာပြီးတော့ထိုင်နေစင်ပါ။အရက်အမောင်းကောင်းကောင်းမျက်နှာမှာဓာတရံတဲ့လူတယောက်ရောက်လာပြီးတော့ဒီမှာထိုင်လို့ရလားမင်းတို့ဒီဆိုင်မှာတခါမှမတွေ့ဘူးဟုတ်တယ်အခုမှလာပြီးတော့တောက်တာဘာဖြစ်လို့လဲစုံတော်များလားဆိုပြီးတော့လာကြည့်ရပါခမရုဆိုင်ကလူကတ်တဲ့ချက်နဲ့ဖွင့်လာလားဒီလိုပဲဆိုရမှာပေါ့ဒါဆိုရင်တော့ယူတာရဲ့ဆန်တော့မဟုတ်နိုင်ဘူးဥပဒေနဲ့မကင်းတဲ့အလုပ်တွေကိုလုပ်တဲ့ဆိုင်မှာဖြစ်ရမယ်မင်းဘာစကားပြောရလဲဆိုင်ထဲဝင်ပြီးတွေးတိုးဆန်တာဆိုတော့ကဲကွာစင်တာမှုကိုစပွဲပေါ်ကဖီယာပလင်းနဲ့လှမ်းရိုက်တာကိုအတားအယာရှောင်တင်းလိုက်ပြီးတော့စန္ဒမူလက်ထက်ဖန်ခွက်နဲ့မျက်နှာကိုရိုက်ချလိုက်တယ်။ဆိုင်ထဲကနောက်ထပ်လူစုလူမိုက်တွေလက်နက်ကိုယ်စင်နဲ့ပြေးဝင်လာတာကြောင့်တယောက်ချင်းရှင်းလို့မရတာကိုသဘောပေါက်ပြီးတော့ရှောင်တင်းနောက်ဆိုရင်လည်းစပွဲတစ်ခုတိုက်မိပြီးဟန်ချက်ပြက်ပြီးလဲမလို့ဖြစ်သွားတာကိုတစ်ခါခါထုတ်ကင်လာတဲ့ကောင်ကရိုက်မယ်အပြူစန္ဒမူနောက်ကလူတယောက်အရှိအကောင်ချင်းနဲ့ကန်လိုက်ပြီးတော့စန္ဒသွားမယ်မော်လိုက်တာဟမ်စီလက်တက္ကသိုလ်မှာအတန်းလူတငယ်ချင်းစီလက်ဖြစ်နေရအောင်တွေးလိုက်ရတယ်ကျေးဇူးပဲစီလက်ရရပါရဲ့ကွာဒါနဲ့မင်းဆိုရကောင်အရင်မတော့တပအောင်ဘာလို့ဆိုင်ထဲမှာဝင်ထိုင်နေရလဲငါအတွက်တရင်အဆန်းနာလေးပါလေရမလားလို့မင်းလာကိစ္စလေငါပောက်ပြီမင်းလာအသက်ခံရတဲ့အပေါ်မှာမင်းကလက်စားချက်မို့လားအဲ့ဒါရဲရီအလုပ်ပါကွာရဲရီစုံစမ်းတာဖမ်းစီဖို့ငါတော့မင်းလာအတွက်ပြန်ပြီးလက်စားချင်မယ်စီလက်မင်းကဒီဆိုင်မှာနေရင်လာတော့တာလားပြီးတော့မင်းလာတည်တာကိုတည်တာလားငါကဒီဆိုင်ရောက်နေရတော့တလားလောက်ရှိပြီအရေးရဲ့ကြည့်ကြုံတော့မဟုတ်ပါဘူးလောင်ကစားကြည့်ကြုံဖြစ်နေတာဆန်တာကူတော့ငါလောင်ကစားကိစ္စကိုအဆုံးတက်လိုက်ပါပြီပြီးတော့ငါ့ကိုနှုတ်ပိတ်ထားတဲ့အဖြစ်မဲ့တကူဖွင့်ပြောမယ်ဆန်တာငါဟာမင်းလာကျော်ဆန်တို့ကအမှန်တရားမဖုံးနိုင်တာကိုတွေးပြီးတော့အခုထိစိတ်ထဲမကောက်ခဲ့ဘူးကွာစီလက်မ
မင်းနောက်တက်တက်ကောင်တိတယ်ပေါ့တိရဲ့ဆန္ဒဆိုင်ခွန်တာပဲအဲ့ရောဟာငါမထင်မပင်နဲ့ဒီနေရာရောက်သွားခဲ့တာမင်းနောက်ကြောင့်တဲ့ဆိုင်ခွန်တာရဲ့စကားပြောပြီးတော့ကားပေါ်မင်းလာပြန်တက်မှာဆိုင်ခွန်တာတနေ့နဲ့ပြစ်ခဲ့တာပဲငါတွေ့ရအောင်လဲဆိုင်ခွန်တာတွေ့သွားပြီးတော့ငါအသက်နဲ့ဝယ်ယူချေခိုင်းတာငါလည်းလောင်းကစားရှုံထားတာရယ်ဆိုင်ခွန်တာကိုကြောက်ရတာနဲ့ငွေယူခဲ့တာဆိုင်ခွန်တာရဲ့လူတော့မဟုတ်ဘူးဆိုတော့ရှုံမှာကွာရှုံနေစီလက်အခုဆိုင်ခွန်တာပမာနေလေသူ့အဖေအိမ်မှာမနေရင်တောင်ကြီးကနေလီတော့အိမ်မှာရှိမှတည်ကြတယ်ဒီကောင်နဲ့ဆက်နွယ်နေရဲ့မိန်းကလေးလေတရားဝင်လည်းမဟုတ်တရားမဝင်လည်းမဟုတ်တဲ့သူပေါ့ကူပဲသွားမယ်စန္ဒမို့တော့နေလီတော့ဆိုသူမစီကိုလာတဲ့လမ်းမှာညရဲ့မာဂျူရီမီရီအောင်လင်းလန့်နေပြီစီလက်ငါလက်တော့ပြမှုထဲမှာမင်းဝင်မပါနဲ့ကွာမင်းအမှုပတ်နေမယ်စန္ဒငါမင်းနဲ့အပေါ်မှာတောင်းမကြည့်ခဲ့တော့တွေးမိရန်ခံစားရတယ်အခုတခါမင်းနဲ့ပတ်သက်ပြီးတော့မရှောင်တော့ဘူးငါဘဝမှာအမားရည်နဲ့လုံထွေးပြီးတော့ဘဝပြတ်သွားပါပြီတိမ်မထူးတော့ပါဘူးကွာပြီးတော့မင်းတယောက်တည်းစိတ်မချအောင်စန်းခွန်တာတော့အုတ်စုကောင်းတယ်မင်းဘာလဲနဲ့မှမပါပဲမဖြစ်ဘူးနော်ခုလောလောဆယ်တော့သူ့လူလက်နဲ့ကိုကိုလက်နဲ့ပြန်အရင်လှုပ်ပြီးတော့ရှင်းစားရမှာပဲဈေးလက်ရခြံဝန်းနားရောက်တော့ခြံထဲကြည့်တော့အိမ်ထဲမှာမေးအလင်းအောင်ရှိနေပြီမဲ့ခြံဝန်းထဲမှာတော့တိတ်ဆိတ်လျက်အင်ဂျင်နောက်ကပ်ပြီးတော့ဖြတ်သေးပေါက်ကနေကြည့်လိုက်တော့လူအရရမတွေ့ရနောက်ဘေးဘက်ကိုလာခဲ့ကြတယ်နောက်ဘေးတကားမှာအလွယ်တကူအိမ်ထဲဝင်နိုင်နေတယ်ရေချိုးကနေရေကြတန်ကြောင့်နေလီတော်တယောက်ရေချိုးနေရဖြစ်နိုင်တယ်ဆိုင်းခွန်တာကိုတော့မတွေ့ရသေးဟမ်ရှင်မင်းပစက်ပိတ်ပြီးတော့အိမ်ကနေမှာအေးစီစကားပြောခြင်းနဲ့မင်းကတဘောမတူဆိုရင်တော့ငါတို့အဆိုးမထင်နဲ့။သူမရေချိုးပြီးတော့တပတ်လေးကိုခြုံပြီးတော့သူ့အရှိမဝင်ထိုင်နဲ့။ကျုပ်တို့ကဆန်းခွတာနဲ့တွေ့ကျင်နေသူတွေ။သူဒီမှာမရှိပါဘူး။သူကသွားကျင်နေနေရသွားတာ။မင်းဆက်လိမ့်မယ်ဆိုရင်မင်းကိုဖမ်းသွားရမယ်။မင်းကိုမဖမ်းချင်ဘူးနော်။တက်ဆိုင်နဲ့သူနဲ့ပဲစကားပြောကျင်နေ။ရှင်တို့ကတိတီမာလား။သူ့ဘေးဦးစောလက်ပိုင်တို့အိမ်မှာအရေးကြီးလုံငန်းအတွက်ဒီနေ့ပဲပြန်သွားတယ်။ကောင်းပြီ။ကျေးဇူးပဲနယ်လီတော့တွားခွင့်ပြုပါအောင်။မင်းအရေးတကာဖွင့်ပေးမယ်လို့ထင်တယ်။ဖွင့်ပေးမှာပေါ့။သူမကိုယ်ကအရေးတကာဖွင့်ပြီးတော့စန္ဒမူအပြုံထွက်လာရင်နယ်လီတော့မင်းဘဝကိုပြည့်စင်နိုင်မယ်ဆိုရင်မင်းအနာကလှပါသွားမှာပါ။ဆိုင်းခွန်တာအတုံးတော်ခံဘဝထဲမှာဆက်မနေပဲနဲ့ဘဝလက်လာလေးတစ်စုံထူထောင်ဖို့ပြောတာပါ။ကျေးဇူးတင်ပါတယ်။ကျမလည်းဒီထွက်ပေါက်ကိုစပြီးတော့ရှောက်ပွင့်နေရသူပါ။အော်ရှင်းနေမယ်ဘယ်သူလဲ။စန္ဒမူနေလီတော့အိမ်ထဲကပြန်လာပြီးတော့ဦးစောလက်ပိုင်လိုနေတဲ့အိမ်မှာတောဆက်နဲ့အနီးဆုံးအိမ်ဖြစ်လေ။ဆေးလက်အမင်းကနေမျိုးအတော်ကျွမ်းနေပြီနော်။ငါကဒီနေ့မြန်မာ9နှစ်လောက်နေခဲ့ပြီလေ။တက္ကသိုလ်မတက်ခင်ကဒီမှာနေပြီးတော့နောက်မှတောင်ကြီးဘက်ကမိဘတွေကပြောင်းသွားခဲ့တာမူရဲ့ဇာတိမဟုတ်ပင်မဲ့နေမြေထားတော့ကောင်းကောက်တည်တယ်အခုဆန်းခွတာအဖေနေတဲ့အင်ကအရင်စော်ပွားနေခဲ့တဲ့အင်နောက်ပိုင်းမှာဦးစောလက်ပိုင်တို့အလစ်ဝင်ပြီးမှပြန်ဝင်လိုက်တာဒီလူနဲ့လည်းရာဇဝင်ကြီးရှိတယ်ငါမိဘနှစ်ပါးကိုတက်ခဲ့တာဟာဒါဆိုရင်မင်းအတွက်ပွဲကြည့်ပွဲကောင်းပေါ့မြင်းနှကောင်ဒုံဆိုင်စီလာပြီးတော့အင်ကြီးနဲ့တိတ်မဝေးတဲ့တောဆက်မှာမင်းကောင်ထားပြီးတော့ခြေချင်းလျှောက်ခဲ့တော့တယ်။အင်ကြီးရဲ့ခြံဝန်းနားရောက်တော့ဝင်ရမယ့်ပုတ်ကိုရှာရတော့တယ်။လူတယောက်တိုးဝင်ရနိုင်တဲ့နေရာတွေကနေခြံထဲကိုတိုးဝင်ပြီးတော့ကြီးလိုက်တဲ့အခါမှာခြံထဲကားသုံးစီးရထားတယ်။ကားတစီးပေါ်စက်ကူတွေတင်နေကြတယ်။ခိုးမှဆိုင်ခွန်တာ။ရှေ့ဆုံးကကားစီကိုတွန်းနေတဲ့ဆိုင်ခွန်တာကိုတွေ့လိုက်ပြီးရနော်။ဆေးလက်ပြန်ပြီးထွက်မယ်။ဒီကောက်ကိုလမ်းအဆောက်ရှင်းမယ်။ခြံပေါက်ထဲကပြန်ထွက်ပြီးတော့ကားလမ်းစီအပြေးလိလာခဲ့ကြတယ်။အဝေးစီကလာနေရှီဆုံကမှဆန်းခွန်တာလိုက်ပါလာတယ်။စန္ဒအရင်ဆုံးကားဘင်းစီကိုချိန်ရွယ်ပြီးတော့ပစ်ချလိုက်တယ်။ကားမှာဖေးကိုထိုးရက်သွားပြီးတော့ကားထဲကဆန်းခွန်တာလူတွေတနက်ကိုစီပြင်လာပေမဲ့ဆန်းခွန်တာမစင်ပြီ။နောက်တစ်ချက်ကားဖေးကိုပစ်ချလိုက်တော့မှဆန်းခွန်တာသူ့လူတယောက်နဲ့အကာအကွယ်ယူပြီးတော့အောက်ကိုဆင်းလာတယ်။တနက်တန်တွေကစူညံသွားပြီမဲ့ဆန္ဒမူတို့ထိရောက်မှုမရှိဆန္ဒမူဆန်းခွန်တာကိုအလင်းမပေးဘဲကြည့်နေစင်ပါဆန်းခွန်တာတောဆက်တွေကိုပြေးဝင်သွားတယ်
နှစ်ယောက်သားတိုးဆက်စီပြေးလိုက်ချိန်မှာတနင်္သက်များသောထပ်ပြီးတော့ကြာလာရတာကြောင့်တိုက်ပွဲဖြစ်နေပြီ။ဒါဆိုရင်သက်ဆိုင်ရာတပ်ဖွဲ့ဝင်တွေနဲ့ဖြစ်တာလိမ့်မယ်။တိုးဆက်စီကိုရောက်တော့စမ်းကုန်တာရဲ့အရေးအယောင်ပျောက်သွားတော့တယ်။စိတ်လက်တတိထနော်။အေးပါကွာ။ဟာစမ်းနာမှုနောက်မှာစီလာစီလာရင်ဝါစီကိုစမ်းကုန်တာကြည်စမ်းအောင်ဖောက်ဝင်သွားပြီတနက်တည်းဇက်တိုက်ပေါ်ထွက်လာတာကြောင့်ဘေးသစ်ပင်မှာစန္ဒဝင်ကပ်ပြီးတော့စမ်းကုန်တာကိုရှာဖွေလိုက်တယ်စမ်းကုန်တာပိုးကွက်နေတဲ့သစ်ပင်တွေရာနေတနက်ကင်နာရဲ့လက်ကိုတွေးလိုက်ရတယ်တနက်လင်းဆင်သွားပြီးတော့စမ်းကုန်တာကိုပါတစ်ဖက်ကိုထွက်ပြေးပြေးမဲ့အပြူစမ်းကုန်တာနှင်းပြေးလို့လွတ်မဲ့ထင်နေလားစန္ဒရာတောင်းမမာတယ်ငါ့ကိုမတက်ပါနဲ့။ဘာမတက်နဲ့ဟုတ်လား။စီလက်အတွက်မင်းတနက်ကိုပြန်ယူပါမယ်။စန္ဒမူပြစ်ဖို့ပြင်လိုက်တယ်။ကိုစန္ဒမူလက်မြောက်လိုက်ပါ။စန္ဒမူနောက်မှာပြည်သူရဲတပ်ဖွဲ့ဝင်တို့ရောက်ရှိလေပြီ။ဥပဒေအတိုင်းသူ့အပြစ်ကိုသူခံသွားပါစေတော့ဗျာ။စန္ဒစီလက်တငယ်ချင်းငါ့ကိုမင်းတခုခုညီပါကွာ။တော့ကင်းနူခိုင်းတဲ့အလုပ်ကိုငါကူစာလုပ်ပေးလိုက်ပါစိတ်ချာငါဆက်လုပ်ပေးမှာပါစီလက်စီလက်သူ့လက်ကိုဆုပ်ကံပြီးတော့ခေါင်းကျူးကျသွားတော့တယ်ပိုစနာမူသွားကြရအောင်ရဲဘော်တို့အလောင်းတဲခဲ့ကြမင်းလာမင်းအတွက်ငါကိုရန်လက်စားမချင်နိုင်တော့ခွင့်လွတ်ပါကွာမောင်ဇလန်ကတော့ဒါပဲထိတ်တာမောင်ထောင်ကျသွားတဲ့ရဲဘော်ဟုတ်တယ်တရားမဝင်လက်နက်ကင်ဆောင်မှုနဲ့ထောင်ထဲမှာ3နှစ်လောက်နေပြီးပြန်လွတ်လာတဲ့ဒိုကေနူးနဲ့တွားပြီးတွေ့ခဲ့တယ်သူခင်မုန်းနောက်ကိုလိုက်ခရင်နဲ့ခုနှစ်ပြည်တော်ရောက်ခဲ့ရပဲထိတ်တာထိတ်တာမသိလို့မေးချင်တယ်နော်မောက်တငယ်ချင်းကဘာလို့စမ်းခုတ်တာနဲ့တောင်ကြီးမှာတွတ်တွေ့ရလဲရတရညမာလေးကိုဖမ်းလာတယ်ငွေနဲ့လာယူရမယ်ဆိုတာနဲ့တွားခဲ့တာတကယ်တော့စမ်းခုတ်တာအကောက်ကြံပြီးတော့ယူမာခဲ့တာမင်းလာတည်သွားရင်ရတတူတူကိုပါမကောင်းကြံမှုစူးစင်ထားရလေတော်ကြောက်ဖို့ကောင်းတာပဲ။ထောင်မပြန်ထွက်လာရင်တော့မှလူလူဆက်ပြီးတော့ဒုက္ခပေးနိုင်အောင်မှာ။စမ်းကုန်တာမပေးနိုင်တော့ပါဘူး။ထောင်ထဲမှာအကျဉ်းသားတယောက်နဲ့ရန်ဖြစ်ပြီးတော့တိတ်သွားခဲ့ပြီလေ။သူ့မိုက်ဆက်တင်းသွားတာပဲ။ဒါဆိုရင်မှထိုကင်းလူပေးရကတိအတိုင်းဟိုးလူရအောင်ပြန်ခေါ်ပါမလား။အခုအချိန်နေဆိုရင်ခေါ်လို့မလွယ်တော့ထိတ်တာ။ဒီလူကဥပဒေနဲ့ညှီဆိုးနေလို့ဖြစ်နေပြီလေ။တော်ကင်းကိုမောင်ရှင်းပြရမှာပေါ့။ဘာမှမတက်နာဘူးလေထိတ်တာရဲ့။တနက်ကြီးဆန်ကမိတောက်တူတို့မြင်းကိုထိမှန်ပြီးတော့မြင်းဘွားနှစ်ယောက်သားပြုတ်ကျသွားပဲ။ခုတော့လေဘာတက်နိုင်လဲ။အားလုံးတက်မယ်။ဟိုခွေးမှလာခဲ့စမ်း။မလာဘူး။ရှင်းလို့ကောက်ကျစ်တဲ့သူတွေဆိုဘယ်တော့မှမလာဘူး။ရက်ခမင်းကောင်နဲ့ဥမဟာစီသူမင်းကောင်အပါဝင်တပေါင်းအဖွဲ့ကြီးပါနေရချာအင်အားအရင်ဟိုကောင်နေရဲ့။မိတော့တို့က9ယောက်နဲ့ဘလို့မှရင်ဆိုင်မမလွယ်တို့ကတစ်ချက်ချင်းပြစ်ခတ်နေရကြအရေးဆုံးမျိုးမတက်ရဲ့ခွေးမသားတွေတက်ကြလေငါနောက်ကနေပြစ်လိုက်ရရင်တော့မตาပေါ်ကုန်တော့မယ်ရက်ခမင်းကဒေါသတန်တဲ့ကျိမ်းမောက်နေရကြအရှုပ်ပြေးတတ်ပေမဲ့မရနိုင်ရက်ခမင်းကအဝေးပြစ်လက်နဲ့ချီနဲ့ပြစ်ခတ်ဖို့ပြင်ဆင်တာနဲ့ဒိုးတနက်ကြီးဆန်မှာရက်ခမင်းကပခုံးပေါ်ထိမှန်ပြီးတော့နောက်ကိုလန့်ကြပါရယ်တနတ်တော်နေစူညံပေါ်လို့ရိုက်သွားတယ်။မောင်ရွာလူငယ်တွေနဲ့တက်မတော်သားတွေခုနှစ်ပြည်ထောင်လူငယ်တွေနဲ့တဖွဲ့ဝင်တွေထိုးစစ်ကြရက်ခမင်းတော်တို့အထိနာပြီးတော့နောက်ဆုတ်ပြေးစိန်မှာဒူရက်ခမင်းကောင်နောက်ကိုပြေးလိုက်သွားတယ်။ရက်ခမင်းကအရှိကြောက်တောင်ကြားတွေကိုပြေးဝင်ပြီးတော့မိတော့တို့အပိုင်ဆောင်ပြီးတော့ပြစ်နေရယ်။ဒူအချိန်လေးကြည့်ပြီးတော့ကြောက်တောင်စီကိုကတ်မဲ့အပြူဥမဟာစီသူမင်းကဒူနောက်ကြောင်နဲ့တနက်နဲ့တိတ်ချိန်လိုက်တယ်ဟိတ်ကောင်မင်းရဲ့သူတောက်ချင်နေရကွာမင်းကြောင့်ငါတို့ဒါပါဘွားပြတ်သွားပြီငါအကူညီတွေလည်းတိတ်ပြီမြို့ငါတက်ရမယ်အဖေကျုပ်တက်မယ်တက်ချင်မြန်မြန်တက်ဟိုကောင်နေလာနေပြီရခမင်းကောင်ရဲ့စိတ်ကကန်ဆိုးဖို့ဖြစ်သွားပြီမိတော့တို့ခပ်ပုတ်ပေါ်လေးတွက်ပြီးတော့ဓမြောင်နဲ့ဝင်ထိုးတာကိုလက်ဖမ်းချုပ်ပြီးထားအောင်လုပ်ယူလိုက်တယ်ဟိတ်ကောင်ငါတော့အခုလွတ်လိုက်စမ်းပြစ်လိုက်မယ်နော်ပြစ်လိုက်လေခမရတော့ကိုပေါ်မှာကြီးဖောက်ထွက်ပြီးမှအကျုပ်ကိုထိမှာဆိုတော့မစိုးပါဘူးပြစ်လေဖေဖေပြစ်ပါနဲ့ဗျာ
။ဦးမဟာစီသူမင်းကောင်လက်ထက်ကတနလွင်းစင်ထွက်သွားပြီးတော့တပ်ဖွဲ့ဝင်တွေဖမ်းဆီးလိုက်တယ်။ဒီကောင်ကိုအရှင်ဖမ်းမိတာသူ့ကိုကျေးဇူးတင်ပါတယ်။ဘာလို့လဲဆိုတော့ဒီကောင်နဲ့အိန္ဒိယတပုံတွေနှင်းဆက်တပုံတွေနဲ့ရှုပ်ထွေခဲ့တာဖော်ထုတ်နိုင်မှာ။အိုက်ကူဆွေလိုလည်းဖမ်းထားလိုက်ပါပြီ။အိုက်ကူဆိုသူကမိတော့တို့လာရှာတဲ့ထိုကင်နူးရဲ့ခင်မုံပဲမလား။စနေပေါ်မှာတက်ဆာမဲ့ပြီးတော့မကောင်းမှုနယ်ထဲမှာပြုံမွေးခဲ့တဲ့လူတယောက်ကိုကင်ကျမတန်းခတ်လိုက်ပြီးတွားကြဆိုရင်ထိတ်ထားမိတော့တို့လက်မကိုချိတ်ဆွဲပြီးတော့လိုက်ပါလာတယ်။မောင်အခုမောင်မျိုးပြန်တော့မှာပေါ့။အင်းလေမောင်ဘက်ကလုတ်ပေးနိုင်တဲ့ကိစ္စတွေလုတ်ပေးခဲ့ပြီလေ။ထိုကင်နူးကိုပြပြတင်တာအောင်တွားပြီးတော့ပြပြရအောင်မှာ။အခုမောင်ပြန်လာနဲ့ထိတ်ထားကိုခေါ်မှာမောင်ဖေဖေနဲ့မမေကိုဖွင့်ပြော်ပြီးတော့လက်ထပ်မယ်။ပြန်ဘဝတက်တက်တော့တူတူမခွဲပဲနေမယ်လေသူဘာလဲသူကသူတို့အခုနဲ့မျိုးပြန်မလာတော့ဘူးလားပြန်လာမှာပေါ့ဗျခုနှစ်ပြီတောင်ရွာလေးဟာသူ့နှလုံးသားအမှတ်တရနေရလေးပဲမကြာခဏလာပေးရမှာပေါ့ပြီးတော့ရွာတလေးအတိုင်းဒီမှာမင်္ဂလာပွဲလေးကိုကျင်းပမှာပါသူတကယ်ပြောရလားတကယ်ပြောတာပေါ့မယုံရင်ထိတ်ထအောင်မေးကြည့်စိတ်ချစောသူသားခင်ဦးငယ်ကိုလည်းခေါ်သွားမှာဟာဒါဆိုငါတို့ဇနီးမောင်နဲ့လည်းလိုက်မယ်မင်းတို့လိုက်မှာတော့ငါလည်းလိုက်မယ်လိုက်ကြဗျာခုနှစ်ပြီးတောင်ရဲ့ခုနှစ်ယောက်တို့ရဲ့ခုတခါခီးရတော့အပျော်ဆုံးခီးလေးဖြစ်မှာပါဒီနေ့မှတက်ဆက်ပေးသွားတဲ့ခုနှစ်ပြီးတောင်ဆွေဆလန်လေးကိုနားဆင်ပေးကြတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်ပရိသတ်တွေအားလုံးပဲမင်္ဂလာရှိတဲ့နေ့ရက်လေးဖြစ်ပါလိမ့်ရှင်